ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ရှော့ဘရားနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိသတ်များအားလုံးနားဆင်ရမယ့်စိတ်ဝင်စားစရာဇာတ်လမ်းကျမ်းစာလေးကစာရေးသူဆရာဒရိဇက်ကရေးသားထားတဲ့နေမောင်ပါဝင်သောမာယာတော်မှဘဝအမောများလို့များတဲ့ဇာတ်လမ်းကျမ်းစာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ပရိသတ်များအားလုံးကလိုက်ပါခံစားနားဆင်ပေးပါအောင်ရှင်။တလဲစားရဲကျမတို့ channel လေးကို subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပြီးဥတော်လဲတောင်းဆိုပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ဒါဆိုရင်ဇာတ်လမ်းလေးကိုခုပဲစတင်လိုက်ပါပြီ။ရှင်းနှစ်ပေါင်း100ကျော်လောက်ကမြန်မာနိုင်ငံမြောက်ပိုင်းဒေသအရှေ့ပိုင်းဒေသနဲ့အနောက်ပိုင်းဒေသများမှာလူသူနေထိုင်မှုမများလာပဲတေတော်ကြီးများနဲ့တောင်တန်းကြီးများကသာဖုံးအုပ်ထားလေ။ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာတေတော်ကြီးများတောင်မြင့်ကြီးများသာနေရာမလက်ရှိနေတာကြောင့်လူနေထိုင်မှုနည်းလေတယ်။ချင်းပြည်နယ်နဲ့နယ်မြေချင်းဆက်ဆက်နေတဲ့မကွေးတိုင်းအနောက်ပိုင်းဒေသတို့မှာလည်းတောတောင်ထူထပ်တဲ့နေရာများပြားရှိပါတယ်။မကွေးတိုင်းအနောက်ဘက်အဆက်မှာရောနယ်စောနယ်ရှိပါတယ်။ရှေးခါကစွန့်ခွေပညာသင်များပေါ်များလာတဲ့နေရာမှာနာမည်ကျော်ကြားလာတဲ့နေရာဖြစ်ပါတယ်။ရောနယ်ဆိုဒီမှာရောလုံကြီးထွက်တဲ့ဒေသရောဆရာကြီးများစွန့်ခွေပညာသင်များရှိတဲ့နေရာထွက်တဲ့နေရာလို့အယူဆရှိခဲ့ကြပါတယ်။ရောနယ်စောနယ်မှာအနောက်ဘက်ကိုခေးဆက်တဲ့ခါမှာတော့မကွေတိုင်းနယ်နယ်မြေကိုကျော်လွန်ပြီးချင်းပြည်နယ်အတွင်းကိုရောက်လျက်ချင်းပြည်နယ်ဟာနေထိုင်သူလူဦးရေအ ਨੇ ဆုံးဖြစ်ပြီးတောတောင်ထူထပ်မှုတောတောင်နေရာယူမှုအများဆုံးအရက်ဒေသဖြစ်ပါတယ်။ရောနယ်စောနယ်ကျော်တီနယ်အနောက်ဘက်မှာချင်းပြည်နယ်အတွင်းမှာအမြင့်ဆုံးတောင်ကြီးကစီးကျူနေပါတယ်။မင်းတန်နဲ့ကံပလက်မြို့နယ်နှစ်ခုကြားမှာရှိတဲ့ပေပေါင်း1200မြင့်နဲ့ဝီတိုရီယာတောင်ကြီးပင်ဖြစ်ပါတယ်။ရှေ့ဆက်သွားပါကမောပီတောင်ခေမာတောင်စားရတောင်မြင့်ကြီးများလည်းရှိကြသည်။အဲ့ဒီရတီသားမှာရှေးခါကလူနေထိုင်မှုမရှိသလောက်နေပါတဲ့နေရာများဖြစ်ကြလျက်။ဘာကြောင့်လဲဆိုတော့တောတောင်ထူထပ်လာပြီးသွားလာရေးခက်ခဲလာတာကြောင့်ဖြစ်ပါတယ်။1900ပြည့်နှစ်လောက်ကဆိုရင်အဲ့ဒီရတီသားများမှာရွာငယ်ကလေးများသာရှိပြီးတော့တခြားဘာမှမရှိပေ။မကွေးနယ်ဘက်ကိုစီစဉ်သွားတဲ့ဆက်လင်းကျောင်းဟာချင်းပြည်နယ်အတွင်းမှာမြစ်ပြားခံနေရကံပလန်မျိုးရဲ့တောင်ဘက်ဆက်လင်းချောင်းများပဲအရက်ဒေသမှာတည်ခေါင်လာတဲ့ကြောက်တောင်ကြီးများကြောက်ကိုကြီးများနဲ့တစ်တော်ကြီးများကသာနေရာမလဲရှိနေကြတယ်။ရှေးခါကအဲ့ဒီအရက်ဒေသမှာရွာကြီးတွေရှိခဲ့တယ်။ရွာရဲ့အမည်မှာမောရမြန်ရွာလို့အမည်ပေးထားတဲ့အဲ့ဒီအရက်ဒေသမှာတော့အင်ဂျင်များပြားလာတဲ့ရွာကြီးတွေလည်းဖြစ်ပါတယ်။အင်ဂျင်90ကျော်ခန့်ရှိပြီးတော့ချင်းရခိုင်နာကမြန်မာစားတဲ့လူမျိုးများစုပေါင်းနေထိုင်တဲ့ရွာတွေဖြစ်ပါတယ်။ဒါမဲ့ချင်းတွင်းနယ်အတွင်းမှာရှိတဲ့ချင်းရွာလို့ပင်အလွယ်တကူခေါ်ဝေါ်ကြတယ်။မောရမြန်ရွာနဲ့အနီးဆုံးရှိတဲ့မြို့မှာကံပလန်မြို့လေးဖြစ်တယ်။အဲ့ဒီအချိန်ကမြို့လိုသာခေါ်ဝေါ်ရတော့လေစင်စစ်အင်ချိန်များတဲ့ရွာကြီးတရွာသာဖြစ်ပြီးကံပလန်မြို့ရှိတဲ့နေရာမှာတောင်တန်းထူထပ်တဲ့အရက်ဒေသဖြစ်ပါတယ်။ပေပေါင်း1000ကျော်မှပေ3000ကျော်အထိမြင့်တဲ့တောင်များအများရှိပြီးတော့ပတ်ဝန်းကျင်မှာတောက်ထက်ပိုမြင့်တဲ့တောင်များလည်းရှိပါတယ်။အများဖြစ်တော့ချင်းလူမျိုးနာဂလူမျိုးတို့အများဆုံးနေတဲ့ရွာများပဲဖြစ်တယ်။ဒါကြောင့်ခေါ်တော့လေချင်းရွာနာဂရွာလို့ပင်အလွယ်တကူခေါ်ဝေါ်ကြပါရယ်။မောရမြန်ရွာကတော့အင်ချိန်များတဲ့ရွာကြီးတရွာဖြစ်ပြီးရွာလူကြီးစီမံအုပ်ချုပ်တဲ့ရွာဖြစ်ပါရယ်။အဲ့ဒီရွာကိုအုပ်ချုပ်တဲ့ရွာလူကြီးမှာစမုံထံဖြစ်ပြီးအသက်60ဝန်းကျင်အရွယ်ခန့်ရှိတယ်။ဇနီးဖြစ်သူမှာဒေါ်စင်မေဖြစ်ပြီးနှစ်ယောက်စလုံးယူသားသူများဖြစ်ကြပါရယ်။၎င်းတို့ဟာတောင်ရဆိုင်ခင်းများတီတီချံများရှိတဲ့ပြင်နွမ်းနောက်အကောင်ကြီးအတော်များများလဲမွေးမြူထားတယ်။တောင်ရဆိုင်ခင်တီတီချံနွမ်းနောက်ချံများအတွေ့အလုသမားများနဲ့သာထားပြီးစမုံထံကတော့ရက်ရွာကိစ္စများကိုသာဆောင်ရွက်ပေးလျက်နွမ်းနောက်အကောင်ကြီးအတော်များများပိုင်ဆိုင်ထားတာကြောင့်တရွာလုံးမှာအချမ်းသာဆုံးလူတယောက်လိုပင်သတ်မှတ်ထားကြတယ်။တချို့ကရွာလူကြီးလို့ခေါ်ကြတော့လဲတချို့ကတော့၎င်းရဲ့စီးပွားဥစ္စာပြည့်စုံသည်ကိုအတိအမဲ့ပြုတဲ့အနေနဲ့တထေးလို့ခေါ်ကြတယ်။တယ်လို့အခေါ်ခံရတော့လေစမုံထံကတော့ဘဝင်မမြင့်ပဲရိုရိုအေးအေးနဲ့သာနေလေသူတို့မိသားစုမှာတားယောက်ျားလေးအာကိုဆရာမရှိပဲမိန်းကလေးနှစ်ယောက်သာရှိပါတယ်နှစ်ယောက်စလုံးအရွယ်ရောက်နေကြပြီဖြစ်တယ်အကြီးဖြစ်သူချယ်ရီက25နှစ်ခန့်အရွယ်ရှိပြီးတော့အငယ်ဖြစ်သူဆွဲလီက22နှစ်အရွယ်လောက်သာရှိသေးတယ်မြင်မှချင်းတူတော့လေသူတို့နှစ်ယောက်ကရုပ်ရည်ချင်းမတူကြပဲချယ်ရီဟာတာမန်ရွက်ချမ်းရည်ကြိုးရုပ်ရည်မျိုးဖြစ်တော့လေဆွဲလီကတော့လာပါချောင်းမှုသူဖြစ်ပါတယ်။အသားဖြူဖြူမျက်လုံးမျက်ခုံကောင်းကောင်းနာတန်ပေါ်ပေါ်နဲ့ရုပ်ချောသလိုကိုလုံးကိုပေါကလည်းလှတယ်။ဒါကြောင့်ဆွေလီကမာနကြီးရဲ့သူ့ကိုလိုချင်လို့ချင်းကန့်လာတဲ့ယောက်ျားလေးများကိုတယောက်မှအကက်မခံပဲညှင်းပယ်လေးရှိပါတယ်။
အဒီမာချယ်ရီယာရုပ်ရည်မလာတော့လေသဘောမနှောကောင်းသူဖြစ်တာကြောင့်ရိုးရိုးအေးအေးသာနေလေဆွေလျာသူ့ကိုချင်းကပ်လာတဲ့ယောက်ျားလေးတချို့ကိုညှင်းပယ်ပါလေစူတိုးလာပါကအလောင်းစားပြုတ်လို့လေရှိရယ်တခြားတော့မဟုတ်ပေသူတို့အရက်ဒေတာမှာကြောက်စရာကောင်းတဲ့နေရာနှစ်ခုရှိရယ်တနေရာကကြောက်တောင်များရှိတဲ့နေရာဘက်မှာရှိရယ်လိုင်ကောင်းကြီးဖြစ်တယ်ဒေတာခံများကပြိတ္တာကူလို့အမိပေးထားတယ်လိုင်ကောင်းကြီးအတွင်းမှာလူနဲ့တရိတ်ဆန်များကိုဖန်ဆားတဲ့မကောင်းဆိုးဝါးရှိလို့အဲ့ဒီအမိကိုပေးထားခြင်းဖြစ်ပါတယ်။တခြားနေရာများကတော့ရွာနဲ့မဏိမဝေးတောင်ကုန်းတစ်ခုပေါ်မှာရှိတဲ့ဟော်နန်းပြက်ကြီးပင်ဖြစ်ပြဲ။ဘဲချင်းကလေးကထိုနေရာမှာရှိနေမှမသိရတဲ့ဟော်နန်းပြက်ကြီးမှာနဆောင်မြိုင်အိမ်ကြီးပုံတန်မျိုးဖြစ်ပါတယ်။အုတ်ချောက်တင်များနဲ့အခိုင်မှာဆောက်ထားခဲ့တော်လေအခုခါမှာတော့ပြက်စည်းရွရွနေလေပြီ။လူမဏိရာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်တာကြောင့်ပြက်စည်းနေပြီဖြစ်တော်လေပုံပြက်ပန်းပြက်ဖြစ်နေခြင်းမျိုးတော့မရှိသေးပေ။တောင်ကုန်းတစ်ခုပေါ်ကိုဟော်နန်းပြက်ကြီးရှိရာကြောင့်အဲ့ဒီနေရာကိုဟော်နန်းကုန်းလို့ခေါ်ကြလေ။ညချိန်ရောက်လာရင်ဟော်နန်းပြက်ကြီးရှိတဲ့တောင်ကုန်းရှိရာဘက်ကိုခွေးဥတန်းများကြားခြင်း၊မင်းရောင်လိုလိုမြင်ရခြင်း၊တနေရာမှာတနေရာသွာလာနေတဲ့လူရိတ်များ၊မဲမဲတံများကိုမတန်မကွယ်မြင်ရတယ်။တချို့လည်းလူစုပြီးတော့ပြိုပြက်နေတဲ့အိမ်ကြီးတွင်းကိုအရေးစွန်ကဝင်ကြည့်ကြဘူးလေ။လူမနေခဲ့ဒီမှာနေ့တော်ကြပြီဖြစ်တာကြောင့်ပြိုပြက်နေပြီဖြစ်တဲ့ပစ္စည်းအသုံးဆောင်တချို့မှလွှဲပြီးအကြားပါမှတော့မတွေ့ရပြီတချို့လည်းမကြေနပ်တာကြောင့်ဟော်နန်းပြက်ကြီးအတွင်းမှာနှစ်ယောက်သုံးယောက်အဖို့ပြုတ်ပြီးတော့ညာအိမ်ကိုကျူးစားခဲ့ဘူးတယ်နောက်တနေ့နက်နက်ပိုင်းချိန်ထိပြန်မထွက်လာလို့စမုံးထံကိုယ်တိုင်ရွာသားများကိုခေါ်ပြီးတော့တွားကြည့်ရဲ့အခါတန်ရတန်ချက်မရှိပါပဲရုပ်ပြက်စင်ပြက်ဖြစ်ကတေဆုံးနေကြတဲ့ရွာသားသုံးယောက်တို့ကိုတွေ့ရပြီးနောက်တလုံးမိုင်းမဲတဲ့အလုပ်မျိုးဘသူမှမလုပ်ဝန်ကြတော့ပြိတာလိုအမိပေးထားတဲ့လိုင်ကောင်းကြီးမှာအဲ့ဒီအတိုင်းပင်ဖြစ်ပါတယ်။ထိုနေရာတဝိုက်ကိုရောက်သွားကြတဲ့လူနဲ့ဒရိဆန်တို့ဒူဒူဆန်ဆန်ပျောက်သွားလို့ရှိရဲ့။တွေးကွက်တွေးဆက်များလောက်သာတွေ့ရပြီးတခြားဘာမှမတွေ့ရပြီ။ပြိတာကူရှိတဲ့နေရာမှာတောနဲ့နေရဲ့။တောထဲမှာလူနဲ့ဒရိဆန်တို့ဒုက္ခပေးတဲ့ဒရိဆန်မျိုးစုံတို့ရှိကြတယ်။အဲ့ဒီထဲမှာကိုရောင်ကြားကြီးများကအဆိုးဝါးဆုံးဖြစ်ပါတယ်။ဒါပေမဲ့ကြားဆိုတဲ့ကောင်ဟာလူနဲ့ကျွဲများဒရိဆန်များကိုဖမ်းဆီးတက်ဖြတ်ပြီးတော့အယိုးပါမတင်အောင်စားတော့လေးမရှိပဲကျွဲနွားဆိုရင်ဥချုံနဲ့အယိုးများကျင်ခဲ့လူဆိုရင်ဥကောင်းနဲ့မျက်နှာကိုမစားဝင်တာကြောင့်ဒီတိုင်းထားခဲ့လေရှိရဲ့အခုပြိတ္တာကူတဝိုက်မှာပျောက်နေတဲ့လူနဲ့တရိဆိုင်တို့မှာသွေးကွက်သွေးဆက်များမှလွဲပြီးတခြားဘာမှမတွေ့ရတော့စမ်းကြဲလို့ဆိုရပါမယ်တချို့ကတော့ကြားစားတဲ့ဒေါ်တရိဆိုင်များတက်ဖြတ်စားတော့တယ်မဟုတ်ပဲမွေပြိတ္တာကြီးများဖန်းစီတက်ဖြတ်ခြင်းခံရပြီးအကောင်လိုက်မြူချလိုက်တဲ့အခါအစနပြီးပျောက်သွားသည်လို့ယူဆကြတယ်။တချို့တတိကောင်းသူတချို့ကတော့မိတို့မိတိုင်းဒါလန်လက်နက်များကိုယူဆောင်ပြီးလူစုကလိုင်ကောင်းကြီးတွင်ကိုဝင်ကြည့်ခဲ့ပူတယ်။ဒါပေမဲ့ရှီလာလာတာကြောင့်အစုံနေရာထိတော့မရောက်ခဲ့ကြပြီ။လေဝင်လေထွက်လည်းမကောင်းအနှံ့သက်လည်းမကောင်းတဲ့လိုင်ကောင်းကြီးအတွင်မှာကြာရှည်စွာမနေနိုင်ကြတာကြောင့်ပြန်ထွက်ခဲ့ရတယ်။လိုင်ကောင်းကြီးအတွင်မှာကူပေါက်များစွာရှိနေပြီ။တချို့ကူပေါက်များအတွင်မှာသွေးညီနန်းနဲ့အပုပ်နဲ့များလိုက်နေဒီမှာပါထူချောင်မှုများကိုတော့မတွေ့ရပဲတခါကတခြားအရင်မှရောက်လာတဲ့အမဲလိုက်သမားတဆုတို့ဟာတားကောင်နောက်လိုက်ရင်မှနေကြုံကပြိတာကိုရောက်ခဲ့ကြတယ်၎င်းတို့ဟာအဲ့ဒီကူချောင်ကိုမတိကြသေးရကြောင်းညချိန်ရောက်တဲ့အခါမှာထူကူတွင်းကိုဝင်ရောက်စကန်းချနေကြတယ်ညနေပိုင်းအချိန်ရောက်တဲ့အခါမှာတော့ကူတွင်းမှာထွက်လာတဲ့အန်ဒီရဲ့ကြောင်းအားလုံးတေဆုံးကြရတယ်တေဆုံးသွားတဲ့မိုးဆူရဲ့အလားများကိုမတွေ့ရပဲ၎င်းတို့ကန်ဆောင်တဲ့အသုံးပြုတဲ့လက်နက်များနဲ့အသုံးဆောင်ပစ္စည်းများကိုတော်လိုက်သူတို့ကတွေ့ကြရတယ်။မောရမြန်ရွာနဲ့မင်းမွေးမှာတလူကြောက်စရာကောင်းတဲ့ဟော်နန်းပြက်ကြီးနဲ့ပြိတာကူတို့ရှိကြပါတယ်။ရွာခံဒေသခံများကတော့အဲ့ဒီနေရာများကိုအကြောင်းကိစ္စအရေးတကြီးမရှိပဲမတော်လာဝင်ကြပါ။ကြွယ်ပြောင်းနွားပြောင်းရှိရင်တော့မှလူစုလူဝေးနဲ့နေ့ချိန်မှသာတော်လာဝင်ကြလေ။ဆွေလျာသူတို့ကြီးကက်လာတဲ့ယောက်ျားတယောက်ကိုလွယ်လွယ်နဲ့ညှင်းမရပဲစွတ်တိုးလာပါကအလောင်းစာပြုလို့လေရှိပါတယ်။နေငောင်းကိုတကယ်ချင်းဟော်နန်းပြက်ကြီးထဲမှာတညာအိတ်ဝင်သလား။ဒီလိုတော့မအိတ်ဝင်ပါဘူး။ဒါဖြင့်ပြိတ္တာကူထဲမှာရောတယောက်တည်းသွားနေဝင်သလား။မနေဝင်ပါဘူး။နေလဲတည်မှာပေါ့။နေဟာတတိမှမရှိတာ။ဒီလိုလူမျိုးတော့ငါကသဘောမကျပါဘူး။နေသဘောမကျရင်လည်းနေပါစီတော့ငယ်ငယ်ရွယ်နဲ့တော့မတည်ချင်သေးဘူး။တလူပြောဆိုကလက်လျှော့သွားကြပါတယ်။တချို့လူရဲများကြတော့လေဇွတိုးလာတက်ကြတယ်။နင်တကယ်ပြောရလား။ဟော်နန်းပြက်ကြီးထဲမှာတညသွားအိပ်ပြီးငါးချက်ကိုလက်ခံပေးမလား။နင်အိပ်ဝင်တယ်ဆိုရင်တော့စဉ်းစားပြရမှာပေါ့။
Kami, nena bithara gari di baasi. Dina, hona bia ji te ma diao te toa ime. Dilo bia bi nyane sao che yao do, apo miyaka laipu bithare. Da joa le toa ma ebu da liye. Da me, tolu yaya lemaka me, toa ka ni ma, kao ye muang tau toa bina, hona bia ji duen u diao te, wen toa liye. Apo laila tu miyaka do, da cha te nore niya ma sao ni za bai. Nyana bai che yao do, hona bia duen ma susu wa o de miya po toa la bi, Majangin alam sa bilo tae luye, bie tue la li re. Geza mao, geza mao. Deye de badui am ya haiwe. Nau ka leila cha bi, luja mao. Dilo bio ka, jo baigu bie tuare. Apo miya ka, enji siya baigu, lanji do le, tre tutu ba ma ma tuya bi. Amang yi te ma ma kao su wa ji de kao tae ni di ni. Bong de an du re ho nan bia ji wo ta tuya liye. Atan cha ro, o hi bie tuare luye atan, piao tuwa liye. Nau ma, lai sha ji ro le, ma tuya ro bi. Nau de ni, nene li no ma, lai lan sha bui cha re ka, ho nan bia gau ne ma ni mui doza de niya ma, kui kui gali ti song ni re. Apo pia tu o, se ma kao sa dui mi ya liye, a lang o si si ji re ka. Jogo lo, ba den ya den jay ma ma tuya ba. Dui de zay ma le ma tra ba. Da me, nyan na ro, su su o wa bong bia bang bia pia ti ba re. A da ma di gen a, nalou dui bia lao de a ti, chao siya gao ne bong ma de ren to le gao. Daya da ba gu to le gao, ni dui ki a hen si ba re. Da da do ma di ya ro bi. Mo ya miang yuan ne ma ni mui ma si e. Ho nan pia ji ne, dui da gu ro ma, a pia sa ma dui nai di re, mei sa ne mi ro bin pia cha li o re. Ni ma no mi da su a, mo ya miang yuan ma ni la ke cha di ma. Ne do cha bi pia to le, a yi di ta miang ma ro ma ho cha bi. Ao pe ne miang ma chi ni ma gao na chao, si ji ya miang du ya sa pui ne, a yi ya di ta u ya la cha chin pia ba re. To ye di ta gu, shui piang na jing, a zang yin ma. Si siya di uban gang zang li, ta zang ba wun li ye. Uban gang a, to yuan ma, yua lu ji ba wun, lu de chou ne kemi yin ni ni ya. Tu a zang piu bi o, to ye di ta gu, shui piang ni tan kai za jing piya bai. Ni ma no mi ta su shui piang yao la sing a, yua lu ji samu ten a, miang sa gu ni bi ge li ye. Ni siya ni a pin, lo kan sa ta bu, mi guan miang u ba bi ge. Ai ye di ta ma, te wa a lung po re, ya di ta pi ta chang, in de lung sa bu le, ma ka la bi. Mi o sa gao la re, mi guai jie di ma le, po la ra chang, sa biu sa ta bu le, a sen bi ye. U ba shing a, ji le do ya miang ma ta ni taim, ji bian la tu pi ta chang, sa biu yi u wa ta na ba re. Le be lu lu, chen be sai sai, juan jen sa lo gai nai tu pi ba re. Da chang, ai ne u yao ke bi na ma, ni siya a chi cha bi ye ka. Sa ma sa biu bu, Lê đô quê, nô quê lâu trẻ. Già thì trọa tí nàng sai kênh nha, sai biểu vô trẻ, tao nhà sai kênh đi chú lâu trẻ. Nì mà nô ở dưới lại khá, ở tí nàng trọa trẻ, tí tí chèm nha sai biểu bè nè. Đà bì mê, nì mà gà, tí nàng sai kênh nha mà ở lâu lâu tí hù, xây mà bà là bì. Tù hà tà nà bà rì ở lâu gà, xôn xôn xà xà, trô đàm nha truyền tòa bì. Trèm bù xì rì, xì bà huyền bì xì nha, chàm nha, tí khoa bè nha xà bùi chinh, xà rì lâu nha hà tà nà bà rì. Em mê lại đẹp lâu gù hà tà nà bà rì. Selin chong pia bè ma, xì dè gò miya xì yè. Ai yè dè gò miya dè ma, ngà miya lòng bò rè. Chào ngà miya nè, chào ngà jè miya gò, tòa yà phán xì yà chèng wù tò bò chà rè. Tà chào lè, a bò nèo nè dù dò rè gò tòa kà, ai yè lòng miya gò lòng lì xì bà rè. Dè lò bì lò tà chào, xì kà dè mà bù yà rò bì. A gù nì mang bì, a tè nè sàng ánì wèn chèng xù yè gù, xào nì chè bì. Tù à bà ma dè u pia tò lè, tù dì tà ma anì chà kè bì pia tà chào, chèng bà tà chà. Nà gà bà tà gà mìa gò bì, a dò tè nà lè bì, bìò sù nà lè bì. Dò tà mìa dè mà tòa lè nì zà rà chào, a tà gà mì pìu mì nù pì bì, gò lùng gù rì à, chàng khàn tàn sàn tù pì bà. A nè ngè xì rè sà bì mìa gò, dò lè tò dè kà mà nà pù xì nè dù rè, tà yì bìa nè bà xì thà rè. Nì mà gà, ngà phà nè kà, xì ngò bì, phà nà dà lù, phà nà gà gà tù xì áo gò a chèng zà mìa xòa, nì tà tù pì bà rè. Mẹ lại thuê nhà mà lê, lê nè mẹ gọi tôi biểu nhà mà. Nhà xóa lê phèo là bì, cho tên này đã gặp kê tù, lê mẹ phèo là tù phía bài. Nà bài mà nì mong đô rì mà xa phùi bì lê, tà bà bà bì xì mẹ gọi, yào chà yà rì ngùi gà, tù rù mì tà xù rùi, à thao gù yà tì tà mà gà bì. Bù xè nì à chào, phá kì bì tù ưu bà xì ngà, trào yà lù mẹ gọi bì, mà khai nô bì. Đà chà lù tù mà mẹ gọi ân Lê mà tôi lại gặp, chàng trọng tí này mẹ gặp tôi lại gặp. Đó rì mà xa bùi yà xì rì ảm mê tà ngà nè. Đã thả phía xì mẹ gặp yàu chà lù yà rì ngùi nè. Nguồn nà mẹ, vầy yù mùi mù thà kè. Bà thà mà rò đà gặp nà gặp nè ạ xa bìu kè tò lì.
Nét nhà ấy khả mà, để phía bên này đủ bó là cái liền. Ở gửi đó, nó nào ở cao yên, nó sẽ cho cái sĩ là bì mô. Trên này ổn này, nguyên biểu nhà ấy trên này, cháu kẻ bì bì. Nhưng mà đồ lâu cảnh giá ấy, lệ nhà, sai khe nhà ủy hình thầy nhà này, nó nào thầy nhà sĩ ấy nhà nhà mà, tế đồ nhà sĩ ấy nhà này, ní xa xóa sĩ ấy. Đã cháu, nế trình thông lại cao, cố rộng cháu trên nhà này, đồ rộng trên nhà cao, nóm nhà của huynh yếu xuê vụ, là yếu cháu nhau trả ấy. Đã cháu, nế trình mà ở lâu lâu yên, sau cháu yếu tử lúc, nhà trình yếu trở lê, mì bộ trên nhà lê bè lê đàn phù trả bì, ở lê cháu kinh sau yà ấy. Tụ đại yếu, đồ rộng trên nhà cao, lưu lên lê tử lúc, nóm nhà của huynh yếu xuê trả lê. Trở lâu huynh yếu xuê nô, trừ mì tân nè nè, biết khai lưu tỏ là cao, mì bộ trẻ hù, vô xếp mái trẻ biểu, chế lão nê tèm nhà bí gà, cháu lẹm mau nì, yà lê. Trên này mà nếu mà được mùi thái nó nằm nhau, cho ra mà sự hiện sẽ chết đều. Lên thái gì? Nó nằm được cao, bèo tỏa liền. Nếu mà đủ à, cháu xuê rẻ thì nà cháu, nằm mà lại tỏa vô biên giá liền. Thế kể lưu nó nằm cụ, cháu xuê tỏa bà cả, cho cậu ngạ chi mà rẻ nó nằm về cụ khai nà cụ. Vì vì tế mà tỏa này bí. Nó ở tại phía bí, cho rẻ ở tại này là xuê yu tỏa bí xa rẻ. Bài hòa rẻ khá thá ghê bí. Thoài tỏa trẻ bài. Đã cụ rõ sự hiện. Nào rồi chị, phải xa rẻ khá mà rô, trắc hấp dẫn là bí ổ. Ở trên nhá hủ, xa tạo trẻ trái. Ở trên thả gồ tì rẻ, hoài yên mù sưu nhá gá. Chá xuế khả nhá rẻ, ở lão ní mà, lê xe nhá thô bí ổ, xí xì lê xì nè sau trẻ trả bài. Chá nào đi chô, bí nà rẻ khá. Bí khá lê xì trái. Ní mà nê tù, lê đuế lâu cài ní trái ở phô nèo xì rẻ. So thì nè ngà mẹ ổn đu nèo bê phía trái. Nèo xa lâu, ní mà nè tất đủ yuè đu mẹ phía trái lê. Trả biến xây đủ cổ đủ lê phía bài. Đồ rê tỏa yên lê đủ đủ, ngã phán tỏa yên lê đủ đủ về phía trả cháu. Đã cháu thủ mẹ gà, tử rô tổng nhà cổ, nhì cổ đỏ xe đê lưu bình, thêm trả bài. Ở cổ lê, nì mong đồ nóa chè mà, nó nắp đỏ gà đỏ xe mà, xe chạy lên thay yên, bèo tỏa lù, nào mà lấy xa cháu vô biến đi trả bài. Nóa hù, ở tế xin lê nè rô, biến mẹ rô mẹn tì rê, trả mê, trả tế thả gê rê nóa tì gù rô, biến yá nài tì rê. Tử rô tổng nhau, em mê lạy mà yu sang lê xì trả lên lì, đủ mì tà nè chì. Đã thả tổng sở phía xì mẹ lê bà là chạy. Đó sẽ cố gắng đề khá, chê nêu lý là chì chạy. Ai nè đôi mà rô, tế bình tế cài nhà chú chê nê tì gô tùy à rè phía. Nè à nè mà tùy dẹ tùy gọi nhà gô, nè à nè bà tùy à lì. Trả bình, đô rê ô tìu đài xuê yu tòa rê, sô chàng chì tì cù lê, thê nê xa xa tùy chạy à lì. Trả xuê tòa rè phía mẹ. Nó à gào chì rô, vui vui rô xuê tòa này mà mhậu bù. Đó sẽ đôi mà về xì nài đê, tì đi thả chạ. Trở lại biểu sở bì, tôi nhận ra đó sẽ có vinh tỏa trả lì. Đó rừng yếu trở lì, nó ở đây đại xuế yếu tỏa rè, số cháu chịu trùy ai. Số cháu yế, bí đập hết chạy mà xì, tế bình tế cái đồ mà, chú bè nì trả. Trở thủ bí bia lè xì nì trả. Ai nhà mà tui quen nè tui giải đủ, nè ảnh nè bia thay trùy ai. Tôi nhận ra đó đi dữ dọa trả biểu lại tỏa trả à. Ở đó vui vui nè yếu lạ rè thì, xuế yếu tỏa rè số cháu chịu mất xông đi. Nó tiểu lì ở xa nạ bì, mà trùy ai tì bì. Chỉ lâu chỉ để nói ổ, phê nhà yếu đề thì xuê yếu tỏa ra bà lì. Chá rồi, tu thể cảm chí để nói ở tì cao, chỉ là vui vui yếu ổ, tê là này mà mất bù. Chá bì, bà gặp phim lì. Đó bà nà rì, nê lù chí vì, có ý là mẹ quần chí vì phim lạ. Sau thì tu thể mẹ chạy của phía bài. Chỉ lù tựa chí để lưu tù mẹ nì đẹp nên đảo đèn lì bò mà ta nì chá ra bà qua. Chỉ nì à rì mà mẹ nì chá bà hù. Ngày mẹ ổng gà phía bà nhà, nhi mang rồi trù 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 ba má uống mà bây giờ bị, tại vì mẹ tu sĩ thèm mà rồi mất tiền mà trả phiền niệm như vậy, chị à lấy bia, chị lấy nấu sữa từ lâu, chị lau chị ấy nuôi nấu chị ấy, bây giờ tôi làm như vậy nha, bây giờ yêu tí thì xoay yêu toa cái tí số này phía cô, tí chân như vậy, ai chừng à nhớ như vậy chị cho là bởi vì, chân đi cô, nhiều niệm nhà này ông sai niệm để bảo nguyện chị khử lâu, anh lấy nhau bảo sao biểu niệm bị, ai chừng niệm như à, cho đến mà toa ấy, cái này chừng như là mà học bá. Đại mẹ mất trả này đó. Lại lại xa này, xa lại dùng ta xí bí rồi. Bên bác mà mau ní à chồng, đô rìu bù mà ní lì. Tại đây chỉ xoá thả bí, tỏa ní xa yà rì ở trên mưu phía bài. Tông yào ta đô rì mà, xa nà hoa hoa tỏa ní xa tì rộm hậu bì. Tô rô tông yào xì mà, nô nào đã gạo lâu ngủ, trí yô đại xuê tỏa rì dù cháu chi gà, lẽ bia bí ní bài. Ây lên cháu đại lại tỏa chá yà, đô ưu cụ cho tỏa bí, cho cụ nhà xì ní à bác cụ, xeo tỏa chá lì rì. Hế? Ngà rù bí trả gù xìa nìa xào lạ chà bì. Sù chàng chìa gù bào xìa nìa bà gù ủ tì tòa nìa. Trì rán xùi nò, nò ù xùi là chàm hậu đồ.
ပြိတ္တာကူရဲမှာနေတဲ့တရဝါတကောင်ကောင်ပဲဖြစ်ရမယ်။နေမောင်ကသူ့တီမြင်ချက်ကိုပြောပြလိုက်လေ။ပြိတ္တာကူရဲကထွက်လာတာဆိုရင်တော့တာမန်တော့ကမဟုတ်တော့ဘလို့တပတ်တွေပဲဖြစ်လိမ့်မယ်။ဒါကြောင့်ဒီလောက်ကြီးရဲ့နွားတကောင်လုံးကိုတေးရတိုင်းဆွဲယူသွားနိုင်တာပေါ့။ငမဲအောင်စကားကြောင့်ဂျင်းနေရောက်ကပခုံးတွပြလိုက်ကြလေ။ငါတို့ဘလို့လုပ်ကြမလဲ။အတွင်းဝင်ကြီးကောင်းမှန်တင်နေ။ဖြစ်ပ
mahan do ma pyan thwet ja yin ma kaung la twa da bo nga ro nyaw ka ro me ya da shi ga ni twa yin nge ye yaw yaw lai wa ma de te lo pyaw bi do zat ma kan yin si thin shu si mya sha pwe ga mi do mya lou ja de mi do tong chaung ya ro ta chaung si yu ja de naw so mi do ta chaung ko pyu lo bi mi shu ga pyet da ko twin ko hwin ja de shi ga ro a ri ko twin ko hwin yaw chi ke bu do le ta man tabo law da shi ke le ပြေတာကိုကြီးမှာကုလို့တာအမြေတက်ခေါ်ဝေါ်ကြတော့လေစင်စက်မှာလိုင်ကောင်းကြီးတစ်ခုသာဖြစ်ပါတယ်အတွင်ရောက်တော့မြေသားသိပ်မရှိတော့ပဲကြောက်သားမျက်နှာပြင်းတော့လာများလေကြောက်သားမျက်နှာပြင်းများမှာအဖြူရောင်ဖြစ်ပြီးနှယံမှာရွှေများစိတ်ထွက်နေပါတယ်လိုင်ကောင်းအမိုးတစ်လျှောက်မှာလေပုံတရအမျိုးမျိုးနဲ့ကြောက်ဆွန်းများရှိနေကြတယ်အဲ့ဒီနေရာမှာလေကြောက်ဆက်ရေတို့ဟာစီးကြနေကြလေအမိုးနေရာများမှာတွဲလောင်ကြနေကြောက်ဆွန်းများမှာဆင်ယုတ်မြင်ယုတ်ကြာယုတ်ငကားကလုံးရုပ်ပုံတရံများဓာလန်လက်နဲ့ပုံတရံများကြောင်မောင်းကြောက်စီပုံတရံများဘလူးမျက်နှာကဲသို့သောမကောင်းစွာမျက်နှာများစားရတွေပုံတရံမျိုးမျိုးနဲ့ရှိကြတယ်။သူတို့ပါလာတဲ့မိတိုင်များကြောင့်ပတ်ဝန်းကျင်ကိုအတန်အသင့်မြင်နေရခြင်းဖြစ်ပါတယ်။ကိုပြေမမှာတွေ့ခဲ့ရတဲ့တရုတ်တိုက်ဆွေးယူသွားတဲ့ဇူချောင်းကြီးမှာကိုတွင်ရောက်တဲ့အခါမှာမတွေ့ရတော့ဘူး။ကိုချမ်းပြည်မှာရေများဖြင့်စုစွနေတဲ့ကြောက်သားများဖြစ်တာကြောင့်မတွေ့ကြရခြင်းဖြစ်ပါတယ်။ဒါမဲ့တဲလုံစားတော့ပျောက်မသွားဘူး။နွားတီကောင်ကိုဆွဲယူသွားတဲ့လမ်းတစ်လျှောက်မှာသွေးဆက်များတော်လည်းကောင်သွေးခွေများတော်လည်းကောင်ကျန်ရစ်ခဲ့ပါတယ်။နေမန်တို့၃ယောက်ကတော့ပျောက်သွားတဲ့နွားတီကိုတွေ့ရသည့်ထက်ထိုမှကြီးမာတဲ့နွားတစ်ကောင်လုံးကိုတေလာဝေးလာတဲ့လိုင်ကောင်တဲကိုရောက်တဲ့အချိန်တရုတ်တိုင်ဆွဲယူနိုင်တဲ့တရဝဟာဘလို့သောတရဝမျိုးဖြစ်မယ်ကိုစိတ်ဝင်စားနေပါတယ်။အတွင်ပဲရောက်တော့တသွင်သွင်စီးနေတဲ့ဆန်းကြောင်တစ်ခုကိုတွေ့ရတယ်။အဲ့ဒီဆန်းကြောင်နေရာရောက်တော့ဆွဲယူလာတဲ့ဇူချောင်းကခြေရပြောက်သွားလျော်ရယ်။ဒါပြင်သူတို့ထုံထားတဲ့မိတိုင်ကလည်းကုံသွားပြီ။ဒါကြောင့်မောင်ကျသွားတယ်။နောက်ထပ်မိတို့အဖို့များရှိတော်လေမိမထုံသေးပဲစောင့်နေကြခြင်းတနေရာမှာဝမ်းကောင်းတန်ကြီးနဲ့အော်လိုက်တဲ့အတန်မျိုးချလိုက်ရလေ။အလုံတရာစူးရှကျေလောင်လာတဲ့အတန်မျိုးဖြစ်တယ်။ဥပမာနိုင်ပြီးတော့ဘလို့တန်မျိုးလဲ။မသိဘူး။ကြားဟင်းတဲ့အတန်မျိုးတော့မဟုတ်ဘူး။လူဝင်တွေမြဝင်တွေအော်လိုက်တဲ့အတန်မျိုးနဲ့မတူဘူးလား။တူသလိုပဲဒါပေမဲ့ဒီလိုင်ကောင်းကြီးထဲမှာလူဝင်တွေမျှဝင်တွေကနေပါမလားသူတို့ကတော်ထဲမှာပဲနေကြတာရောက်ချင်လဲရောက်နေမှာပေါ့ဒါပေမဲ့မင်းပဲစဉ်းစားကြည့်လေလူဝင်တွေမျှဝင်တွေကနွားသားမှမစားတာဘာကြောင့်နွားကိုဆွဲယူသွားမှာလဲငမဲအောင်စကားမှာဖြစ်နိုင်ချေရှိလို့ကျန်တဲ့ယောက်ကဘာမှပြန်မပြောတော့ဘူးဒါဖြင့်ဘာကောင်မျိုးဖြစ်မလဲငါထင်တာတော့ဘလူးဖြစ်မယ်ထင်တယ်မင်းကလေကွာဘလူးဆိုတာအမိပဲရှိတာပါတကယ်မရှိတော့ပါဘူးတခြားအသားစားတဲ့တရဝါတကောင်ကောင်ပဲဖြစ်မှာပါဒီလိုပြောဆိုနေကြချင်းနောက်ထပ်ကျေလောင်တဲ့အော်တင်ကြီးအောင်ထပ်မံပေါ်လာပြန်လေဒီတဲ့ချင်းမှာတော့အမတ်တမဲကြားလိုက်ရချင်းမဟုတ်ပဲအသေးချာကြားလိုက်ရချင်းဖြစ်ပါတယ်အဲ့ဒီတန်ကြားတော့မှဘာတရဝါမျိုးအော်လိုက်တဲ့အတန်မျိုးဖြစ်တယ်ကိုမသိတော့လေသူတို့ကြားပူတဲ့အော်တင်တွေမှာကြောက်စရာကောင်းတဲ့အော်တင်မျိုးဖြစ်တယ်ကိုတော့သိလိုက်ရတယ်တစက်ထဲမှာပဲတနေရာမှတနေရာဖျက်လျှောက်သွားတဲ့ခြေတံပြင်းပြင်းကြီးပါ၃ယောက်စလုံးကြားလိုက်ရတယ်။နောက်တော့တပြေးပြေးနဲ့ဝေးသွားကပျောက်ွယ်သွားလိုက်ရယ်။သူတို့၃ယောက်လည်းအခုလိုအခြေအနေမျိုးမှာရှေ့ဆက်တူမသိနိုင်ကြအောင်အပြင်ဘက်ကိုပြန်ထွက်ခဲ့ကြလေ။နေမန်ကဆဲရကျဉ်းကျဉ်းနဲ့နေတတ်သူဖြစ်ပါတယ်။ဒါပေမဲ့သဘောမနှောတော့ဖြူစင်တယ်။ကိုလို့ကိုသာစိတ်ဝင်စားပြီးတခြားကိစ္စများမှာတော့အေးအေးပင်နေတတ်ပါတယ်။အထူးသဖြင့်မိန်းကလေးများနဲ့ဆက်ဆံရမှာတော့ရော်ရော်ထွေထွေနေလေးရှိရယ်၎င်းတို့အရက်ဒေတာမှာမဲမပြိုနဲ့ယောက်ျားပြိုတို့ရော်ရော်ထွေထွေနေတဲ့တလေးစရံများရှိလျက်နာကလူမျိုးမျိုးမှာအပြိုဆောင်လူပြိုဆောင်များထားပြီးတော့အရွယ်ရောက်လာတဲ့လူပြိုအပြိုတို့ဟာမိဘအိမ်မှာမနေတော့ဘဲထိုဆောင်များမှာတွားရောက်နေကြတယ်လက်ထက်ဖို့အထိရွယ်ချက်မရှိစင်ကပဲမဲမပြိုနဲ့ယောက်ျားပြိုတို့အတူတူအိတ်တဲ့တလေးထုံးစံရှိကြပါရယ်မောရမြန်ရွာမှာတော့တီးခြားမရှိပဲတရွာလုံးမှာချင်းလူမျိုးပမာလူမျိုးများရောထွေးနေကြတယ်။
ဒါကြောင့်ရိုးရပွဲတော်ရဲ့များရောက်တဲ့အခါမှာကိုယ်လူမျိုးတို့ဒလေထုံးစံများတိုင်းကိုယ်အစီအစဉ်နဲ့ကျင်းမာကြတယ်။လူမျိုးတူတဲ့ဒလေထုံးစံတူတဲ့မိသားစုတိုင်းဝိုင်းများစုဝေးပြီးကျင်းမာကြခြင်းဖြစ်ပါတယ်။ကျင်းရလေချင်းဒလေထုံးစံတိုင်းကျင်းမာတယ်လို့နာဂရဝါလေ၎င်းတို့ဒလေထုံးစံတိုင်းကျင်းမာလေရှိကြပါတယ်။ရခိုင်လူမျိုးတချို့ကလည်းရှိရာသူတို့ကလည်းသူတို့ရိုးရဒလေထုံးစံတိုင်းပွဲတော်
ဒီလိုရောက်ပွဲများရှိတဲ့အခါတကူတကလာရောက်ဖိတ်ခေါ်လို့တွားရောက်ဆင်နွှဲရတယ်။ချင်းတလေးရိုးရနာကတလေးရိုးရများအเจ้าကိုလည်းအတော်ပင်သိနေရကြောင်းသူတို့တော့အခက်အခဲမရှိလားဟုတ်။၎င်းတို့ရဲ့ဒေတာမှာနေကြတဲ့လူငယ်လူရွယ်တို့များများအရက်တောက်တဲ့ကြတယ်။ကြိုက်နေတဲ့ကြတယ်။နေမှာကအရက်ကတော့လုံးဝမတောက်ပေ။ဒါပေမဲ့ချင်းတလေးရိုးရပွဲနာကတလေးရိုးရပွဲများရောက်ရင်တော့မိတ်ဆွေများကအတင်းတိုက်တာကြောင့်ခ
တတ်တယ်။အခုလည်းနေမောင်စောထင်းငမ်းအောင်တို့တော့ရမှာရွာမှာနေတဲ့ချင်းလူမျိုးမိတ်ဆွေတို့ပွေသေးချင်းမချင်းမခေါင်ရီတောက်ချင်းနဲ့အပြိုလူပြိုလူတွေးဆောင်ကြသည်ကိုဥစားပေးပြီးပျော်ပျော်ပါပါစားတော့ကြတဲ့ပွဲတစ်ခုပဲဖြစ်ပါတယ်။မြေပြန့်ဘက်မှာပြုတ်လုတဲ့နတ်စားချင်းနတ်ကနာပေးချင်းမျိုးနဲ့များစွာတူလာတယ်။ပွေသေးချင်းမတဲ့နေမှာအကောင်ဆုံးအဟောင်းဆုံးနေကျုပ်ခေါင်ရီကိုပုံပိုင်နဲ့ဆုပ်ယူကဂျေဟိုဂျီရဲကအစင်းနဲ့ထည့်ထားကြတယ်။ဖေးချထားတဲ့အပြိုလူပြိုများအဲ့ဒီအိုးထဲမှာခေါင်ရီကိုတစ်ခွက်စီတောက်ကြရတယ်။ဒီလိုတောက်ချင်းမှာဖေးချချင်းဖေးသားချင်းကိုအတိမတ်ပြုတ်ချင်းပဲဖြစ်ပါတယ်။တလုံစတင်ပြီးတော့ဖေးသားထားတဲ့လူပြိုအပြိုများရောက်လာကြတဲ့ညဦးပိုင်းချိန်မှာပွေသေးကိုစတင်ကျမကြလေ။ပွဲစားရတဲ့ပွေသေးကျင်းပသူရဲ့မိမကလက်ဆောင်ထဲကိုဆံမုတ်စုပ်များထည့်ကထောင်းတယ်။ထောင်းတဲ့အခါမှာကိုကြိုက်တယ်လို့မထောင်းရပေ။စည်းချက်ဝါချက်ကိုက်အောင်ထောင်းပေးရတယ်။အမှန်တော့တိုင်ပြီးယူပေးခြင်းဖြစ်ပါတယ်။မောင်းထောင်းတဲ့စည်းချက်နဲ့တူနှက်စရာဖြစ်သူဟာဘုံကိုတီးပေးရတယ်။ဖေးကြထားတဲ့လူပြိုအပြိုတို့ဟာတချင်းတန်မြိုင်ဆူရတယ်။စိုးကြကားကြတဲ့ခါမှလည်းလူပြိုအပြိုများလူလက်ပိုင်းများတက်တဲ့အိမ်အောင်ရှိသူများကတက်တဲ့နေရာခွဲကစိုးကြကားကြလေ။ရွာမှာကျင်းပတဲ့ပွေသေးကိုနေမတော့တုံယောက်ရောက်လာကြသလိုအပြိုဖွဲ့မှလည်းချယ်ရီနဲ့ဆွေလီတို့ညီမနှစ်ယောက်ရောက်လာကြပါတယ်။ဆွေလီမှာမိဘကလည်းဥစ္စာပစ္စည်းပြည့်စုံကရုပ်ရည်ကလည်းအပြည့်စိုးစရာမရှိအောင်ချော်မောလာပသူဖြစ်လို့တခြားမင်းမပြူများကြမှာထင်ပေါ်လာတယ်။အခွင့်ရရင်သူမကိုချစ်စကားကြိုက်စကားပြောဖို့စောင့်နေကြတဲ့ဂါလာသားများကလည်းအစင်သင်ရှိနေကြပါတယ်။အဲ့ဒီတည်းမှာမင်းတင်တယောက်လည်းအပါဝင်ဖြစ်လေ။မင်းတင်ကသူတို့ရွာမှာတော့မဟုတ်ပေ။ရွာချင်းဆက်နေတဲ့လောင်တလန်ရွာမှာဖြစ်ပါတယ်။အသက်30ဝန်းကျင်ခန့်ရှိပြီးတော့ရုပ်ရည်ကအသားဖြူဖြူနဲ့ယောက်ျားပီသားတဲ့လက္ခဏာမျိုးဖြစ်ပါတယ်။ငွေကြေးပြည့်စုံပြီးတော့လူရည်လည်တဲ့အပြင်အပြောကလည်းကောင်းလို့မင်းမပြူအတော်များများကသူ့ကိုသဘောကျကြပါရဲ့မင်းတင်ကတော့မင်းကလေးတိုင်းကိုသဘောမကျပြီသူသဘောကျနေတဲ့သူမှာမောရမြန်ရွာမှာဆွဲလီကိုသာဖြစ်ပါရဲ့ဆွဲလီကလည်းမင်းတင်ရဲ့ရုပ်စင်းအင်္ကာနဲ့ပြောပုံစုံကိုသဘောကျတော့လေစိတ်သဘောထားကိုမသိရသေးတဲ့အတရားတောင်သူနဲ့ပတ်သက်တဲ့အကြောင်းများကိုအသေးချာမသိရသေးတာကြောင့်ချစ်ခွင့်ပန်ထားတော့လေအပြင်းမပေးသေးပဲစောင့်ကြည့်နေတဲ့အခြေအနေမျိုးသာရှိပါရဲ့ထားတဲ့မင်းတင်မှာငွေကြေးပြည့်စုံပြီးတော့ဥပရိယုတ်ကလည်းကောင်းအပြောစုလည်းကောင်းမင်းမပြိုတော်များများကနေသက်သဘောကြရာအဲ့ဒီထဲမှာတချို့မင်းမပြိုများကိုခေါ်ယူပေါင်းသိမ်းပြီးမှမယူပဲယောကြည့်ပေးပြီး ग्वा တီမျိုးလည်းရှိတယ်လို့သတင်းကြားရတာကြောင့်ချက်ချင်းလက်မခံပဲအချိန်ဆွဲနေခဲ့ခြင်းဖြစ်ပါတယ်ချင်းတလေထုံးစံရာလူပြိုတဦးတာမှမဟုတ်အိမ်တော်ရှိသူတဦးကအပြိုတဦးနဲ့ညီဆုံးခဲ့တော့မယူရင်လည်းရတယ်တဲ့တော်လေးရောကြည့်တော့ပေးရတယ်။လူပြိုကာလာသားတူဟာအမျိုးသမီးကိုမိမဖြစ်ယူမယ်ပြောဆိုပြီးပြစ်မှားတယ်။အဲ့ဒီအမျိုးသမီးကိုဝင်ရှိတော်လေလက်မထပ်ပါကနွနောက်အမတက်ကောင်နဲ့ခေါင်းအိုးတစ်လုံးပေးရော်ရတယ်။ဒါပြင်ပစ္စည်းဥစ္စာပြည့်စုံရုံမကပဲနွနောက်အများပြားပိုင်ဆိုင်ထားတဲ့မင်းတိန်နေနဲ့ပြင်မကျွလွန်ပြီးမှရောကြည့်ပေးပြီးထားခဲ့တဲ့မိမပြိုတော်များများရှိခဲ့တယ်။သူတို့အရက်တည်သားမှာတော့တလိတ်တုံးစင်ရမထူးဆန်းတော့တော်လေလက်ထက်ချင်းကိစ္စများဘဝနဲ့ရင်းရတဲ့ကိစ္စမျိုးဖြစ်တာကြောင့်ဆွေလျာမင်းတိမ်မြတ်တာကိုလက်မခံဝင့်သေးပဲအချိန်ဆွဲထားနေခြင်းဖြစ်ပါတယ်။အခုပွဲမှာမင်းတိမ်လည်းရောက်နေပြီးဆွေလီနဲ့စကားပြောနေကြတယ်။အမဖြစ်သူချယ်ရီကတော့သူတို့စကားပြောနေသည်ကိုအနှောင့်အယှက်မပေးလို့အပြင်ထွက်လာရာတနေရာရောက်တော့နေမောင်နဲ့တွေ့ရတယ်။နေမောင်ကဆွေလီနဲ့မခင်မင်းတော်လေချယ်ရီနဲ့တော့ခင်မင်းရင်းနေကြတယ်။
တတူရွယ်တူချင်းဖြစ်တယ်လို့စိတ်တဘောရချင်းကလည်းတိုက်ဆိုင်ကြတယ်။ဒါပေမဲ့နေမကချယ်ရီကိုစိတ်ဝင်စားပြီးသူနဲ့မတည့်တဲ့ဆွေလီကိုသာစိတ်ဝင်စားနေပါတယ်။အဲ့ဒီအကြောင်းကိုတော့သူ့ရင်ထဲမှာသာလေဝတ်ထားလျက်နေမတယောက်တည်းပါလာလို့တာလေ။ချယ်ရီအတန်ကြာလို့နေမကလှဲ့ကြည့်ရဲ။ချယ်ရီပါလား။ဒီမှာလာထိုင်နေ။နေမကဖိတ်ခေါ်လို့ချယ်ရီကကိုပြည့်ပေါ်မှာဝင်ထိုင်လျက်ကိုပြည့်ပြုတ်လုထားတဲ့နေရာမှာတပင်လုံးပွင့်နေတဲ့ချယ်ရီပင်ကြီးအောက်မှာဖြစ်ပါတယ်။ငါကခေါင်ရည်မကြိုက်ဘူး။ဒါပေမဲ့မဖြစ်မနေတော့ရတော့ခေါင်းထဲမှာမိုးနောက်လာလို့ဒီနေရာမှာလာထိုင်နေရ။နေမအမှန်တိုင်းပြီးပြောပြလိုက်တယ်။ပွေသေးကိုရောက်လာပြီးမှတော့ခေါင်ရည်မတော့ချင်လို့ပဲဖြစ်မလဲ။နေဟာအရက်လည်းမတော့ဘူးလား။မတော့ပါဘူး။ဘာဖြစ်လို့လဲ။ဒီအရက်မှာနေတဲ့လူတွေမှန်သမျှအရက်တော့ကြတယ်။ခေါင်ရည်ကြိုက်ကြတယ်။ငါကသူများကြိုက်ပေမဲ့ကြိုက်ချင်မှကြိုက်တယ်။အရက်တော့တာမကောင်းမှုထင်လို့မတော့တာပါငါတို့ရက်မှာတော့အရက်မကြိုက်တဲ့ယောက်ျားလေးဆိုတာနင်းတယောက်ပဲရှိမယ်ထင်တာပဲမေးပြစေဟုတ်နင်းတို့အရက်ကအရက်မူးအောင်တောက်တဲ့လူမျိုးမှအထင်ကြီးကြတာလားဒီလိုတော့လည်းမဟုတ်ပါဘူးဒါပေမဲ့အများတော့မိုးခါရေတောက်ပြီးအဲ့ဒီထဲမှာနင်းကမတော့ပဲနေတော့နင်းနေတော့ထူးဆန်းနေတာပေါ့အရက်တော့ရင်အမားတွေ့မှာစိုးလို့ပါဒါလို့ပြောလိုက်လေနောက်တော့နှစ်ယောက်သာပွေတဲ့အကြောင်းများပါဝင်တခြားเจ้าများကိုပြောဆိုနေကြပါတယ်။နှစ်ယောက်သားစကားလက်ဆုံးပြောနေချိန်သူတို့နှစ်ယောက်ရှိတဲ့နေရာကိုနောက်ထပ်လူတစ်ယောက်ရောက်လာတယ်။ဆွဲလီပဲဖြစ်တယ်။ဆွဲလီပါလား။မမကိုနတ်ဆရာကြီးကတွေ့ချင်လို့မင်းနေတယ်။သူအိမ်ပေါ်မှာရှိရဲ့။ဒါလို့ပြောလို့ချယ်ရီကထရေတူတူပြန်မပြောတော့ဘဲနေရာမှာထသွားပါတယ်။နေရာမှာတော့နေမနဲ့ဆွဲလီကကြံခဲ့တယ်။အဲ့ဒီခါဆွဲလီကမေးရဲ့။နေရာငါမကိုသဘောကျနေလို့လား။နေမခေါင်းခါပြလိုက်တယ်။ငါရိုးရိုးခင်တာပါ။နင်ကယောက်ျားဖြစ်ပြီးအမှန်တိုင်းဝင်ခံခြင်းဟုတ်။မိန်းကလေးတယောက်ကိုသဘောကျနေသဘောကျတယ်ပေါ့။ဘာလဲ။ချမ်းသာတဲ့မိန်းကလေးကိုကြိုက်ရမှာရှက်နေလို့လား။ငါတကယ်လို့ချယ်ရီကိုသဘောကျတယ်ဆိုရင်တော့လူတယောက်ကိုပဲစိတ်ဝင်စားမှာပါ။သူနဲ့သက်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုစိတ်ဝင်စားမှာမဟုတ်ပါဘူး။နေမစကားကြောင့်ဆွဲလီမှာဘာဆက်ပြောရမှန်းမသိဟန်နဲ့ကြည်နေပါတယ်။ငါအမှန်တိုင်းပြောရမလား။ပြောလေငါချယ်ရီပေါ်မှာရိုးရိုးသားသားပဲခင်တာပါငါတကယ်ချစ်တာကတခြားမဟုတ်ဘူးနေ့ဦးပဲချစ်တယ်ထိုစကားကြောင့်ဆွေလေးမှမမျောလင့်ပဲကြားလိုက်ရဟန်နဲ့တန်တော်ဖြစ်သွားဟန်နဲ့ဗစက်အဟောင်းသားဖြစ်သွားလေခဏကြာတော့ပြန်မေးရယ်နေငါ့ကိုရည်စားစကားပြောနေရလားနေမောင်ကခေါင်းကြီးပြရယ်ဟုတ်တယ်တယ်လို့ဝန်ခံလိုက်တယ်အမှန်ပြောရင်တော့ငါနေ့လိုလူတစ်ယောက်ကိုစိတ်ဝင်စားပါတမ်းမဲ့နင်တတိကောင်တဲ့တရင်တွေကိုကြားရတော့စမ်းကြည့်ချင်တာတော့ရှိတယ်။ဘလို့စမ်းကြည့်ချင်တာလဲ။နင်ကောင်ကိုတကယ်ချစ်တယ်ဆိုရင်အလောင်းစားတစ်ခုတော့လောက်ချင်တယ်။ဘလို့အလောင်းစားလဲ။ငါတို့အရက်မှာနာမည်ကြီးနေတဲ့ဟော်နန်းပြည့်ကြီးထဲမှာဖြစ်ဖြစ်ပြိတ္တာကူထဲမှာပဲဖြစ်ဖြစ်တညာလောက်တယောက်တည်းသွားနေပြပါလား။နေမကသဘောကျစွာနဲ့တစ်ချက်ရေလိုက်တယ်။ငါနင်ကိုတကယ်ချစ်တာပါ။ဒါပေမဲ့နင်ပြောတဲ့အလုပ်မျိုးတော့ဘယ်တော့မှလုပ်မှာမဟုတ်ဘူး။အဲ့ဒါတတိမရှိလို့မလုပ်တာမဟုတ်ဘူးနော်ဘသူအတွက်မှအကျိုးမရှိရဲ့ကိစ္စတကူကိုအချိန်ကုန်ခံပြီးမလုပ်ချင်လို့ပြောတာပဲဆွေလီကတော့ဘာမှပြန်မပြောတော့ဘူးနင်းအတွက်ပဲဖြစ်ဖြစ်ငါအတွက်ပဲဖြစ်ဖြစ်ဒါမှမဟုတ်ငါတို့တရွာလုံးအတွက်ပဲဖြစ်ဖြစ်တစုံတကူအကျိုးရှိမယ်ဆိုရင်တော့အဲ့ဒီနေရာတွေကိုတည့်ရမှာမဟုတ်ပါဘလောက်ကြာအောင်သွားနေရသည်ဖြစ်စေငါသွားနေဝင်ပါတယ်ငါပြောတာမှန်မှန်မှန်နောက်တစ်ချိန်အကြောင်းတိုက်ဆိုင်လာရင်တော့အခုပြောတဲ့အတိုင်းငါလုံမလုံတာနင်းစောင့်ကြည့်နေပါတယ်လို့ပြောပြီးကိုပြည့်ပေါ်မှာထိုင်နေရမှထပြီးထိုနေရာမှထွက်သွားလျက်နေရာမှာတော့ဆွဲလီတယောက်တည်းကြံခဲ့လျက်သူမဘွားမှာသူကသာထားခဲ့ရတဲ့လူတော်များများကိုတွေ့ခဲ့ရမှအခုလိုသူ့ကိုထားခဲ့ပြီးထွက်သွားတဲ့လူမျိုးကိုတော့အခုမှတွေ့ဖူးချင်းဖြစ်တော့တယ်တနေ့တော့မောရမြန်ရွာတွင်းကိုအင်္ဂလိပ်စစ်သားများရောက်လာကြလျက်အင်္ဂလိပ်လူမျိုးမေဂျာစမစ်ဆိုသူဟာဦးဆောင်လာခြင်းဖြစ်တယ်နာမကရခါစစ်သားများပါလာတယ်။၎င်းစစ်သားများနဲ့တူဇကပြန်တောင်းကျော်ပါပါလာပြီးနောက်ထပ်တယောက်လည်းပါလာသေးတယ်။လောင်တလန်ရွာမှာမင်းတင်ဆိုသူဖြစ်တယ်။မင်းတင်ကကံပလတ်မြို့မှာအသွာလာများပြီးအင်္ဂလိပ်စစ်သားများနဲ့လည်းဆက်သွယ်ရှိသူဖြစ်ပါတယ်။မင်းတင်မှာဒီလိုအင်္ဂလိပ်စစ်သားများနဲ့တူသွာလာနေရသည်ကိုပင်မြားစွာအထင်ကြီးနေရရှိပါတယ်။၎င်းတို့နေတဲ့ရွာနဲ့တခြားနေရာများတဝိုက်မှာတယ်လို့မြို့မစစ်သားများနဲ့ဆက်ဆံဖို့နေနေသားသာကံပလတ်မြို့ကိုပင်မရောက်ဘူးကြသူအတော်များများရှိကြလေ။ဘာကြောင့်လဲဆိုတော့တောင်တန်းများပေါ်မှာနေထိုင်ကြသူများစုမှာဗ
ဘာမှလိုချင်တမမှုမရှိကြပဲသူတို့မိသားစုများရဲ့စာဝတ်နေရေးအဆင်ပြေစေဖို့သာဂယုပြုလောက်ခိုင်နေကြသူများများလာကြဖြစ်တယ်။မေဂျာစမစ်ကောင်းဆောင်လာတဲ့အင်္ဂလိပ်စစ်သားများဟာရွာလိုကြီးဥဆုံမုံထန်နေအိမ်ကိုသွားကစခန်းချကြလေ။မင်းတင်ကတော့ဆွေလီတို့အိမ်မှာစခန်းချရလို့များစွာကျင်းနဲ့နေလေ။ရွာလူကြီးကလည်းအင်္ဂလိပ်များရောက်လာလို့ရွာသူရသားများကိုစိတ်ခေါ်ကခေါင်းရည်နဲ့စားသောက်များကိုစီစဉ်ပေးရလေ။ကြိုးထုတ်လာတာတခြားမဟုတ်ဘူးဗျ။ဒီဘောပရင်ပါတော်မူပြီးရဲ့နောက်မှာညနေရှင်ခင်ခင်လေးခေါင်းဆောင်နဲ့အဖွဲတစ်ဖွဲဟာဒီညာတွေဘက်ကိုပြေးလာကြတယ်လို့တခင်စည်းတွေကသတင်းအတိအကျရထားတယ်။သူစကားကြတော့စမုတ်ထန်နဲ့ရွာသူရွာသားများဘာမှပြန်မပြောဘဲနားထောင်နေကြတယ်။သူတို့ဘယ်နေရာမှာပုန်းခုန်နေရဲစွာဒီမှာနေကြတဲ့လူတွေထဲမှာတိကြတဲ့သူရှိသလား။တယောက်မှအသက်မထွက်ပဲတချို့ကခေါင်းခါပြရဲ။တကယ်လို့သူတို့ရှိတဲ့နေရာကိုသတင်းပေးပြီးပြောပြနိုင်တဲ့သူရှင်စုကျင်းငွေများများပေးမယ်။ဇကပြန်တောင်းချုံဟာအပေါင်းအရင်တန်တန်နဲ့ပြန်ပြောနေတော့လေတချို့ကတော့စိတ်ဝင်စားကြပါ။မြန်မြန်ပြီးရင်မြန်မြန်ပြန်ရရင်ကိုယ့်လူကိုစောစောလို့ရမိကိုသာစိတ်ရောက်နေကြတယ်။တလုံးနဲ့အမျိုးမျိုးပုံပုံပြောနေတော့လေဘာမှထူးခြားမှုမရှိလို့ရွာသူရွာသားများကိုပြန်လောက်လိုက်တယ်။အဲ့ဒီခါဝမ်းသာအားရပြန်သွားကြလေ။ရွာလူကြီးစမုံးထန်ကတော့ဧည့်သည်များကိုဆက်ပြီးတော့အခန့်ပြီးနေရတယ်။ဘသူမှမရှိတော့မှတောင်းချော်နဲ့မင်းတင်တို့နှစ်ယောက်ကစမုတ်ထံကိုအကြောင်းဆုံးပြောပြကြတယ်။ဒီလိုတကြီးရဲ့ဒီဘောပင်ပါတော်မူပြီးတဲ့နောက်ပိုင်းမှာနန်းတော်ထဲမှာအမှုထမ်းနေတဲ့သူတွေအတော်များများလျှို့ဝှက်ပြီးတော့ထွက်ပြေးကြတယ်။အဲ့ဒီထဲမှာညာနန်းဆောင်မှာမိဖြက်ကောင်ကြီးရဲ့အပားမှာခါစားနေရတဲ့ညာနန်းရှင်ခင်ခင်လေးလေးပါတယ်။စမုတ်ထံကတော့ဖက်ကားရည်တာဝင်နဲ့ခေါင်းကြီးပြလေ။အမှန်ပြောရရင်တော့စမုတ်ထံကအဲ့ဒီကြောင်များကိုစိတ်ဝင်စားပါမနက်ကခြံထဲမှာနွမ်းနောက်အမတကောင်သားပေါက်တယ်လို့အလုသမားတယောက်လာပြောသေးတော့သာအာယုံရောက်နေအထီလာအမလားခြေလက်အင်ကရောအစုံပါရဲ့လားတန်တန်ဆွန်းဆွန်းရောရှိရဲ့လားနွမ်းနောက်တကောင်တိုးလာရင်တူးတဲ့ဝင်ငွေဘလောက်တိုးရမေကိုပါဖက်ကားရည်တောင်းရင်းနဲ့စိတ်ထဲမှာတွေ့ချက်ကြည့်နေပါတယ်ဒါကြီးကြိုပြောတာကိုအာယုံရောက်ရဲ့လားရောက်ပါတယ်တယ်လို့ပြောလို့တောင်းကြော်ဟာဆက်ပြောပြန်တယ်ညာနေရှင်ခင်ခင်လေးကမိဖုရားခေါင်းကြီးနားမှာခါစားရတဲ့သူဆိုတော့မိဖုရားကြီးဟာအစစအရာရာယုံကြည်စိတ်ချမှုရှိရဲ့ဒါကြောင့်ပါတော်မူကနေ့ချိန်မတိုင်ခင်မှာနန်းစင်ပရမညာနဲ့နန်းစင်ယရနာတွေထည့်ထားတဲ့တစ်တာတစ်လုံးကိုပေးပြီးထွက်ပြေးခိုင်းခဲ့တယ်။သူတို့ဟာဘယ်ကိုပြေးသလဲတဲ့။တခင်ကြီးတွေပရမတော်ဒီကြောင်းတွေကိုမသိခဲ့ဘူး။နောက်တော့မှအတွင်းလူတယောက်ကပြန်ပြောပြလို့သိခဲ့ကြတာ။ညာနေရှင်ခင်ခင်လေးနဲ့နောက်လိုက်နောက်ပါတွေကမင်းလေးရနေမကွေးမကွေးရနေစလီဘက်ရောက်အောင်ပြေးခဲ့ကြတယ်။စမုံထန်ကကောင်းကြီးပြပါတယ်။တောင်းချော်ကအာကောင်၆သွားဟန်နဲ့ခေါင်းရည်တစ်ကြိမ်တောက်ပြီးမှဆက်ပြောပါတယ်။ဆလင်းဘက်ရောက်တော့ဒေသခံတွေကသူတို့ကိုကူညီပေးခဲ့ကြတယ်။ဒါကြောင့်အေယာဝတီမြစ်အနောက်ဘက်ကိုကူးပြီးတော့ဆလင်းချောင်းအတိုင်းမကွေးနယ်နမိတ်အဆက်ရောက်တဲ့အထိလိုက်ပို့ပေးခဲ့ကြတယ်။ဒဲလည်းတီးကြတဲ့တဲ့င်းမှာလား။တီးကြဆိုအဲ့ဒီမှာအတူပါသွားတဲ့လူတစ်ယောက်ကပြန်ပြေးလာပြီးမှပြောပြတာကိုဗျဆက်ပြောပါဦးဇလင်းချောင်းအတိုင်းအနောက်ဘက်ကိုလာကြရင်နဲ့မကွေးနယ်ကိုကျော်ပြီးချင်းပြည်နယ်ဘက်ကိုရောက်လာခဲ့တယ်။သူတို့တွေဟာကံပလက်ရှိတဲ့ဘက်ကိုမသွားဘဲတောတောင်ထူထပ်တဲ့ဒီဘက်ကိုပြေးလာခဲ့ကြတယ်။ကံပလက်တောင်ဘက်ဆိုတော့ကျွတ်ရနေတဲ့ဒေသဘက်ပေါ့။အမအမော့ဗျာညနေရှင်ခင်ခင်လေးနဲ့နောက်လိုက်နောက်ပါတွေဟာဒီနယ်ဘက်ရောက်တော့ခြေရာပျောက်သွားကြတယ်ရှိဆက်သွားတယ်လို့တရင်မကြရတော့ဘူး။ဒါကြောင့်သခင်ကြီးတွေကဒီနယ်တဝိုက်မှာပဲရှိရမယ်လို့ခန့်မှန်းကြတယ်။သူတို့ကိုဘာကြောင့်တကူတကလိုက်ရှာကြရလဲ။စောစောကကြုတ်ပြောခဲ့လေ။သူတို့နဲ့အတူနန်းစင်ဗရံများနဲ့နန်းစင်ယရနာတွေပါလာတယ်။ဒီပစ္စည်းတွေတားရရင်တော့ခင်ဗျားတို့တရွာလုံးတနယ်လုံးချင်းချင်းသာသာနေရအောင်လှုပ်ပေးလို့ရတယ်ဗျ။သိရလား။ကျွတ်တော့ကတော့ယရနာတွေလည်းစိတ်ဝင်စားပါဘူး။စဘာများများရပြီးတော့နွားများများမွေပြီးအစဉ်ပြေနေကြည်နက်ပါပြီ။ခင်ဗျားတို့ပြောရဲ့ရနာတွေကလေဒီအရက်မှာတော့ဘာမှအသုံးမတည့်လာပါဘူးသူစကားကြောင့်တောင်းကြော်မှာမျက်နာတစ်ချိုင်ပြတ်သွားလေအဲ့ဟာခတ်တာပေါ့ဗျာခင်ဗျားတို့ကဗရမများကိုနွားလောက်တောင်မှတန်ဖိုးမထားတော့အခုလိုစင်ရဲတွင်နဲ့နေကြတာပေါ့ဗရမများတစ်လုံးသာရရင်တော့ခင်ဗျားလိုချင်တဲ့နွားနောက်တွေရာနဲ့ချိန်ပြောဝယ်လို့ရတယ်ဗျသိရလားတောင်းကြော်စကားကြောင့်စမုတ်ထန်ကတက်ပြင်းတစ်ချိုင်ချလိုက်လေဒါပြေကျုပ်တို့ကဘာရီလှုပ်ပေးရမှာလဲဆရာလေးရဲ့ပြောပါညာနေရှင်ခေခေလေးတို့ထွက်ပြေးလာတာ15နှစ်လောက်ပဲရှိသေးတော့တိတ်မကြသေးဘူးတချို့မရှိတော့ရင်တော့တချို့တော့ရှိနေကြအောင်ပါပဲ
ဒီတော့သူတို့ဘယ်နေရာမှာပုံနေတယ်ဆိုတာခင်ဗျားတို့ကစုံစမ်းရမယ်ဒီလိုသခင်ကြီးတို့သဘောကြအောင်ဆောင်ရွက်ပေးနိုင်ခင်ဗျားလိုချင်တဲ့နွားတွေအများကြီးဝယ်ပေးလို့ရအောင်စုငွေတွေပေးမယ်နောက်ပြီးခင်ဗျားတို့တကြီးရတူအနေနဲ့တနေလုံးအုပ်ချုပ်လို့ရတယ်နေပိုင်ရာတူတူပေးဖို့ကြိုးပျော်ပေးမယ်ဒီလိုတောင်းကြအောင်မတ်လောက်အောင်ပြောပြပါရယ်ကောင်းပါပြီခင်ဗျားတို့ကလုပ်ပေးစေတဲ့နေဆိုရင်တော့က
တော့ပြောတယ်သူတို့ခရီးပင်ပန်းလာကြတာကြောင့်ဒီညတော့ဒီမှာပဲနားကြမယ်အဲ့ဒါခမားစင်စင်ပေးပါနားမယ်ဆိုရင်တော့နားပေါ့ဒီတနေ့လုံးမှာတော့ကျုပ်နေတဲ့အိမ်ကအကျဲဆုံးပဲအကျဲဆုံးလို့ပြောတဲ့စမုံးထန်အိမ်ပင်လင်းသူတို့တစ်ဖွဲ့လုံးမနေတော့ပြီခမားအိမ်ကတော့ဖြစ်မှာမဟုတ်ဘူးတခြားဘယ်နေရာမှာရှိသေးတယ်လဲရွာနဲ့မင်းမွေးမှာတော့ဟော်နှဲပြက်ကြီးတော့ရှိတယ်အဲ့မှာဆိုရင်တော့ကြည်ကြဲဝင်နေလို့ရတယ်သူစကားကြားတဲ့အခါဒေသခံဖြစ်တဲ့မင်းတင်မှာမျက်စိမျက်နှာပြက်စွာနဲ့ဝင်ပြောလေဟော်နှဲပြက်ကြီးမှာတော့နေလို့ဖြစ်မယ်မထင်ဘူးဘာဖြစ်လို့လဲအဲ့နေရာကအတော့ဟိုသေးကျန်တယ်ညဘက်သွားအိမ်လဲတည်ကြတာများတယ်သူစကားကြားတော့တောင်းကြော်ဟာသဘောကျစွာရှင်းလိုက်တယ်ပြီးမှအင်္ဂလိပ်စစ်သားများကိုအကျိုးကြောင့်ပြောပြရာအာလုံးဝိုင်းရကြလေမေဂျာစမိတ်ကတစုံတစ်ခုပြောလို့တောင်းကြော်ဟာပြန်ပြောပြလေတခင်ကြီးကပြောတယ်တရေချောက်လေအရေးမကြီးဘူးတဲ့ကြဲကြဲဝင်းဝင်းနေလို့ရအောင်ဒီညအဲ့မှာပဲတွားနေမယ်တဲ့ဒါကြောင့်မင်းတင်လည်းထပ်မပြောတာတော့ပဲအဲ့နောက်ရွာသားတို့ကိုခေါ်ပြီးတောင်းကြော်တို့လူစုအားဟော်နှမ်းပြက်ကြီးရှိရာကိုလိုက်ပို့ခိုင်းလေအင်္ဂလိပ်စစ်သားများပြန်ထွက်သွားတော့မှဇနီးဖြစ်သူဒေါ်ဆန်ပီနဲ့အတူချယ်ရီနဲ့ဆွေတို့နှစ်ယောက်ကလည်းအနားရောက်လာကြလေသူတို့မျက်နှာပေါ်မှာစိုးရိမ်ပူပန်မှုများရှိနေကြပါတယ်ရှင်သူတို့ပြောတဲ့ကိစ္စကိုလုံပေးမလို့လားကျို့သဘောပြောရရင်တော့လုံမပေးသင့်ဘူးလို့ထင်တယ်။ဘာဖြစ်လို့လဲ?သူတို့ကအတိုင်းနှပါးသားတွေလေ။သူတို့ရှာနေတဲ့လူတွေကကိုယ်တိုင်းပြည်ကလူတွေမဟုတ်လား။ဘာပဲဖြစ်ဖြစ်ကိုယ့်လူမျိုးအချင်းချင်းတော့ဒုက္ခမပေးသင့်ဘူးထင်တယ်။အေးပါကွာ။မင်းပြောတဲ့အတိတ်ပဲကိုလည်းငါနားလည်ပါတယ်။ငါလည်းမလွဲသာလို့သာပြောလိုက်ရတာပါ။ဒီလိုမလုပ်ချင်ပါဘူး။ဒီလိုလို့ရင်ကိုယ့်အချင်းသခင်ကိုတစ္ဆာဖောက်ရရောက်မှာပေါ့။ဒီလိုပြောဆိုကနှစ်ယောက်စလုံးနေရာမှာထားသွားကြလေနေရာမှာတော့ချယ်ရီနဲ့ဆယ်ရီတို့နှစ်ယောက်ကြံခဲ့လေဟိုတလောကပွေသေးမှာတွေ့တော့ကနေမောင်ကနင့်ကိုပါပြောတာလေချယ်ရီကမေးပါတယ်သူကငါ့ကိုလူပြူစကားပြောတယ်နင်သူ့ကိုသဘောမကျဘူးလားမကျပါဘူးဘူးဆက်ဆက်မာကြောကြောနဲ့ဒါပေမဲ့နေမောင်ကစိတ်ထားကောင်းပါတယ်ရိုးသားပြူစင်မှုလည်းရှိရဲ့ဘာလဲနေကမင်းတင်ကိုသဘောကျနေရမဟုတ်လားအဖေတော့မပေးရသေးပါဘူး။နင်ကအပေါ်ရန်ကြည့်ပြီးရွေးချယ်တာကိုမင်းကလေးတယောက်ရဲ့ရွေးချယ်မှုဟာဘဝတစ်ခုလုံးနဲ့တက်ဆိုင်နေ။မိုင်းလည်းခံရမယ်။မိုင်းလည်းဆင်ရမှာပဲ။အမနေမောင်ကိုသဘောကျနေလို့လား။နေမောင်ကဘာများသဘောကျစရာရှိလို့လဲအမရဲ့။လူတယောက်ကရုပ်ချောဖို့တဲ့ရိုးသားဖို့လိုတယ်။ပစ္စည်းတွေထဲအားကိုးထိုက်တဲ့အရေးချင်းရှိဖို့လိုတယ်။မရိုးသားတဲ့လူတယောက်ကရိုးသားချိန်ရဆောင်နေလေခဏပဲ။ကြာလိုက်တစ္ဆာပြက်တာပဲ။ဆွေလီယာမျက်လုံးအဝိုင်းသားနဲ့ကြည့်နေရာချယ်ရီယာဆက်ပြောပါတယ်။ပြည်စည်းဥစ္စာတော့လည်းစိတ်မချရဘူး။အခုရှိနေပေမဲ့တော့ကြာကုန်ချင်းကုန်သွားတတ်တာမျိုးပဲ။ဘဝတစ်ချောင်းလုံးမှာအားကိုးရတာကလူတစ်ယောက်ရဲ့အခြေချင်းပဲ။နေမမှာအဲ့လိုအခြေချင်းမျိုးရှိရဲ့။ငါတော့သူ့ကိုသဘောမချဘူး။သူကစကားပြောရင်လည်းမှားတယ်။မိန်းကလေးတစ်ယောက်နဲ့ပြောဆိုဆက်ဆံရင်လည်းမာရီကြောရင်နဲ့တန်ဟာလူတွေအတွက်အတော့ကိုအသုံးတည်တယ်။ဒါပေမဲ့တန်ကမပြော့ဘူး။တန်ကဖျောင်းလို့ပြော့နေရင်တော့ဘယ်နေရာမှာသုံးလို့ရမှာမဟုတ်ဘူးတလို့ပြောပြီးချယ်ရီယာနေရာမှာထထွားလေနေရာမှာတော့ဆွဲလီတယောက်တည်းကျန်ခဲ့တော့လေရှင်ထဲမှာတော့အတွေးများစွာကျန်ခဲ့လေဒေါ်နဲ့မွေးလာတဲ့တောင်ကုန်းတစ်ခုပေါ်မှာဟော်နန်ကြီးရှိနေသည်မှာနေတော်ကြခဲ့ပြီရှေးခါကသေးလွင်တောက်ပါတဲ့အဆောက်အဦတစ်ခုဖြစ်ခဲ့ဟန်ရှိတော့လေနေထိုင်သူမရှိပဲနေပရိစ္ဆာန်ကြီးကြောင့်အောင်ထီထီရှိခဲ့တာကြောင့်အခုချိန်ထဲမှာတော့ပြက်စီးယိုရင်းနေပေပြီဒါကြောင့်ဟော်နှမ်းပြက်ကြီးလို့ခေါ်ကြလေ၎င်းတည်ရှိတဲ့နေရာကိုလည်းဟော်နှမ်းပြက်ကုန်းလို့ခေါ်ဝေါ်ခဲ့ကြတယ်။အောက်ခံမှာကြောက်သားအုတ်ချက်များနဲ့တိဆောက်ထားပြီးအပေါ်ပိုင်းမှာတော့သိမ့်များအသုံးပြုကာတိဆောက်ထားခြင်းဖြစ်ပါတယ်။အမိုးကိုပင်ကျွန်းသိအပြားများကိုဇက်စီကတ္တရာတုတ်ကမိုးထားခြင်းဖြစ်ပါတယ်။ခေါင်မိုးများတော့ရှေးခေတ်ရဲတိုက်ကြီးများကဲ့သို့အမိုးချုံများဖြစ်ပြီးနှစောင်းမြိုင်တွဲဆောက်ထားခြင်းဖြစ်ပါတယ်။အပေါ်တဲ့နဲ့အောက်ထက်နှစ်ထက်သာရှိတော်လေရင်းပေါက်ပေါင်းများစွာနဲ့အတွင်းမှာအခမ်းများစွာရှိကြတယ်။
အမိုးခါနဲ့ပရင်ပေါက်တကားအတော်များများမှာတော့လေတံမိုးတံရသည့်ဥတုတံတို့ကြောင့်ပူပြတ်နေကြတယ်။တချို့ပရင်ပေါက်တို့မှာတကားကျက်မရှိတော့တချို့ပရင်ပေါက်တကားပေါက်တို့မှာတကားရှိနေတော့လေတွဲလောင်ကျနေပါတယ်။မြန်မာနိုင်ငံအတွင်းကိုအင်္ဂလိပ်များဝင်ရောက်မလာမီအချိန်ဟာအဲ့ဟော်နန်ကြီးမှာဇော်ဘွားကြီးတို့နေထိုင်ဆန့်မြန်းသွားခဲ့ပြီးအင်္ဂလိပ်များဝင်ရောက်လာပြီးနောက်ပိုင်းမှာတော့အဲ့နေရာမှာတခြားနေရာကိုရွှေ့ပြောင်းသွားခဲ့ခြင်းဖြစ်တော့တိမိလိုက်တဲ့ဒေသခံများကပြောပါတယ်အခုတော့ဟော်နန်ပြည်ကြီးရှိရာကိုလူတစုရောက်လာကြလေမေဂျာစမစ်ကောင်းဆောင်နဲ့အင်္ဂလိပ်စစ်သားများနဲ့နေကန်ရွာသားတချို့ပင်ဖြစ်ကြလေနေကန်များကတော့မင်းတင်ခေါ်လာလို့လမ်းပြပေးဖို့အတွက်မလိုက်ချင်ပဲလိုက်လာရသူများဖြစ်ပါတယ်ပထမတော့မင်းတင်မှာသူထင်ကြီးတဲ့အင်္ဂလိပ်စစ်ပုံနဲ့စစ်သားများကိုလိုက်လံအကူအညီပေးခွင့်ရနိုင်လို့ဂျင်းနဲ့ဝမ်းသာနေမိတော့လေမမျောလင့်ပဲကြောက်စရာကောင်းတဲ့ဟော်နန်ပြည်ကြီးတွေကိုတညာအိတ်တော့မယ်ဆိုတဲ့အခါမှာမြစွာစိုးရင်ထိလန့်သွားလေဒါပေမဲ့ဟန်မပြက်ပင်နေရလေအဲ့ဒီနေရာရောက်တော့မေဂျာစမစ်နဲ့တခြားစစ်သားတို့ကတခန်းတာမန်စစ်သားများကတခန်းနေကြတယ်။ဇကပြန်သားကျော်မင်းတင်နဲ့လမ်းပြလိုက်လာတဲ့ရွာသားများကတခန်းနေကြတယ်။တနေ့ကတောင်တက်တောင်စင်ခီးများကိုဖျက်လာကြတာကြောင့်ဟော်နန်ပြည်ကြီးတွေရောက်ပြီးတော့နားခွင့်ရတဲ့အခါမှာတော့ကိုယ့်အရာကိုပြင်ပြီးတချို့လည်းအိတ်ကြလေ။အဲ့ဒီနေရာရောက်တော့တောင်းကျော်ကမင်းတင်ကိုမေးတယ်။ဒီဟော်နန်ကြီးကပြင်ဆင်ပြီးနေရသေးတယ်။မင်းတို့ရသားတွေကဘာကြောင့်ကြောက်နေကြတာလဲ။တရေချောက်တာအတို့ကျဲနေ။မင်းကိုယ်တိုင်တရေမြင်ဘူးသလား။မမြင်ဘူးပေမဲ့ဒီနေရာတရေချောက်ခံရလို့တေးတဲ့သူတွေယူတဲ့သူယူကြတာတွေရှိတယ်။ဒါဖြင့်ဒီညရောတရေချောက်မှလား။တကယ်လို့လားချောက်တဲ့တရေရောတနက်စာမိမှသေးကြတယ်။ဒါလိုပြောပြီးတောင်းကျော်ကအပြင်ကိုထွက်သွားလေ။ညချိန်ရောက်တော့အင်ကြီးထဲမှာမောင်းလာတယ်။သူတို့စီမှာတခဲသုံးလက်နှိုက်တက်မီပါပေမဲ့မီးထွန်းမှုအတွက်မီးအိမ်မပါဘူး။ဒါကြောင့်မေဂျာစမစ်တို့နေတဲ့အခန်းထဲမှာတော့ထူထူခြားခြားရှေးခေတ်သုံးဂျေးမီအင်ကြီးတစ်လုံးရှိနေပါတယ်။အထဲမှာရေနံစိရှိနေတယ်။ဒါကြောင့်ထုံမီအင်ကြီးကိုမီးထွန်းထားတယ်။မီးထွန်းထားတာကြောင့်အလဲအောင်ရကအခန်းထဲမှာခြေနေကိုမြင်ရတယ်။အခန်းထဲမှာတော့ဒရေထူထူဘာပစ္စည်းမှမရှိဘူး။မေဂျာစမစ်ကမီးထွန်းထားတဲ့မီးအိမ်ကြီးကိုဇပွဲဟောင်းတစ်လုံးပေါ်မှာတင်ထားပြီးခရီးစဉ်နဲ့ပတ်သက်တဲ့မတန်းများကိုရေးမှတ်လျက်ကျန်လူများတော့အိတ်သူဟာအိတ်ပြီးလဲလောင်းကအနားယူသူဟာယူကြပါတယ်။ညအောင်ပိုင်းချိန်ရောက်တော့အပြင်ဘက်မှာတောခွေးဥတန်းများကြားရတယ်။ပရင်ပေါက်တကားတချို့ဖွင့်ထားတာကြောင့်အပြင်ဘက်မှာအတန်းကိုကြားနေရပါတယ်။ခဏကြာတော့လေနဲ့အတူပါလာတဲ့အပုံနှံ့ကြီးကအခန်းတွင်းကိုရောက်ရှိလာလျက်ဆိုးဝါးလာတဲ့အပုံနဲ့ကြီးကြောင့်မခံနိုင်ကြပဲဖြစ်လို့ဖွင့်ထားတဲ့ပရင်ပေါက်တကားကြက်များကိုပိတ်ထားလိုက်ကြတယ်။ဒိုးတိုင်အောင်အခန်းထဲရောက်နေတဲ့အပုံနဲ့ကတော်တော်နဲ့မပြောက်ပဲရှိနေသေးတယ်။တကားများပိတ်လိုက်တဲ့အချိန်မှပဲအပေါ်ထဲမှာခြေတန်းလိုလိုကြားလိုက်ရပြီးနောက်မျက်နှာကြက်မှာကက်နေတဲ့ဖုံများကျလာလေ။ဖုံမှုန့်များကျလာတဲ့အချိန်မီးထွန်းထားတဲ့မီးအိမ်လည်းဟုတ်ကနေငိမ့်သွားလျာ။မရှိမနှောင်းမှပဲမီးအိမ်မှာမီးခိုးများထွက်လာလျော်တယ်။ရေနံစီအနှံ့နဲ့ပုတ်အဲ့အနဲ့များရောနေတဲ့မိကုံးငွေများဖြစ်တယ်။ပထမတော့အပြင်ဘက်မှာဝင်လာတဲ့အပုတ်နဲ့များမပြဲသေးတာကြောင့်လို့ထင်တယ်။နောက်တဖြည်းဖြည်းများလာတော့မှမဟုတ်မှန်သိရတော့တယ်။ဒါကြောင့်ပိတ်ထားတဲ့ပရင်းပေါက်တကားကျဲများကိုပြန်ပွင့်ဖို့ကြိုးစားကြပြန်တယ်။မရတော့ဘူး။စောစောကအလွယ်တကူပဲပိတ်လိုက်တဲ့တကားကျဲများကပြန်ပွင့်မရတော့ဘူး။တကားများဘာကြောင့်ပွင့်မရတော့တာလဲ။ဒါလို့ပြောပြီးပြန်ပွင့်ဖို့အမျိုးမျိုးကြိုးစားကြည့်တော့လေ။ဘလို့မှဖွင့်မရတော့ပါဒါကြောင့်တချို့စစ်သားများအပြင်ဘက်ထွက်ကြဖို့ဝင်ပေါက်တကားရှိရာသွားတော့လဲမရပဲဝင်ပေါက်တကားကလည်းပိတ်လျက်သားဖြစ်နေပြန်လေရဘလို့မှဖွင့်မရတော့ပြန်ပြီအခန်းထဲမှာထွန်းထားတဲ့မီးအိမ်မီးငိမ့်သွားတဲ့အကြောင်းအခန်းတစ်ခုလုံးမောင်မဲနေတယ်ရေနံစီမီးအိမ်မှာမီးငိမ့်သွားတော့လဲမီးခိုးငွေများကတော့ဥထွက်နေစေပဲမီးခိုးငွေများကတာမန်အနဲ့မျိုးတော့မဟုတ်ပဲပုတ်နေတဲ့လူသေးကောင်အနှက်မျိုးကဲသူပုတ်အဲ့အဲ့အနှက်မျိုးဖြစ်ပါတယ်။အဲ့ဒီနံများစိုးဝါလာတဲ့အကြောင်းဒိုခဲနဲ့မှရှိနေသူများမခံနိုင်အောင်ဖြစ်နေကြတော့တယ်။တကားချက်များကသူ့လိုလိုအလုံးပိတ်နေတာကြောင့်ပိတ်လောင်နေလေတယ်။ဒါကြောင့်စိုးဝါလာတဲ့အနှက်ကိုရှူနေရတယ်လို့သူတို့အသက်ရှူမဝတယ်လို့ဖြစ်လာတယ်။တချို့လည်းအပြင်ဘက်မှရှိနေသူများကိုတကားဖွင့်ပေးဖို့အော်ဟစ်ကူညီတောင်းကြတယ်။တချို့ကလည်းပိတ်ထားတဲ့တကားချက်များကိုတရုံတုံနဲ့ထုနေကြတယ်။ဒါပေမဲ့တခြားအခန်းများကကြားရဟန်မရှိပေ။အဲ့ဒီအချိန်မှာပဲ
အခန်းထဲမှာရှိနေကြသူများကစိုးဝါးလာတဲ့မိဂုံးငွေများကြောင့်အားရများကုန်ခန်းလာတယ်လို့ဖြစ်ကမလုံနိုင်တဲ့လောက်အောင်ပြက်လာတယ်။ဒီလိုရှိနေချိန်မှာပဲအခန်းတနေရာမှာရေတန်းလိုလိုကြားလိုက်ရတယ်။ဒါကြောင့်မေဂျာစမစ်ကပါလာတဲ့လက်နက်တက်မိကိုယူပြီးအတန်ကြားကိုလမ်းထိုးကြည့်တယ်။မင်းရောင်တခြားမှာတော့မိဂုံးငွေများရှိနေသေးမှလွဲပြီးတခြားဘာမှမတွေ့ရပေ။မင်းရောင်အောက်မှာရှိနေတဲ့မိဂုံးငွေများကတော့တာမန်မိဂုံးငွေများနဲ့မတူပဲကြောက်မက်ဖွယ်ရာကောင်းတဲ့ပုံတရများတွင်ဖြစ်နေကြတယ်။ဟေးမေဂျာစမစ်ကကြာယုံထိလန့်စွာနဲ့လမ်းလိုက်တဲ့မိအောင်ကိုပြန်ပိတ်လိုက်တယ်။အဲဒီခါမှာချီနီကပူဆိုးသွားလိုက်ရယ်။အခန်းတွင်းမှာမောင်သွားတာနဲ့သူတို့နင်းကိုရောက်နေတဲ့တရေသပတ်များမြင်တွေ့ရလိုက်ရယ်။ဟာအခန်းထဲမှာမကောင်းဆိုးဝါးတွေရောက်နေကြပြီ။လောက်ကြပါဦး။အားလုံးကြောက်လန့်နေကြ။အော်ဟေးကြတော့လေဘာမှတော့မမေရရပြန်မလုံနိုင်ကြတော့ဘူး။အမောင်ထဲမှာဝင်ရောက်လာကြတဲ့တရေသပတ်များမှာပုံတရမျိုးမျိုးရှိကြလေ။ကြောက်စရာကောင်းတဲ့ပုံမှန်တန်များနဲ့အနည်းကိုရောက်လာလိုက်စားတော့ဝါတော့မလို့လှုပ်လိုက်ပြန်ခွာသွားလိုက်နဲ့လှုပ်နေကြတယ်။မေဂျာစမစ်တို့တွေမှလည်းဒုက္ခလုံးခွန်အားများစုပ်ယူထားသလိုဖြစ်ကာဘာမှပြန်မလှုပ်နိုင်ကြပဲစူးစူးဝါးဝါးနဲ့သာအော်ဟစ်နေကြတယ်။အဲ့ဒီအချိန်လေးကိုတော့တခြားအခန်းမှရောက်နေကြသူများကမသိကြပေ။အခန်းများမှာတနေရာနဲ့တနေရာအနှဲငယ်ဝေးတာကြောင့်တကားကြက်များအလုံးပိတ်နေတဲ့အခန်းမှအတန်ကိုတခြားအခန်းများမှမကြားရခြင်းဖြစ်ပါတယ်။ဒီလိုညနေပိုင်းအချိန်ရောက်တဲ့အခါအခန်းထွေးမှာအော်တယ်များတခြားညညူတယ်များသာတဲတဲရှိတော့တယ်။တကားအားလုံးပိတ်နေသေးရတဲ့ကြောင်းလူသေးကောင်အပုပ်နဲ့မျိုးဖြစ်နေတဲ့လေကိုရှူနေရတဲ့အတကြောင်းအသက်ရှူမဝတယ်လို့ဖြစ်ကတယောက်ပြီးတယောက်လဲကျသွားလိမ့်ရတယ်။နောက်ဆုံးမှာတော့အဲ့ဒီခန်းထွေးမှာညညူတယ်များပင်ပျောက်သွားတော့တယ်။စကပြန်တောင်းကြော်တို့မှာတခြားအလုပ်သမားများနဲ့အတူတခြားအခန်းတစ်ခန်းလေးကိုရောက်နေတဲ့အကြောင်းအဲ့ဒီဖြစ်ပျက်များကိုမသိကြပေ။နောက်တစ်နေ့နနက်ပိုင်းချိန်ရောက်တော့တကအားလုံးအလုံးပိတ်ထားတဲ့ညင်သက်နေတာကြောင့်ကျန်လူများကအဲ့ဒီခန်းရှိရာကိုသွားကြည့်ကြတယ်။ပထမတကခောက်ကြည့်တယ်။အတွဲမှာဘာတယ်မှမကြရအောင်။နောက်ထပ်အတန်ကျကျနဲ့ခေါ်ကြည့်ကြတယ်။အချိန်နေမထူးပေ။ဒါကြောင့်တကကိုဆွဲပွင့်ကြည့်ရအလွယ်တကူပင်ပွင့်သွားလေ။တကပွင့်သွားတဲ့အခါအပုပ်နဲ့များရောထွေးနေတဲ့မိခိုးငွေများကအခန်းပြင်ဘက်ကိုထွက်လာကြလေ။ဟေးအပုပ်နဲ့ညီပါလား။တယ်လို့ပြောရင်လည်းအဲ့ဒီနန်းကိုရှုံမိတဲ့လူတချို့ပင်ခေါင်းထဲမှာမူးဝေနှောက်ကြည့်သွားကြလေ။တကားပွင့်သွားတဲ့အခါအခန်းထဲမှာအတုံးလဲလဲကျနေတဲ့ပြည်ရိရှာစစ်သားများကိုတွေ့ကြရလေ။ဘာဖြစ်တာလဲ။ကြည့်ကြပါဦး။တယ်လို့ပြောပြီးပိတ်ထားတဲ့တကားအလုံးဖွင့်လိုက်တော့မှလေကောင်းလေတန်းများဝင်လာပြီးအလေးရောင်လဲရလာလေရယ်။အဲ့နောက်မှာတော့တောင်းကျော်ကဥဆောင်ပြီးအခန်းတွင်းကိုဝင်ကြည့်ကြတဲ့အခါမှာတော့မေဂျာစမစ်ပါဝင်အဲ့ခန်းထဲမှာရှိနေကြသူအားလုံးတည်ဆုံးနေကြသည်သာတွေ့ရလိမ့်တော့။တရားမှာအသက်မရှင်တော့ဘူး။ဘလို့ဖြစ်တာလဲ။ဘသူဝင်တတ်သွားလဲ။တကားတွေအလုံးပိတ်ထားတာ။ဒီခန်းထဲမှာဘသူဝင်နိုင်ပါလဲ။နောက်ပြီးတရားတန်ချက်တွေလည်းဘာမှမရှိဘူး။ဒါဖြစ်တကားတွေအလုံးပိတ်သွားလို့အသက်ရှူကျက်ပြီးတည်ကြတာဖြစ်မယ်။ဒီတကားတွေကိုဘသူကလာပိတ်သွားလဲ။တောင်းကျော်ကမေးတယ်လို့နဲ့ရေရွတ်ပြောဆိုလိုက်လေ။ဒါပေမဲ့အဲ့ဒီမိကုံးကိုတော့ဘယ်သူမှအပြေမပေးနိုင်ကြတော့ဘူး။အချိန်မှာနေဝင်ချိန်ကျော်လာခဲ့ပြီမို့တောတောင်ထူထပ်တဲ့နေရာများမှာနေဝင်သွားတာနဲ့ပင်တောရီတောင်ရီတို့ကြောင့်ညချိန်ကဲသို့မောင်းသွားတက်လျက်အခုလည်းပတ်ဝန်းကျင်တစ်ခုလုံးနေဝင်ချိန်ကျော်ခဲ့ပြီမို့အမောင်းရိပ်များကဖုံးလွှမ်းနေကြပြီ။ထိုချိန်မျိုးရောက်ပါကပတ်ဝန်းကျင်တစ်ခုလုံးလူသွားလူလာမရှိတော့ဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီရက်ဒေတာမှာလူအသေးပြောက်များတဲ့ကြောက်စရာကောင်းတဲ့နေရာတချို့ရှိတာကြောင့်ပဲဖြစ်ပေရဲ့အဲ့ဒီနေရာကတော့ဟော်နန်းပြည်ကြီးနဲ့ပြိတ္တာကူတို့ပင်ဖြစ်ကြလေပြိတ္တာကူကတော့လူအသေးပြောက်နေတော်လေကျွဲနွားတရိစံတို့ကတော့မကြာခဏပျောက်တက်လေဟော်နန်းပြည်ကြီးကတော့ကျွဲနွားတရိစံများပျောက်ရှာမှုမရှိတော်လေလူအသေးပြောက်တော့များတယ်အဲ့ဒီအင်ကြီးမှာစွန့်စွန့်စားစားသွားရောက်အေးကြသူများမကြာခဏတေးတတ်တယ်လို့တလောအင်္ဂလိပ်စစ်ပုံနဲ့စစ်သားတချို့တေးကြသည်ကတော့အများဆုံးဖြစ်ပါတယ်။စုစုပေါင်း6ယောက်ခန့်တေးဆုံးသွားခြင်းဖြစ်ပါတယ်။ဒါကြောင့်ညချိန်ရောက်လာပြီဆိုရင်အဲ့ဒီနေရာဘက်မှာခွေးဥတန်များကြားပြီးအမောင်ထဲမှာသွားလာနေတဲ့မဲမဲတရံတို့ကိုလည်းမြင်ကြရလေ။လူနေထိုင်ခြင်းမရှိတဲ့ဒိုးပဝန်းကျင်ဝိုင်းမှာတလောမဲမဲတရံများတွေ့မြင်နေရခြင်းမှာတာမန်တော့မဟုတ်ပါမကောင်းဆိုးအများနာနာပွားအများဖြစ်မယ်လို့အားလုံးကထင်နေကြလေ
ဒါကြောင့်ညချိန်မဆိုထားနဲ့နေဝင်ရီရောချိန်ရောက်လာရင်ပင်အဲ့ဒီနေရာတို့အကိုအသွားလာမလုံဝန်းကြတော့ဘူးထိုအချိန်မျိုးရမှာနေမောင်တယောက်တည်းတည်တည်ချမ်းများရှိရဲ့နေရာပတ်မှာပြန်လာလေတည်တည်ချမ်းပတ်မှာအဆောင်များရှိတော်လေနွမ်းနောက်တကောင်ပြောင်းနေလို့လိုက်လံရှာဖွေနေတာကြောင့်ပြန်ချိန်နောက်ကြချင်းဖြစ်ပြီးနေမောင်ကတော့မကြောက်တတ်ပါသူ့စီမှာတရှိတလက်တာပါလာလေတယောက်တည်းပတ်ဝန်းကျင်ကိုတတိထားပြီးရှော
ဝေးစဉ်ကအမတ်တမဲရှောက်လာတော့လေထိုညနဲ့နီးလာတဲ့ခါမှာအင်္ဂလိပ်စစ်သားများအစုလိုက်ပြုံလိုက်တည်ခဲ့ရသည်မှာမကြသေးရကြောင်းတရီနဲ့ကြည်ရှောက်လာလေတန်ကိုးပေါ်မှာဆောက်ထားတဲ့ဟော်နှင်းပြက်ကြီးကတော့အမောင်ရဲ့ထဲမှာမကောင်းစွာကြည့်တဲ့ကောင်ထိုင်ကြည့်နေသည်နှင့်ပုံသဏ္ဍာန်တူလာပြီးကျန်စီကိုခက်ထားတဲ့နေရာတွေမှာခြုံနဲ့ပိတ်ပါများတိပိတ်များစွာတို့ကရှိနေကြပါတယ်မပြုတ်မပြင်းတ
ตัวใหญ่ใหญ่ตัวเป็นพี่เนี่ยบีอุดรธานีเอาบีมันมีอะไรบีเต้เป็นมีมีอะไรก็เกวนี่ลูกหอนเนี่ยเปียจิโร่จะจงได้ซาตาเล่มีอะไรเลยเดี๋ยวเราเช่าหลังใจชงนวยดูคู่กูโจเกะเลยข้ามาตู้เชี่ยมันนี่มวยมาเช่าตัวนี่เลยไม่แม้แต่เรื่องจิโร่เล่มีอะไรลูกชีเล้งอุเชี่ยหลังใจตู้เชี่ยมาจะใจใจเนี่ยเช่าตัวนี่เลยไม่แม้แต่มาตู้เชี่ยเนี่ยเนี่ยมวยเราจะเป็นแม่อามาพ่อหนี้เจ็บพี่ลูกแต่แต่กูเกวมีอะไรที่มีมาเข
ထားပြီး baby ဝယ်ရာကိုတစ်ချက်ကလေးမှမကြည့်ပဲတစားဆိုင်နဲ့ရှောက်သွားနေရမှ ကျန်စီယိုတနေရာရောက်တော့ တိပင်ချုံတွင်များနောက်ကိုလက်ကနေဝင်ရောက်ပြောက်ွယ်သွားလျော်ရယ်နေမောင်ကနေရာမှရက်နေပြီးအချိန်လေးကိုစောင့်ကြည့်နေတော်လဲမထူးကြတော့ဆဲလျှောက်လာလေသူသွားရမှာလဲအဲ့ဒီနေရာနဲ့မနေမွေးမှာပဲဖြတ်သွားရမှာဖြစ်ပါတယ်အဲ့ဒီနေရာနဲ့နီးလာတော့ဓာတ်ကိုကင်ထားပြီးသတိကြီးစွာထားရယ်စောစောမဲမဲတရန်ဝင်သွားတဲ့ချုံများနောက်ကိုရောက်တဲ့အခါကြည့်လိုက်တယ်ဘာမှမတွေ့ရပြီမောင်နေသေးဆိုတော့လဲအနေဘဝင်းကျ
ဒီဇုံတယောက်တိုးဝင်သွားတာကြောင့်အပေါက်တစ်ပေါက်ဖြစ်နေသည်ကိုတွေ့ရတယ်။နေမောင်ကဘယ်ကိစ္စမဆိုစစ်စစ်ဆက်လေ့လာကြည့်တတ်တယ်။ညံရှိလို့အပေါက်ဖြစ်နေတဲ့နေရာမှာအတွင်းကိုချောင်းကြည့်လိုက်တယ်။သူကြည့်လိုက်တဲ့အချိန်မှာပဲအတွင်းမှာတစ်စုံတယောက်ကလည်းအပြင်ဘက်ကိုချောင်းကြည့်ရတယ်မျက်လုံးချင်းစုံသွားလျော်ရယ်။နေမောင်ကကြောက်တဲ့သူမဟုတ်ပေ။ဒါပေမဲ့နေဝင်ရီရောအချိန်မှာကြောက်
ပလူမျက်နာကဲ့သို့ကြောက်စရာကောင်းတဲ့မျက်နာမျိုးပဲဖြစ်တယ်။တခြားသူတယောက်ဆိုရင်တော့ထိုနေရာမှာချက်ချင်းထွက်ပြေးသွားမှာဖြစ်တော်လေ။သူကတော့မပြေးဘူး။နောက်ကိုခြေတလန်းနဲ့လဲဆုပ်လိုက်ပြီးတအားကိုကိုင်းကခြေနေကြည့်နေတယ်။ဘာလို့နေရလဲ။အတွင်မှအတန်အော်အော်ကြီးနဲ့မိလိုက်ပါရဲ့။ခမည်းဘာသူလဲ။လူလား။တေးလား။လူလည်းမဟုတ်ဘူး။တေးလည်းမဟုတ်ဘူး။ဒါဖြင့်ပါလေ။ဘလူ။ဟေး။နေမောက်စိ
ไม่ใช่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 ไม
မဟုတ်လားအတွဲမှာထမ်းမီးပြန်တယ်မကြောက်ပါဘူးဒါပြည့်ဝင်လာခဲ့လေမင်းကိုဘာမှမလုပ်ပါဘူးထဲလိုပြောရမှလူတယောက်သာဝင်လာတဲ့အပေါက်မှာအတွဲကိုထိုးဝင်သွားတယ်ခြံဝန်းထဲရောက်သွားတော့သူနဲ့မလန်းမကန်းမှရက်နေတဲ့လူကြီးတယောက်ကိုမြင်ရလေမောင်နေတီးရတဲ့ကြောင်းအဝတ်မဲကြီးများခြုံထားတီးရတဲ့ကြောင်းကြောင့်ညနာတော့မမြင်ရပေခမားဘသူလဲလူလားဘလူးလားငါကဘလူးနဲ့တူတဲ့လူတယောက်ပါပဲမင်းရဲ့တက်တီကိုတော့ကြီးကျူးပါတယ်တခြားလူတွေဆိုရင်ငါ့ကိုမျက်နှာနဲ့ထွက်ပြေးကြတာပဲဒီလိုပြောပြတော့မှသူထင်တယ်လို့ဘလူးမဟုတ်ပဲအသက်အရွယ်ကြီးနေပြီဖြစ်တဲ့လူကြီးတယောက်ဖြစ်မှန်းသိရပြီးစိတ်သက်သာရရလာတယ်အဖကဘသူလဲဘယ်နေရာမှာနေရလဲငါ့နာမည်ကဥယက်ခလို့ခေါ်ရဲငါဒီမှာပဲနေရပါပဲနေမောင်ကဟော်နန်းပြက်ကြီးရှိတဲ့နေရာဘက်ကိုလှမ်းကြည့်လိုက်တယ်
ဟော်နန်ပြက်ကြီးကတော့အမောင်ဟိတ်ထဲမှာမီးအောင်လည်းမရှိတိတ်ဆိတ်ညင်သက်စွာနဲ့ရှိနေလေတယ်။ကျွန်တော်ကိုဘာဖြစ်လို့ခေါ်တာလဲ။မင်းရဲ့တက်တီကိုသဘောကျလို့ခေါ်တာပေါ့။မင်းငါနဲ့လိုက်ခဲ့မလား။ဘယ်ကိုလိုက်ခဲ့ရမလဲ။မဝေးပါဘူး။ဒီအိမ်ကြီးထဲကိုပါပဲ။ဒီထဲမှာလူတွေနေကြလို့လား။မင်းလိုက်လာရင်ဟိုရောက်တော့တွေ့ရမှာပေါ့။ဒီလိုပြောလို့နေမှလည်းအခွင့်ရေးရခိုင်လိုက်သွားကြည့်ဖို့ဆုံးဖြတ်လိုက်ပါရဲ့။လိုက်ခဲ့ပါမယ်။အိုင်နာမှာတော့နာမည်နဲ့လိုက်အောင်ဘလူးမျက်နှာမျိုးနဲ့ပုံဘက်ပန်းပြက်ဖြစ်နေတဲ့အဖိုးကြီးခေါ်ရနောက်ကိုလိုက်သွားလျက်အချိန်ကလည်းအလင်းရောင်မရှိတော့တဲ့ညနေပိုင်းအချိန်ဖြစ်နေတာကြောင့်ပတ်ဝန်းကျင်တစ်ခုလုံးအမောင်ရိပ်များဖုံးနေလျက်ဥယျာခါဆိုတဲ့အဖိုးကြီးဟာဟော်နန်းကြီးအတွင်ခေါ်သွားခြင်းမဟုတ်ဘဲအနောက်ဘက်ကိုခေါ်သွားခြင်းဖြစ်လျက်နောက်ဘက်မှာတော့အသုံးဆောင်ပစ္စည်းများထားတဲ့စတူဆောင်တက်ဆောင်ရှိလျက်စတူဆောင်မှာအတော်ကြီးပြီးအင်ကြီးနဲ့ကဲ့လက်သားပင်ရှိပါတယ်အဲ့ဒီနေရာရောက်တော့အဖိုးကြီးကတကားတစ်ချက်ကိုတွန်းဖွင့်ပြီးတော့ဝင်သွားရနေမှလည်းမကြောက်မရွံ့နဲ့ပဲနောက်မှလိုက်သွားလျက်အတွင်းရောက်တော့အဖိုးကြီးကအစင်သင့်ရှိနေတဲ့ဂျေးမီးအိမ်တစ်လုံးကိုမေးထွန်းလိုက်ရအလင်းရောင်ရလာလျက်အဲ့ဒီထဲမှာတော့တခြားသူတွေတူတူမရှိပဲအသုံးမလို့တော့လို့စွန့်ပစ်ထားတဲ့ပစ္စည်းအပြည့်အစုံများသာရှိပြီးနေမှစိတ်ထဲမှာတော့ဘာမှမရှိရဲ့အဲ့ဒီခန်းတွေကိုဘာကြောင့်ခေါ်လာသည်ကိုမသိသေးပဲအဖိုးကြီးကနေရခဲ့ပြီးတော့ဒီလုံးထောင်ထားတဲ့နေရာကိုရှောက်သွားပြီးတော့လေဝက်တက်ဆင်ထားတဲ့ခလုတ်တစ်ခုကိုနှိပ်လိုက်ရဗီရိုကြီးတကြွေကြွေနဲ့အသံမြည်ကပွင့်သွားပြီးနောက်လူတယောက်ဝင်သားယုံအပေါက်တစ်ပေါက်ပေါ်ထွက်လာတယ်။အဲဒီနောက်မှာတော့အဖိုးကြီးကနေမောက်ကိုခေါ်ပြီးအတွဲဝင်သွားလျက်သူတို့ဝင်သွားပြီးနောက်မှာတော့ဗီရိုတကားကြီးအားမိုးလာတိုင်းပြန်ပိတ်လိုက်တယ်။အတွဲမှာမြေအောက်ကိုဆင်းနေအုတ်လေကားများရှိနေပြီးတော့ထိုမှဆင်းသွားတဲ့အခါမှာမြေအောက်အခန်းကျယ်ကြီးတစ်ခုကိုရောက်သွားကြလျက်ရှေးခေသောဘွားကြီးများရှေ့စဉ်ကပင်ရန်သူများလာရောက်တိုက်ခိုက်ပါကရှောင်းတိန်ပုန်းခိုနိုင်ဖို့စနစ်တကျတိစောက်ထားခဲ့တဲ့မြေအောက်လေးဝက်အခန်းကြီးပင်ဖြစ်ပြီ။အဲ့ဒီနေရာရောက်တော့နောက်ထပ်ရိုဆိုးတဲ့လူကြီးတယောက်ရောက်လာပြီးတော့မေးပါတယ်။ရက်ခ၊ "तू ကဘယ်ရလဲ။ဘာသူလဲ။ဒီနားရွာတွေမှာနေရလူရတယောက်ပါပဲ။ငါတို့အတွက်အသုံးတည့်မယ်ထင်လို့ခေါ်လာခဲ့တာပါ"သူ့ကိုပြန်လို့လိုက်ရင်ငါတို့နေတဲ့နေရာတွေတခြားသူတွေသိရင်ခတ်လိမ့်မယ်။တိရက်မပူပါနဲ့။တကယ်မလေးကိုယ်တိုင်တွေ့ပြီးစစ်စေးမင်းများပါလိမ့်မယ်။ဒီလိုပြောကနေမောင်ကိုခေါ်သွားလျက်မြင်းအောင်ခန်းကြီးမှာအတော်ပင်ကျဲဝန်းလာပြီးအတွဲမှာလူတစ်စုံရှိနေကြတယ်။ယောက်ျားရောမိန်းမများပါ။ရှောင်းတုံးရင်ဖုံးအင်းကြီးပစိုးလုံးကြီးတို့ကိုပင်ဝှစ်ဆင်ထားကြလျက်မြင်းအောင်အခန်းကြီးအတွဲမှာတော့မီးတိုင်မီးကွက်များထွန်းထားရာအလဲရောင်ရယုံသားမကပဲသင်ပြန်တဲ့ရနံ့များပါရနေပါတယ်။ဒါပြင်လေကောင်းလေတန်းများလည်းရတယ်။တနေရာရောက်တော့အသက်40ဝန်းကျင်ခန့်အရွယ်ရှိတဲ့အမျိုးသမီးကြီးတအုပ်နဲ့တွေ့ရလေ။အဲ့ဒီအမျိုးသမီးမှာနန်းတွဲသူများဝတ်ဆင်ထားတဲ့အဝတ်စားများကိုပင်တာမန်နေထားနဲ့ဝတ်ဆင်ထားလေ။သူမဝတ်ဆင်ထားတဲ့အဝတ်စားများမှာအစေးရောင်များပဲဖြစ်ပါတယ်။ထိုအမျိုးသမီးမြင်တော့ရက်ခါဆိုတဲ့အဖိုးကြီးဟာအလုံးယိုကျိုးတဲ့အမူအရာနဲ့အယူသိပေးလိုက်ပါတယ်။သူကဘာလုပ်လဲ။တတိရှိရဲ့လူရွယ်တယောက်ပဲဖြစ်ပါတယ်။တခင်မလေးအသုံးပြုမယ်ဆိုရင်အသုံးပြုနိုင်ဖို့အတွက်ခေါ်ဆောင်ခဲ့ခြင်းဖြစ်ပါတယ်။ဒီစကားကြောင့်အမျိုးသမီးကနေမမျက်နှာကိုစူးစူးဆိုက်ဆိုက်တစ်ချက်ကြည့်ပါတယ်။နေမလည်းမျက်နှာမလွှဲအကြည့်မဖယ်ပဲပြန်ကြည့်နေတယ်။အတန်ကြာတော့အမျိုးသမီးကြည်နတ်တဲ့အမူအရာနဲ့ခေါင်းတစ်ချက်ငိမ့်ပြတယ်။တင်ပြောတာမှန်တယ်။သူ့မှာရိုးသားမှန်ကန်တဲ့တတိမျိုးရှိရဲ့။တင်သွားပြီတော့ဒီလိုပြောရမှရက်ခါဆိုတဲ့အဖိုးကြီးကစိတ်သက်သာရာရသွားတဲ့အမူအရာနဲ့အယူသည်ပြီးဟာထိုနေရာမှာပြန်ထွက်သွားလေ။အဲဒီနောက်အမျိုးသမီးဟာသူနေတဲ့နေရာကိုခေါ်သွားတယ်။သူနေတဲ့နေရာမှာအခန်းကျယ်တစ်ခုပင်ဖြစ်ပါတယ်။အခန်းထဲမှာဝေယဝတ်စာပြုလုပ်ပြီးနေကြတဲ့မိန်းမများလည်းရှိရဲ့။အတော်များများမှာထိုအမျိုးသမီးနဲ့အသက်ချင်းမတိမ်မရင်ရှိကြလေ။အဲဒီခံတွင်တင်းမြတ်တဲ့ရဟန်းများထွက်နေတဲ့မိအိမ်များထွန်းထားတယ်။အမျိုးသမီးဟာထိုနေရာရောက်တဲ့အခါနေရာထိုင်ခင်းပေးပြီးအစားအသောက်များကျွေးမွေးလို့နေမမှာဝမ်းဟာလာတာကြောင့်အစားအသောက်လေး။ငါမြဆန်းရှင်ခင်ခင်လေးပဲ။မန္တလေးရတနာဘုံရွှေနှန်းတော်ဟာမိဖုရားခေါင်ကြီးစီမှာအပားတော်မြဲဘုရားနဲ့နေခဲ့ရတဲ့မင်းသမီးပဲ။အရှင်နှစ်ပါးပါတော်မူပြီးရဲ့နောက်မှာငါတို့လည်းဒီနယ်ဘက်တင်းချောင်လာခဲ့တာပဲ။ကျွန်တော်မိဘတွေပြောပြလို့တည်တင်တဲ့လောက်တော့သိရပါတယ်။မင်းနာမည်ကဘာလို့လဲ။နေမလို့ခေါ်ပါရဲ။ကျွန်တော်တို့မိသားစုကဗမာတွေဖြစ်ပါတယ်။ကျွန်တော်တို့ကမောရမြိုင်ရွာမှာနေကြပါတယ်။နေမှာပြည့်ပြည့်စုံစုံပြောပြတော့ခင်ခင်လေးကခေါင်းတစ်ချက်ငိမ့်ပြလေ။ငါတို့ဒီနေရာမှာရှိတယ်ဆိုတာရော
Minu ti de la. Mati bao. Dalua English itari sholabi. Mimian song san dongale. Mati wulube, piole bare. Jagalu ti nama, baduma, piojama, maho bao. Pajang lezro. General duyalunga, English du, moja bare. Pajang mondale. General dime you, Matea, daikai, thing by taluba. Dalu say tema, she a die. Piolaya. Kinkinia, miazo, the boja doare. Naru dime ma. Melo lumuri, mia shibare. Baduriama, dinaba, dari, shema, do dominate in Dawau. Do the amu pioni tema, kinking limia naboma, dema catamumia, do ya bye. Dade, bada geno, dinia colale. Meo guni, dansia, shiluba. Balu guni mule. Geno danina muso ino, guni bivame. Ming aruboma, this are shina bamla. Shibare. A yeji a gaysamo, this are you ro, dawan bamla. Baba me. Delubure kama, kinkilia, manimwe mashie, lujitiago, desondaku lampiolaya, canajaro, jetare, nguipalago, shula baby now, nimango tisa so kindo, so yale, aina maro, do die de tisa yu, tau yale, delo tisa yi tabio, kinkilia, nimo poma yonji se tamu pietuabio, nimo, so yet be ame jamia upio biale, aina, nandrin de zeto, cane tare, shibiade teguba. Billy, now the Yamaro, Moya Mianjua Dre, that in Zodiku Pola Lire, the Tarum Hobby, Peter Gune, Manimwema, Seja Tarare, Noyama, Noada Gaune, Noada Nide, Ludiago, Tapiabi, Gure, swear you, Dwaris, read the name of Chibare, the Tarpo Diaga, Adore Wima, the Tinu, the Zundasa, Lemmy Laya Tape Chibare. Duji de Chema, Noamiaga, Jolandita, Piruani, the Yadajau, Debi Miaguani, the Yadajau, Mianguehu, the Deguwe, Mimianayabi, Jame, the Zondiaga, Noati Gane, Ludiago, Pieta Gureu, the Yodai Sue, you doa the Uro, the Zondiza, Lemian Layaje, Piabare. Noama, you are the G, Samotaye, Noapiabi, Noajan Dale, Dutama, Lulone, Lupiabare. Genu, Mianduila, Dua, Samotaya, Pianpio Bialo, the Ate, Piabare. Samotanga, Do another gowne, Ludial social layarne, to any town, now take a piece of ya, jarlame, sura Nale did the jamamilayabu. Gujireo, Lune no aswe twinwarawe, we are lamilayare. Toza auro, Jaya to miaga, machine jao. Did I so know to pee, a ting yelabi, Juaria luri, Juanuari, winswemara, so yare. Tiro pelulo jamle. Ane a shame at dine, era peludra mule diao, a shin lotinabo. Dilo di roma, pelune nin tapia mezra, jansi lo jamabo. Taro, hobavi. Paludra mu pietezra, diabo. Gujina, dosa insa. Tamamo. Guide winjima, diamabe. Ara, but the lobby male. Telomide camaro, sozoa susunia, biosuni, zagata numa. Mio gene, nienta lightlo. Desi nienta dualire. Jamia, jaunara di. Levima, two sway people. A jambi to a beer. Dime, degere. Jaun lebingo, two sway beer a logoro. Pedra gama, malo windalo, pinni talie. Bezaga buraro, lurai lo nine. Degale and letters on yebu, gizauro. Jango choose a beam a germ sheetalo, baduma malo winjabe. Meno bura mene. Naro yaduya dario, doka beam an ega. Naro ne letter gama, jauni visoro. Badama, paludra mule dia, lo yame. Bima, palune nimesra, sabio, jansi yarabo, macaula. Gamare. Sozo allow attenjene, mabio winjaroba. Deto ale, yualujene, mialojin sai, yamiu, solu, gongo tajare. Paludrawa jimu pietesra. Padulo be namely. Attente dualie. Adojareti, padema majabi. Arichi mavi, deniama ludia talare. Nima wala. Hobare. Digaza ujana lobame. Piabamla. Piabare, genoa gujideu, ado wiliniati, winya bubare. Drawajine, do you worry? To the gajaro, alo and odwalu, do one jin nijai. Some hotel new cherry net so little near my nearly, she nijaya. Through lay aoni has she buy.
ဘယ်လိုသွားကြည့်လဲ? အမောင်တဲမှာဆိုတော့တည်တည်ချာချာမမြင်ခဲ့ရပါဘူး။အကောင်ရွယ်စားတော့အတော်ကြီးရယ်။ဘလို့တကောင်ဖြစ်မယ်ထင်တယ်။ကျွန်တော်တို့ကဖျက်ချောက်သွားတဲ့ခြေတန်းကကိုကြီးတစ်ခုလုံးတိတ်တိတ်တုံနေရပဲ။တလှုပ်ပြောတဲ့ခါမှာအားလုံးမျက်လုံးပြူးသွားကြလေ။ကြားရတာနဲ့တင်ကြောက်ရပဲ။ဒါကြောင့်လေလူတွေနွားတွေကိုတရုတ်တိုက်ဆွဲသွားနိုင်တာပဲ။ဒါဖြင့်မင်းကဘလို့လုပ်မလဲ? စမုတ်ထန်လေတခြားရွာသူရွာသားများကိုပြန်လွတ်လိုက်လေအဲနောက်နေမန်တို့၃ယောက်ကိုမာဆရာရှိတာမာကြပြီးမှပြန်လွတ်လေနေမန်တို့ပြန်ထွက်လာတော့ဆွယ်လေးနဲ့တွေ့ရတယ်ဂျန်တယောက်ကဆဲလျှောက်သွားပြီးနေမန်တယောက်တည်းထိုးနေရာမှာရက်ကြံခဲ့တယ်နင်ကပြေးတာကူတဲ့ကိုတကယ်သွားမှာလားသွားမှာပေါ့ဒါမယူရဲလောက်တာမှမဟုတ်တာအများအတွက်လောက်တာငါတို့ရွာအတွက်လောက်တာပဲနင့်အချစ်ကိုမရမှာဆိုလို့နင်ခိုင်းတဲ့တိုင်ကူတဲ
ငါလုံးဝမှာတယ်။နေရစကားပြောရင်လေတန်းအပေတော့မှမလျှော့ဘူး။ငါနေ့အတွက်မိတာပါ။အခုလို့ငါအတွက်စိုးရင်ပြည့်အတွက်တော့နေကိုကျေးဇူးတင်ပါတယ်။ကျေလို့ပြောပြီးထိုနေရာမှာလဲထွက်လာလေ။ဆွဲလျာတော့နေမှာထွက်သွားရကိုလမ်းကြည့်နေရင်မှာကြံခဲ့လေ။နောက်တစ်နေ့နက်နက်ပိုင်းအချိန်ရောက်တော့တောင်ရောက်တာကိုရင်းကိုဝင်ကြဖို့အတွက်ပြည့်စည်များပြင်ကြလေ။အမေလိုက်ရမှာအသုံးပြုတယ်။လေနဲ့အစိတ်လိုများဒူမီတနဲ
ချင်းနာပြင်တန်ရရရင်ဈေးကူဖို့အတွက်ဈေးများဥပါဓမ္မရဲထည့်ယူကြတယ်။လူတိုင်းမသွားဝန်းနဲ့ကြောက်ရွံ့နေကြတဲ့ပြိတ္တာကူတွင်းကိုနေမန်တို့၃ယောက်ဝင်ကြမည်ဆိုတဲ့အခါမှာဒီဝါလုံးကအံ့ဩနေကြပါတယ်။တချို့ကချီကျူးတဲ့စကားမျိုးပြောတယ်။တချို့ကတော့အပြစ်တင်တဲ့အပြောမျိုးနဲ့ပြောကြလေ။နေမန်ကတော့ဘသူပြောတာကိုမှအကြည့်မဆိုင်ပဲ။သူလို့ဆရာရှိတာတွေကိုလုံနေလေ။ငါတို့၃ယောက်ပြိတ္တာကူတဲ့ဝင်မအောင်အပြစ်ပြောချင်တဲ့လူတွေတောင်ရှိသေးတယ်။အဲ့ဒါပေါ့ကွာကိုလည်းမလုပ်ဝင်ဘူးသူများလို့တော့လေအပြစ်ပြောချင်ကြတာမျိုးပေါ့စော်တီနဲ့ငမဲအောင်တို့ဟာတလူပြောတဲ့အခါမှာနေမောင်ကအလွတ်လောက်နေရင်မှပြောလိုက်ပါတယ်လောကမှာလူတွေကကိုလို့ကိုလုံနေကြတာပဲကွာပြောပါစီပေါ့အလွတ်လောက်တဲ့လူတွေကမပြောပဲသူ့လို့သူလုံနေကြတာပဲပြောတဲ့သူတွေကလည်းဘာမှမလုပ်ပဲထိုင်ပြောနေကြတာပဲလူတွေပြောတာကသာဂယူးဆိုင်နေရရင်တော့ဘာမှလုံလို့တောင်ရမှာမဟုတ်ဘူးဒါနဲ့မနေ့ကဆွဲလျာမင်းတို့ဘာတွေပြောနေရလဲ။သူကငါတို့ကိုသိပ်ပြီးတော့အထင်ကြီးတာမှမဟုတ်တာ။ငါတို့ကူရဲဝင်တာကိုမယူရဲလို့တဲ့ထင်ပြီးတော့မေးတာပါ။အရင်ကတော့သူ့ကိုချစ်ခွင့်ပန်တဲ့သူတွေကိုပြိတ္တာကူရဲမှာတညဝင်အိတ်ရင်လက်ခံမယ်လို့လောင်းကြီးလှုပ်ထားတယ်မဟုတ်လား။ဒီလိုလှုပ်တာကသူ့အနေနဲ့လူတယောက်ရဲ့မြင့်တာကိုတန်ဖိုးမထားဘူးဆိုတာပေါ်လွင်နေရပဲ။မင်းရရောသူ့ကိုသဘောမကျဘူးလား။သဘောကျတာကတပိုင်းပေါ့။အဲ့လိုစိတ်တက်မျိုးရှိတာကိုတော့ငါသဘောမကျဘူးစိတ်ထဲမှာရှိတဲ့အတိုင်းပြောလိုက်လေစကားတပြောပြောနဲ့ပြည့်စင်းများပြင်ဆင်ပြီးရဲ့အခါနေ့လယ်ပဲချိန်မှာခီးစတင်ထွက်ကြလေသူတို့ရွာထဲမှာရှောက်လာတော့တချို့ဟာထွက်ကြည့်နေကြပါတယ်ရွာထဲရောက်တော့သူတို့အုံရောက်ကိုစောင့်နေရရှိရဲ့လူတယောက်ကိုတွေ့ရတယ်ရွာထဲမှာပဲနေထိုင်နေစီးစရာကြီးဥပန်ကောင်းပဲဖြစ်ပြီးရဲ့ဥပန်ကောင်းဟာနေမန်တို့နဲ့တီကျွဲနေသူဖြစ်တယ်ဒေါတာများကဲသူဆေးပြင်းများအရှာထွက်တဲ့အခါတခါတည်းရဲ့နေမောင်တို့ကိုပါခေါ်သွားလေးရှိတယ်။ဥပန်ကောင်ကအသက်60ဝန်းကျင်အရွယ်ခန့်ရှိနေပြီဖြစ်တော်လေ။ကျမ်းမာတန်ဆွမ်းသူဖြစ်တယ်။အခုခါမှာတော့လွယ်အကြီးတစ်လုံးလွှဲထားပြီးတောင်ဝေးတစ်ချောင်းကင်ကနေမောင်တို့ကိုစောင့်နေဟန်ရှိပါတယ်။အနားရောက်လာတော့နေမောင်အမေးရဲ့။အဖဘယ်သွားမလို့လဲ။ထွက်လာတော့ကတော့တော်ရဲသွားပြီးဆေးပင်ရှာမလို့ရည်ရွယ်ချက်နဲ့ပါပဲ။ဒါမဲ့ဒီနေရာရောက်တော့မှမင်းတို့သုံးယောက်ပြစ်တာကိုယ်တည်းသွားကြမယ်လို့တရင်ကြာနဲ့လိုက်ခဲ့မလို့စောင့်နေတာဒိုးစကားကြောင့်နေမာတို့မှဝမ်းသာသွားကြပါရဲ့ဥပန်ကောင်းလိုလူကြီးတယောက်ပါလာရဲဆိုတော့သူတို့တွေအားကိုးစရာပင်ဖြစ်ပြီးဒါကြောင့်ခီးထွက်လာစဉ်က၃ယောက်ဖြစ်တော်လေရွာမှာထွက်လာတဲ့အခါ၄ယောက်ဖြစ်သွားကြလေပြေးတာကူရှိတဲ့နေရာမှာရွာနဲ့တော့မဝေးလာပြီဒါမဲ့တော်တော်နဲ့တောင်ကုန်းတချို့ကသာကြော်ဖြတ်သွားရပါတယ်မွန်းလယ်ပိုင်းချိန်ရောက်တဲ့အခါမှာတော့ပြေးတာကူရှိတဲ့နေရာကိုရောက်သွားကြတယ်ရွာဘက်မှာကျွေးနာများမှာဒိုနီယာတို့ဘက်မှာဇကြက်ကောင်းလာတာကြောင့်လွတ်ကြောင်းရတယ်။တလူလွတ်ကြောင်းရင်းနဲ့ကိုရွေးမှာတရဝါကြီးဟာထွက်ဆွဲတာကြောင့်မကြခဏပျောက်သွားလေ။နေမတို့လေးယောက်မှာဒိုနီယာရောက်တဲ့အခါမှာအခြေအနေကြည့်ကြတယ်။ဘာမှထူးခြားမှုမတွေ့ရတော့မှဂူဘောင်ဝရှိရာကိုသွားကြလေ။ဂူဘောင်နဲ့နီးရဲ့နေရာရောက်တော့တဲလွန်စားများတွေ့ကြရတယ်။အဲ့ဒီနေရာတို့ဘက်မှာတိပင်ချုံတွေများပြင်စူးရှိတဲ့တိပင်နဲ့ချုံပုံများရှိကြတယ်။
ตีเป็นตีกันเนี่ยชาวเมียมาส่งไปนี่เลยตุยเมียมีบ่มาจ้าเนี่ยตุยกว่าเมียปวดใจสวยอยู่ตัวเจ้าจูเป็นนี่เลยตีกันเมียเลี้ยจ้าเนี่ยตีเป็นเมียไอ้เนี่ยเมียมาแก่ใจเนี่ยนี่เจนี่แก่เลยจวนารู้เส้นดูเย่อมวยเนี่ยตีเป็นเมียลูรู้ว่าเด็กว่าสาวสาวเปียจะชอบมาตุยใจอะไรแต่ชอบเนี่ยเมียมาเจนแก่เลยสู้เจ้าจีมาเล่นเล่นเส้นเส้นเป็นสิ่งนี้ดีส่งไปนี่เลยตุยกว่าเมียไปมาเจ้าดิว ไอ้เนี่ยมาโรเชื่อไม่ไม่ยายเนี่ยแม่เนี่ยก็ไว้อุ่นใจชัวรู้จีสมุทรเนี่ยนัวเจ้าหน้าเดียวเนี่ยนัวจะกังวลสวยตัวละมาเจ้าดิวดีแล้วเงาเนี่ยมาไปสวยอยู่ตัวละพี่เมย์นี่มองอ่ะเชนี่จีเนี่ยเปลี่ยวไปรู้ว่าเราท้าวเรานัวน่าจะกังวลสวยอยู่ตัวไหนบนเท้าดอโดจีเอ็ดรามิวพี่เมย์อุบังเงาอ่ะไม่ใช่ใช่อพาวลูทินเลยมวยเราเข้าไม่มาเทมูจ้าเลย นัวจะกังวลดีแล้วเว้ยสวยอยู่ในเมมเทมูเนื้อหลูรู้ก็ยิ่งลามยาวนัวเลยตามมาซาโร่ที่รู้แต่เพียงแม่เมมเทมูเชนี่จี้อารู้แพมีเดต้ากังวลเป็นเศรษฐีใกล้จีตัวรำเข้าบุและในสวยอยู่ตัวรำตีใจทุกสกาจังเส้นสายแค่ตัวจ่าเลยวิอุบังกามยามาเจอมีเส้นสบายงาเทียบย้อยเนาะเจ้าเสียกันเนี่ยเป็นหลูรู้แต่ว่าจะมีผิวหน้าเนี่ยจะเลือกย้อยนี่มันดูตัวยามามีสวยเส้นเวลาตัวจ่าไป ไอ้นามาโรเลี้ยวตาเชนี่เจ็บปีนเอาหลังเงาด้วยหูซาดิ้งหัวใจเลยอาเชียงมองเลยไปเฉยจอลาบีพี่เราเอเบียบ้ามาโรเนี่ยเชนี่เลี้ยวชินีต่อเลยหลังเงาจีด้วยมาโรมองนี่เลยวิจะเป็นแม่มีโจรสยามลูดีอาเจ้าชีเรเลี้ยวเนบีจีได้หัวใจเลยแต่นักกูตัวเล็กเขาและนักลิมยาซาดิโกตัวเล็กเขาเส้นได้กายสาวท้าใจนี่มองแต่มา ยี่เจ้าชิบะก็ต้องพิบูรณ์ช่วยชูลาเร่จะแข่งหาดาวดูและในแต่มีแต่ละกายท่าเลี้ยอาจจะมาเอาตีทีโอทรีจูดูมาดูยาบีแต่แม่ยี่บีบอกมาโรจะอยู่ได้สวยตัวเร่สู้เจ้าจีมาตัวใหญ่ตัวกว่ามาเจ้าจงเจ้าสมยานีที่มียี่มีอาเจ้าเจนแค่เร่อมวยมาชีบะอาตาดงยาบีลูดูวุ้นเส้นเอวุ้นสาวไปสามยาวโรด้วยมียาย นี่ถึงพี่ตีอาเดเจ้าเบียนบ้ามาเนี่ยชีชินีตีอาเดเจ้าเจ้ากูเบียนไปยาวนี่ตีได้อาจารย์ได้มีอย่างดีจะเป็นแม่อปอมาทูจานี่เจ้าเปียสวยดีมาเนี่ยมาใจมีอารมณ์ยาสวาตรีชาเปียวเช่าใจอะไรเจ้าเป็นสวยมากมะอายุสามมิวมิวชีจ้าบีจะชอบมาแลนตัวจ้าตัวเดียวชนแท้ลาเจ้าที่มีใครมีบ้าก็ไม่ชอบมาแข่งใจไม่เพียบไปแต่เนี่ยเราเจริญในเจียมยาจะตัวด้วยสิ่งนี้เลย เส้นดาวเงียดกูดูยาลูไอเนี่ยมาขนาดน้าใจอภิญญาจีดงอารมณ์ที่เล่าเจมันมาเทมูอเดียวโตมาเวยัวจีดัวเจท้าลุยาอ๋อเจปีดาวอุบังกังอ่ะไม่ใช่ใช่จะเลือกเบี้ยวสุนีจ้าเจอดูไม่ไปมาซูซัวออไลเดแตงูจ้าลายาลูน่าสนใจซูซัวว่าออไลเดออแตมาจ้าบุนีจ้ารีสันดูเยออแตมิวมเข้าไปวันก็ต้องแต่งจีเนออไลเดออแตมิวพี่ไป นั่นเองใช่ออดแต่ใจข้ามาเลี้ยวตาเนียมาท่าบีนี้จะอยากเจ้าดมยานักกูพี่วินีอ่ะเช่นนี้จีจ่ายใช่ไหมอดใจที่เราจะทำมาดูยาบีจ้าเจ้าเนียมาเปลี่ยนท่าตัวบีเสียใจตัวจ้าเปลี่ยนเลยอดไม่เอาเด็กข้ามาเลี้ยวอดเนตัวบีเอามาวิกาปูมยาลาเลยจ้าเถอะอดได้ชิวเสียเลี้ยนี่ตีสุดตัวเลยตุยนี่เนียมาปูเอเนียมาบ้าเสียทุยปาลาเจ้า อาจารย์ชมว่าแต่ละพี่ลาเลยอภิญญาสวยอยู่ลายตูเนตรีสันนิโอที่เนี่ยที่เตยอยู่ลาพี่แม่ที่ได้สวยเนาะตูเชียนเนี่ยเนี่ยเตยมวยเราตรีท่าจ้าอุบังกังอ่ะแทบจะตรีบีบไปนี่มันเราต้องยามาเอเจนต์เขาวิ่งจีจ้าเจงอ่ะแต่ว่าเอเยี่ยงจีด้วยแกเนี่ยมาเป็นเนี่ยพี่มีอุระมันไม่มีจ้าเราบีจะเป็นแม่เลยตัวยาวแกเนี่ยมาทูเนี่ยด้วยมาเป็นพี่แม่ลูกแค่แม่มีจ้าเลยแต่เนี่ยเอาเด็กเข้ามาจะโดนเจ้าแกเนี่ยบอกมา เช่นแต่ซีซีนี่เลยแสดงกูแทดูยาเลยเปล่าเจ้าเวนเนตไลน์กางจีดกูด้วยกูเจ้าหนีจากที่อุตริบิวมีใจตัวเวนนารีไลน์กางเล่มามาเจ้าเวนนาต่อเลยไอเนี่ยเอาโจเจ้าเวนนารีไลน์กางจีมาอุบังกางเปล่าเดี๋ยวอาจจะมาอยู่อาจีจีว่าเดี๋ยวลูจะเล่าเอาเจ้าเวนนาเปล่าจะเป็นเจ้ากูมีใจเย็นในยามยามมาเลยอาจจะเป็นเจ้าเวนนารีเจ้ากูจีมาพี่หนีจากไปลูเนี่ยต้องเย็น มากามเนี่ยเจ้ากูเป่าจีมยากูวัววันแล้วมียาเลยต้องรีบเป่าแทนมันเนี่ยชินีใจแต่ว่ากางจีเฉยดีกูเป่าจีด้วยเดี๋ยวมาไปพี่ยามเอง
တမ်းမဲ့ဘယ်အပေါက်ထဲမှာရှိမယ်မှမသိတာဘလို့လို့ကြမလဲအန်နေရှိတဲ့နေရာကိုမသိပဲဝင်သွားရင်တော့အန်နေနဲ့မုတ်ချတူးမှာပဲဒီတော့သူဘယ်ကူပေါက်မှာရှိရဲဆိုတာသိအောင်အရင်လို့ကြရမယ်နေမောင်စကားကြောင့်စော်တီနဲ့ငမရတို့ကကြီးလိုက်ကြတယ်ဘလို့လို့ရမှာလဲသူဘယ်ကူပေါက်ထဲမှာနေရာကိုသိဖို့ကသူထွက်လာတော့စောင့်ကြည့်မှသိရမှာပေါ့ဒီတော့လုံခြုံတဲ့နေရာကနေစောင့်ကြည့်ကြရင်ပိုမကောင်းလားအဲ့ဒီခါမှာဂျန်နယောက်ကတက်ပြင်းချလိုက်ကြတယ်။အဲ့ဒါဘူကောင်းတယ်။အန်နယ်ဘေးမဲ့တရဝါကောင်ကဘယ်နေရာမှာရှိမှန်းမသိဘဲနဲ့အစံတော်ဝါနဲ့လိုက်ရှာနေရတဲ့ဆိုင်။တေချောင်စောင့်ကြည့်ပြီးမှတခခုလောက်ကြတာဘူကောင်းတယ်။ဒီလိုပြောဆိုတိုင်းပြီးနောက်ဂူဘောဝါများအားလုံးကိုတနေရာထဲမှာလမ်းမြင်လိုက်တဲ့ကြောက်တုံးကြီးများရှိတဲ့နေရာနောက်ဘက်ကိုတက်ပြီးနေရာယူကစောင့်ကြည့်ကြတယ်။အချိန်ကညနေပိုင်းကျော်လာခဲ့ပြီးဖြစ်တာကြောင့်အမောင်ကြီးများကပုံမှန်များပြလာလိမ့်ပြီဖြစ်တယ်။အပြင်ဘက်မှာဘယ်ချိန်ရောက်နေသေးလို့မသိရတော့လေကိုကြီးတစ်ခုလုံးကတော့မောင်မဲနေပါတယ်။ဒါကြောင့်ညချိန်ရောက်ပြီလို့သာခံမမိကြလေ။လေရသာအေးရပြက်ခံပြီးစောင့်နေရသည်တဲ့ဆိုင်အိတ်သူကအိတ်ပြီးစောင့်သူကစောင့်မှုတိုင်မီမီနောက်နေမောင်ကစောင့်ပြီးလို့ကြံသူများကတရေတမောအိတ်ကြဖို့ပြင်ကြလေ။ဒါမဲ့ကြာကြာနာနာလဲအိတ်နေကြသည်မျိုးမဟုတ်ပဲကြောက်တုံးများကိုမိပြီးမေးကြခြင်းမျိုးဖြစ်ပါတယ်။နေမောင်ကကြောက်တုံးတုံးကိုမိထားရင်းနဲ့ပတ်ဝန်းကျင်ကိုတတိထားပြီးစောင့်နေ။နှစ်ပေးမှာတော့ငါးလောက်တူလက်နဲ့တံမီတလက်နဲ့တူမီတနက်ကိုအစင်သိထားထားလျက်ညနေပိုင်းချိန်ရောက်လာတဲ့အထိဂူကြီးတစ်ခုလုံးတိတ်ဆိတ်မြင်တတ်နေပြီးဘာလို့ရှာမှုမှလည်းမတွေ့ရပြီ။ဒါပေမဲ့အတန်ကြာတဲ့အခါမှာတော့မနီမွေးနေရာရှိတဲ့ဂူပေါက်ရှိရာမှာအတန်တချို့ကြားရလို့နားဆွင့်ကြည့်လိုက်ပါတယ်။ကြောက်စရာကောင်းတဲ့တံမျိုးတော့မဟုတ်ပေ။လူချင်းချင်းစကားပြောနေတဲ့အတန်မျိုးဖြစ်ပါတယ်။ဒါကြောင့်ခေါင်းထောင်ကြည့်လိုက်လျက်ဂူရဲမှာအမောင်တို့များကများနေရာကြောင့်အတန်ကြားဘက်ကတဲတဲကွဲကွဲတော့မမြင်ရပေ။ဒါမဲ့စကားပြောတဲ့ကတော့တဖြည်းဖြည်းနီးလာတယ်။ခဏကြာတော့အမောင်တဲမှာရှောက်လာတဲ့လူသုံးယောက်တို့ရဲ့ပုံရိပ်တို့ဝေဒဝါလှမ်းမြင်ရတယ်။နေမောင်မှာမမျော်လင့်တဲ့မြင်ကွင်းကြောင့်များစွာစိတ်ဝင်စားသွားပါတယ်။ဒီလိုင်ကောင်းကြီးထဲမှာကြောက်စရာကောင်းတဲ့ဒူဆန်တဲ့တရဝါကြီးပြင်လူတွေလည်းရှိနေသေးပါလား။သူတွေ့ရတဲ့လူတွေကတော့တကယ်လူတွေဟုတ်ရဲ့လားတည်ဆုံးသွားတဲ့လူတွေရဲ့ဝိညာဉ်ပုံရိပ်များလားနာနာဘွားများကသူ့ကိုလာရောက်ချောက်လက်နေသလားလို့လဲစိတ်ထဲမှာတွေးနေမိပါတယ်စကားတပြောပြောနဲ့ရှောက်လာတဲ့လူသုံးယောက်ကသူတို့ရှိရဲ့နေရာကြောက်တုံးကြီးအောက်ကိုရောက်လာပြီးနောက်အဲ့ဒီနေရာမှာဖြဲလျှောက်သွားကြလေစကားပြောတဲ့များတော့တဲတဲကွဲကွဲမကြားလိုက်ရတယ်လို့ပုံမှန်တဲ့များတို့လည်းတည်တည်ချာချာမမြင်လိုက်ရပေ၎င်းတို့ဟာကူပေါက်တစ်ခုထဲမှာထွက်လာကြခြင်းဖြစ်ပြီးအပြင်ဘက်ကိုထွက်သွားကြခြင်းဖြစ်ပါတယ်။နေမောင်စိတ်ထဲမှာတော့အံ့ဩစိတ်များနဲ့တူဖြစ်နိုင်စရာများကိုတွေးတောနေပါတယ်။ဒီလောက်အန်နေများတဲ့ကူထဲမှာလူတွေရှိနေတာတော့အံ့ဩစရာပဲ။လူတွေမှဟုတ်ရလားမသိဘူး။နာနာဘဝတွေဆိုရင်တော့ခြောက်လန့်ကြမှာပဲ။တကယ်လို့သာလူတွေဆိုရင်တော့နေမောင်စိတ်ထဲမှာတစုံတစ်ခုကိုသတိရမိလို့အတွေးစားကရက်သွားပါတယ်။တစက်တည်းဟော်နေပြက်ကြီးထဲမှာညာနေရှင်ခေခေလေးနဲ့တွေ့ရစဉ်ကပြောလိုက်တဲ့စကားများကိုပြန်လဲသတိရလာလေ။ငါမင်းကိုအကူအညီတောင်းမဲ့ကိစ္စကတခြားမဟုတ်ဘူး။ငါတို့နေပြီးတော့ထွက်ခဲ့ရစဉ်ကငါတို့နဲ့မရှိမနှောင်ထွက်လာခဲ့ကြတဲ့အဖွဲတစ်ဖွဲ့ရှိသေးတယ်။အဲ့ဒီအဖွဲကစင်မီကုံမင်းသားဦးဆောင်လာတဲ့အဖွဲပဲ။ဟုတ်ကဲ့။သူတို့လည်းဒီနေရာထဲမှာရောက်နေကြတယ်ဆိုတော့စုံစမ်းသိရတယ်။ဘယ်နေရာမှာပုံအောင်နေရတော့မသိရသေးဘူး။သူတို့နောက်ကိုလည်းမျက်နှာဖြူစစ်သားတွေကထက်ကြက်မခွာလိုက်လံရှာဖွေနေကြတယ်။ဟုတ်ကဲ့။ငါတို့အဖွဲ့တွေကလေလူသူမရိပ်မိအောင်ဒီနေရာမှာပုံအောင်နေရတာဆိုအပြင်ထွက်ဖို့မလွယ်ကြဘူး။မျက်နှာဖြူတက်သားတွေကရိပ်မိသွားရင်တော့အားလုံးဒုက္ခရောက်ကြလိမ့်မယ်။မှန်ပါတယ်။ဒါကြောင့်စီမီကုံမင်းသားနဲ့နောက်လိုက်နောက်ပါတယ်။ဘယ်နေရာမှာရှိရဲဆိုတာမင်းစုံစမ်းပြီးပါ။တကယ်လို့သိရပြီဆိုရင်တော့မင်းအတွက်ရွှေငွေရတနာတွေစုအဖြစ်ပေးပါမယ်။ကျွန်တော်မယူပါဘူး။စေနာနဲ့ပဲစူးစမ်းပြီးတော့ဆောင်ရွက်ပြီးပါမယ်။မင်းသဘောပဲလို့ရှိရဲဆိုတာမြင်ရတာနဲ့သိပါတယ်။ဒါပေမဲ့စေနာဆိုတာတုံ့ပြန်မှုရှိပါတယ်။မင်းကငါတို့အကျိုးကိုစေနာနဲ့ဆောင်ရွက်ပေးတယ်။မင်းအတွက်ထိုက်တန်တဲ့တုံ့ပြန်မှုတော့ရရစီမပေါ့။ဒါပေမဲ့ဒီကိစ္စဆောင်ရွက်တဲ့နေရာမှာတော့ဘယ်သူမှမသိအောင်မရှိမအောင်ယူဆိုင်ပါ။စိတ်ချပါ။ကျွန်တော်လျှော့ဝက်ပြီးတော့ကိုနီကိုဟန်နဲ့ဆောင်ရွက်ပေးပါမယ်။အဲ့နာမှာတော့ညနေရှင်ခေခင်လေးဟာဂျင်းနေတဲ့မူယာနဲ့ခေါင်းညှိပြပြီးနောက်နန်းတွင်တဲ့စိတ်တော်ကိုပေးပါတယ်။တဲ့စိတ်တော်မှာရွှေပြားနဲ့ပြုတ်လုထားလေ။ဒီနန်းတွင်တဲ့စိတ်တော်ကိုမင်းယူထားပါ။ကိုနဲ့မကွာစောင့်ထားပါ။တကယ်လို့စီမီကုံမင်းသားခေါင်းဆောင်တဲ့အဖွဲနဲ့တွေ့ကြတဲ့အခါဒ
ဒီတဲ့စိတ်တော်ကိုပြပြီသူတို့ဟာငါတို့လူဆိုတာသိပြီလက်ခံပေးကြပါလိမ့်မယ်တဲလို့ပြောလျက်နေမကတဲ့စိတ်တော်ကိုကိုနဲ့မကွာဆောင်းထားရအခုလေသူ့ထံမှာပါလာလျက်နေမစိတ်ထဲမှာမျက်နှာရှင်ခင်ခင်လေးနဲ့တွေ့စဉ်ကပြောလိုက်တဲ့အကြောင်းများကိုပြန်ပြီးတော့သတိရတဲ့အခါမှာစောစောအမြင်လိုက်ရတဲ့လူသုံးယောက်တို့မှာစင်မီခုံမင်းသားနဲ့ပါလာတဲ့အဖွဲ့များဖြစ်လေမလားလို့စိတ်ထဲမှာထင်လိုက်မိပါတယ်ဒါကြောင့်၎င်းတို့သုံးယောက်ထွက်လာတဲ့ဂူဘဝကိုတေးသေးသေးသာမှတ်ထားလိုက်လေ။အဲဒီနောက်မှာတော့နိုင်ကောင်းကြီးတွဲမှာပြန်လဲတိတ်ဆိတ်သွားပြန်လေ။အတန်ကြာတဲ့အခါမှာတော့နိုင်ကောင်းတစ်ခုလုံးတိတ်သိမ့်တုံလောက်အောင်ပြင်းထန်တဲ့ခြေတံကြီးများကျရတယ်။ခြေတံကြောင့်ဂူကြီးတစ်ခုလုံးတိတ်သိမ့်တုံနေလေတော့တယ်။အဲဒီအတန်ကတော့ကြောက်တုံကြောက်ခဲများပေါ်မှာရှက်တိုက်လျှောက်လာတဲ့ခြေတံမျိုးပဲဖြစ်ပါတယ်။အဲဒီအတန်များကြောင့်အိတ်နေကြတဲ့သုံးယောက်စလုံးပြန်နိုးလာကြလေ။ဘာတန်လဲနေမရှူဒူဒူနေမကသတိပေးလိုက်ပြီးတော့ခြေတံချနေရတဲ့ကိုပေါ့ရှိရာကိုလက်ညှိုးထိုးပြလိုက်တယ်။အမောင်ဖုံးနေတဲ့အကြောင်းကိုပေါ့ဝါကိုလက်မမြင်ရတော့လေခြေတံကိုတော့ချနေရတယ်။ကြံသုံးယောက်ကလည်းထိုနေရာဘက်မှာမျက်တောင်မခက်ကြည့်နေကြပါရယ်။နေမကတော့နှစ်ဘေးနားမှာရှိတဲ့လက်နှိပ်တံမီနဲ့တူမီတဲ့နှက်ကိုဆင်သင့်ပြင်ထားတယ်။ခြေတံကခြေလေးချောင်းလျှောက်လာတဲ့ခြေတံမျိုးမဟုတ်ဘူး။ခြေနှစ်ချောင်းနဲ့လျှောက်လာတဲ့အတံမျိုးပဲ။နောက်ပြီးခန္ဓာကိုယ်အလေးချိန်အတော်များမဲ့ပုံပဲဥပန်ကောင်ကလေတန်တူတူနဲ့ပြောပါတယ်ဒီလိုပြောနေချိန်မှာခြေတန်ရှင်ကကိုယ်ပြင်ဘက်ကိုထွက်လာဟန်ရှိပြီးခြေတန်ကတပြေးပြေးနဲ့နီးလာလေဒါကြောင့်အဲ့ဒီနေရာဘက်ကိုမျက်တော်မခန့်ကြည့်နေကြလေခြေတန်ကခြေနှစ်ချောင်းနဲ့လျှောက်လာတဲ့ခြေတန်မျိုးဖြစ်ပြီးပတ်ဝန်းကျင်မှာထိုခြေတန်ကြောင့်တိတ်တိတ်တုန်နေကြတယ်နေမတို့လည်းစိတ်လှုပ်ရှားမှုကြောင့်ရှင်ထဲမှာတုန်နေကြတယ်နောက်တော့အမောင်ရဲ့ထဲမှာကြီးမားတဲ့တရဝါကြီးတစ်ကောင်ရဲ့ကိုခန္ဓာကြီးကိုဝေရဝလက်မြင်ကြရတယ်။နှင်းလူမြောက်ဝန်လူဝန်များနဲ့ပုံမှန်တရံတူတော်လေခါကိုင်းမနေပဲလူတယောက်ကဲသူခြေထောက်နှစ်ချောင်းပေါ်မှာမာမာရက်နေတရတော့ထူကြရတယ်။နေမတို့ရှိရဲ့နေရနဲ့နှီးလာတော့အနံ့ခံနေသလားအသက်ရှူနေသလားမသိဘူး။အသံများကိုအတိုင်းသာကြားနေရတယ်။နေမကတည်တည်ချာချာမမြင်ရတော့လေဦးကောင်းဖိုတန်ကိုအသေးချာကြည့်ရယ်။ဦးကောင်းကလူဦးကောင်းမဟုတ်တရတော့ဦးကောင်းကလူဦးကောင်းမဟုတ်တရားတော့တေးချပီးရဲ့အသက်ရှူတန်းကနှာခေါင်းပေါက်တူတဲ့လူတယောက်အသက်ရှူတန်းမျိုးနဲ့မတူပဲနှာခေါင်းပေါက်ရှည်နဲ့ကျွဲနွားသရေးဆိုင်တို့ရဲ့အသက်ရှူတန်းမျိုးထွက်နေပါတယ်အဲနောက်သရဝါကြီးဟာရေစင်းနေတဲ့ဆိုင်းသားရှိရာနားကိုရေတောက်တယ်ရေတောက်တဲ့ခါမှာတော့လူလူလက်နဲ့ယူမတော့ပဲကျွဲနွားများရေတောက်တယ်လို့ပါဇက်နဲ့ငုံတောက်ချင်းဖြစ်ပါတယ်ရေတောက်ပြီးရဲ့အခါမှာတော့သရဝါကြီးမှာ၎င်းတို့ပုံအောင်နေတဲ့နေရာအောက်ဘက်မှာဖျက်လျှောက်သွားပြီးနောက်ကိုယ်ဘဝဘက်ကိုထွက်သွားလိမ့်ရယ်သူတို့တက်နေတဲ့နေရာမှာဆယ်ပေကျော်ကမြင့်တဲ့နေရာဖြစ်တော်လဲအနည်းမှာဖျက်လျှောက်သွားစဉ်ကဒိုသရဝါကြီးရဲ့ဦးခေါင်းမှာသူတို့ပုံနေတဲ့နေရာနဲ့နီးတီထိအရင်မြင့်လာပြီးရယ်ဒိုဆန်နဲ့သရဝါကြီးမှာအတော်နီးတဲ့နေရာမှာဖျက်လျှောက်သွားခြင်းဖြစ်ရာ၎င်းထံမှာစိုးဝါတဲ့အနံ့တက်များကြံခဲ့လျက်ဒါပြင်အတော်နီးတဲ့နေရာမှာဖျက်လျှောက်သွားခြင်းဖြစ်လို့ပုံမှန်တန်ကိုလည်းဝိုးတော်မြင်လိုက်ရလျက်လူတယောက်ကဲသူကိုခန္ဓာမျိုးဖြစ်တော်လေတကူလုံးအမွေးပြင်းများရှိနေပါတယ်ကိုခန္ဓာကလည်းကြီးမားထွားကြိုင်းနေပြင်အရက်မောင်းကလည်းလူတယောက်ထက်များစွာမြင့်လာကြောင်းအ ਨੇ ဆုံးရှစ်ပေကိုးပေခံမြင့်လေပဲထူကြတဲ့အချက်မှာဥကောင်းပိုင်းဖြစ်တယ်ဥကောင်းပိုင်းကလူနဲ့မတူသလိုလူဝံမြောက်ဝံတို့နဲ့မတူဘူးဥကောင်းမှာဝံပလီတကောင်ရဲ့ဥကောင်းကဲသူရှင်မျောမျောကြီးဖြစ်နေသည်လို့သာဝေရဝါတွေးလိုက်ရတယ်တည်တည်ကြကြတော့မတွေ့မမြင်ကြပါဘလို့တော်ဝါမျိုးကြီးလေလူကိုနဲ့ဝံပလီဥကောင်းမျိုးနဲ့ဆိုတော့တမန်ဝံပလီဖြစ်မယ်ထင်တယ်ဥပန်ကောင်းစားကြောင့်အံ့ဩသွားကြလေတမန်ဝံပလီဆိုတာဘလို့တော်ဝါမျိုးလေဆရာကြီးတမန်ချားဆိုတာလူကနေချားဖြစ်တာလူတစ်ပိုင်းချားတစ်ပိုင်းတော်ဝါတစ်မျိုးကိုခေါ်တာတမန်ဝံပလီကတော့လူတစ်ပိုင်းဝံပလီတစ်ပိုင်းဖြစ်နေတဲ့တော်ဝါမျိုးတွေကိုခေါ်တာပဲဒီလိုထူးဆန်းတဲ့တော်ဝါမျိုးတွေဟာတကယ်ရောရှိသလားအဖငမန်းအောင်ကမေးလိုက်ပါတယ်အများကြီးရှိတာပေါ့လူတွေမတွေ့နိုင်မမြင်နိုင်တဲ့နေရာတွေမှာဒူးဆန်းတဲ့တရဝါတွေအများကြီးရှိကြတယ်။ဘူတန်တောင်တန်းတွေပေါ်မှာနှင်းလူတွေရှိပေမဲ့တကယ်လိုက်ရှာရင်တော့တွေ့ရခဲ့တယ်။ကျွန်တော်တို့နေတဲ့နေရာတွေမှာလည်းတမန်ကြားတွေရှိရပဲ။ဒါပေမဲ့မတွေ့ရပါဘူး။ဒီနေရာတွေကတမန်တီနဲ့လည်းနေရဲ။ဟူကောင်းခြိုင်ဝန်းတွေနဲ့လည်းဆက်ဆက်နေတော့တမန်ကြားဆိုတာရှေ့ချင်လည်းရှိမှာပေါ့။ဒါပေမဲ့တွေ့ဘူးတဲ့လူကတော့အတော်နေကြတယ်။ဒူးဆန်းလိုက်တာထူးဆန်းတယ်ဆိုတာတကယ်တော့မထူးဆန်းပါဘူးငါတို့မြန်မာပြည်မှာထူးဆန်းတဲ့တရဝါတွေတရိษံတွေရှိနေကြသေးပေမဲ့
တွေ့ရခဲ့ပါတယ်။ဒီလိုပဲကမ္ဘာနေရာနဲ့ပြားမှာလည်းလူတွေနဲ့မရင်းနှီးတဲ့ထူးဆန်းတဲ့တရဝါတွေရှိကြတယ်။တရဝါကြီးအပြင်ဘက်ကိုထွက်သွားပြီးနောက်မှာတော့လိုင်ကောင်းကြီးထဲမှာဘာသာမှမကြားရတော့ပဲတိတ်ဆိတ်ညင်သက်သွားလေ။နေမတို့လေးယောက်လည်းမူလနေရာမှာပဲနေကအချိန်နေစောင့်ကြည့်နေကြတယ်။အတန်ကြာသည့်အထိအချိန်နေမထူးတော့မှနေမကပြောပါတယ်။တရဝါကြီးအပြင်ထွက်သွားတော့ကျွန်တော်တို့တရဝါကြီးအပြင်ထွက်သွားတော့ကျွန်တော်တို့သူနေတဲ့ကူပေါက်ထဲဝင်ကြည့်တရင်ကောင်းမလားဥပန်ကောင်ကအနေငယ်စဉ်းစားပြီးမှဝင်ကြည့်တော့လေအချိန်နေသိရတာပေါ့ဒါကြောင့်လေးရောက်တာအောက်ကိုဆင်းပါတယ်သူပြန်လာရင်ခြေတန်ကြီးအဝေးရကြားရတာပဲဒီတော့လေအချိန်နေကြည့်လို့တာပေါ့တယ်လို့ပြောပြီးစော်တီးယာအသိယူလာတဲ့မိတိုင်တိုင်ကိုမင်းကြီးလိုက်ရကိုကြီးတွေမှအလင်းရောင်ရလာလေတယ်လို့အလင်းရောင်ရတာနဲ့အချိန်ဆွဲမနေတော့ပဲတရဝါကြီးထွက်လာတဲ့ကူပေါက်ထဲကိုဝင်ကြည့်ကြလေတခြားကူပေါက်များရှိတော့လေတရဝါကြီးထွက်လာတဲ့ကူပေါက်ဝမှာအတော်ပင်ကျေလာပြီးအထဲမှာတော့သွေးညီနဲ့များသွေးခွက်များကနေရာအနှံ့များရှိတယ်လို့အယိုးများအသားပိုင်းစာများအမွေများအဝတ်စားအစုပ်ပြည့်များလည်းတွေ့ရတယ်။ဒါပြင်ကူကြီးတစ်ခုလုံးသွေးညီနဲ့များနဲ့အပုပ်နဲ့များကလိုင်နေရအသက်ရှူမဝါလောက်အောင်ပင်ရှိကြတယ်။အတွင်ပိုင်းရောက်တော့လေအဲ့ဒီအချိန်ပဲတွေ့ရလေတရဝါကြီးဖမ်းလာတဲ့လူနဲ့တရိတ်ဆန်များမှာတချို့အယိုးကျနေတချို့ကပုတ်ပွားနေတချို့ကျတော့လေရုပ်ပြတ်ဆင်ပြဲအနေထားမျိုးပဲဖြစ်နေတော့လေတာဝန်အနေထားတိုင်းပဲရှိနေလေလေးယောက်သာတတိကြီးစွာထားပြီးအတွင်းဘက်ကိုဝင်သွားကြရအထဲရောက်တော့လေစိတ်မချမ်းသာစရာစိတ်မတတိစရာကောင်းတဲ့မြင်ကွင်းများကိုသာတွေ့မြင်ကြရတနေရာရောက်တော့လောလောဆယ်တက်ပြတ်ထားတဲ့လူတယောက်နဲ့နွားတစ်ကောင်ကိုတွေ့ကြရတယ်အဲ့ဒီလူနဲ့နွားနောက်မှာသမုတ်ထိုင်ရဲ့နွားနဲ့နွားချောင်းသားပဲဖြစ်ပါတယ်။မိမိတို့ရွာသားတယောက်တလူတော်အဖြစ်ဆိုနဲ့တွေ့ရပြီးတည်တည်ပြည့်စည်ရခြင်းအတွက်တော့စိတ်မကောင်းဖြစ်ရတယ်။ဒါပေမဲ့မတက်နိုင်တော့ဘူး။တလူကြည့်နေချိန်မှာပဲအပြေပတ်မှာခြေတန်လူလူကြားလိုက်ရတယ်။သရဝါကြီးပြန်လာပြီထင်တယ်။ခြေတန်ကြားရတယ်။ဒါဖြင့်ဒီကူရကနေအမြန်ပြန်ထွက်ကြမယ်။တလူပြောပြီးကိုတွဲမှာထွက်လန့်အတိုင်းပြန်ထွက်ခဲ့ကြလေ။သူတို့ကူပါဝါရောက်ကနေမှာကြားနေရတဲ့ခြေတန်ကတပြေပြေနီးလာတယ်။ဒါကြောင့်ခက်တိုးတိုးပြန်ထွက်လာကြတယ်။ကူပါဝါပြန်ရောက်တဲ့အချိန်မှာလက်ထဲမှာခြင်ထားတဲ့မီးတိုင်ကစီကုံသွားတာကြောင့်မင်းငိမ့်သွားလေ။နောက်တစ်ချောင်းကိုမင်းကြီးဖို့ကလည်းအချိန်မရတော့ဘူး။ဒါကြောင့်နေမောင်ကလက်ထဲမှာလက်နှိပ်မီးကိုငမဲအောင်လက်ကိုပေးလိုက်တယ်။ငမဲအောင်ခြေတန်နီးလာရင်မင်းကမီးထိုးပြငါတနက်နဲ့ပြစ်မယ်။ဒီလောက်အကောင်ကြီးရဲ့တော်ဝါကြီးကိုတူမီးတနက်လောက်နဲ့ရပါမလား။ဟန်တားယုံလောက်တော့ရမှာပါ။ငါတနေ့နဲ့ပြစ်နေတော့ကျင်းတဲ့လူတွေကကူဘဝပြန်ရအောင်သာပြေးကြပြီးတော့မင်းတယောက်တည်းဖြစ်ပါမလားငါအတွက်ဘာမှစိတ်မပူနဲ့မင်းတို့သာလွတ်အောင်ထွက်ကြအဲဒီခိုင်မှာပဲခြေတန်ကတဖြည်းဖြည်းနီးလာချေပြီးတရဝါကြီးအပြင်ဘက်မှာပြန်ဝင်လာပြီးပြီငမဲအောင်အထန်ကြားရဲ့နေရာကိုမင်းနဲ့ထိုးပြတယ်လို့ပြောတာနဲ့ငမဲအောင်ကလက်နှိပ်တံမီးကိုဖြွင့်ပြီးတော့ထိုးပြလိုက်တယ်အမောင်တို့များတဲ့ကူရဲမှာလက်နှိပ်တံမီးရောင်ကစူးစူးဝါဝါထိုးထွက်လာတယ်မင်းအောင်အောင်မှာတော့ကြောက်စရာကောင်းတဲ့တရဝါကြီးကိုထင်းထင်းရှားရှားပဲတွေ့ရတယ်။လူတယောက်ကိုခန္ဓာမျိုးဖြစ်တော်တယ်။ကိုလုံးကိုယ်တည်းကထွားကြိုင်းတယ်။အရက်မောင်းကလည်းရှစ်ပေကိုးပေကမြင်တယ်။လက်တန်ခြေတန်များကရှည်လျလို့ကျွဲနွားတကောင်ကိုဥချုံမကင်ကတရုတ်တိုက်ဆွဲယူသွားနိုင်လောက်အောင်တန်မာလိုက်။လူဝန်တကောင်ကဲ့သို့တကောလုံးအမွေးရှည်ကြီးများရှိရဲ့ကိုခန္ဓာတစ်ခုလုံးကတော့နှင်းလူတာမှမဟုတ်လူဝန်တကောင်နဲ့ဆင်ဆင်တူးတော်လေဥကောင်ပိုင်ကတော့မတူဘူး။ဥကောင်ပိုင်ကဝံပလေဥကောင်နဲ့တူတယ်။အပေါ်ထောင်နေတဲ့နေရွယ်နေရနေတဲ့မျက်လုံးပစက်တဲ့အဆွေနဲ့သွားများကမင်းရောင်အောင်မှာအထင်သာတွေ့မြင်နေရတယ်။မင်းရောင်နဲ့မျက်နာကိုထိုးကြည့်လိုက်တော့စူးရှတဲ့အလင်းရောင်ကိုမခံနိုင်သည့်လားမျက်လုံးများကိုလှန့်နေကာကွယ်လိုက်တယ်။ဒီတော့မှလက်ချောင်းများနဲ့ခြုံထက်တဲ့လက်သေးရှည်များတရဝါကြီးကမျက်နာကိုမင်းရောင်နဲ့အထိုးခံလိုက်ရလို့ခြေလန်းတန်သွားတော့တယ်။နှာခေါင်းပေါက်မှာနာမောတန်တရှိရှိနဲ့ပါဇက်မှာတကီတကဲကဲမှန်ဖီနေတဲ့အတန်များကိုတော့အတိုင်းတိုင်းကြားနေရတယ်။ငါထင်တဲ့အတိုင်းပဲတမန်ဝင်ပလေကြီးပါလား။ဥပန်ကောင်ကရေရွတ်လိုက်ပါတယ်။ငမဲအောင်ကအားကောင်းတဲ့မီးနဲ့ထိုးတဲ့အခါမှာတရဝါကြီးမှရှေ့မတိုးနားမစုံနဲ့မျက်နှာကိုသာလက်ကြီးနဲ့ကြွေထားလျက်အဲ့ဒီအချိန်လေးကိုအခွင့်ကောင်းယူပြီးနေမောင်ကတူမီးတနက်နဲ့ပြစ်တယ်။တိတ်ဆိတ်နေတဲ့ကိုကြီးထဲမှာကြေလောင်လာတဲ့တနက်တန်ကပဲ့တင်ထက်သွားတယ်။တရဝါကြီးကြည်စံထိလို့နောက်ကိုရိုင်ချသွားတယ်။အဲ့ဒီအချိန်လေးကြည်နေချိန်မှာပဲချက်ချင်းပြန်ထလာတယ်။လက်ထဲမှာလည်းကြီးမာတဲ့ကြောက်တုံးနှစ်တုံးပါလာလေ။အဲ့ဒီကြောက်တုံးကြီးများနဲ့နေမောင်ရှိရာဘက်ကိုပြစ်ပေါက်လျော်တယ်
Dajang belo yago kebya gaya shang de bia le. Jado miyama yue sa jima ra chao. Tia ne niyama de poe jimbi ti toa nai lao de. Delo shang bila ya lo. Nga meo gai thare lenni te mi ma lo cha toa liore. Dajang aliyang piao toa bi bian mang toa liye. Delo aliyang piao toa ne. Tenya ya toa re darwa jima. Turoshi ya go do la hai ne. Chi te miyau cha niyare. Guba wa shang ta pi cha bi ro. Nga tu miya ko toa me. မင်းတယောက်တည်းဖြစ်ပါမလားဖြစ်တယ်အချိန်မရှိဘူးသွားကြတော့ကျလို့ပြောပြီးနေမှာကအမောင်တဲမှာပင်တရဝကြီးရှိတဲ့နေရာကိုမှန်ပြီးတနက်နဲ့ထပ်ပြစ်တယ်ကျဲလောင်နဲ့တနက်တိုင်ချောင်းစော်တီတို့တောင်းရွဲ့ထွဲပြေးကိုအခွင့်ရေးရှာသွားလေတရဝကြီးကတော့တနက်ကင်ထားတဲ့နေမှာရှိရာကိုတိုးဝင်လာတယ်ဒါကြောင့်ဆမ်မပြစ်တော့ပဲလဲပြေးလာလေနောက်မှလိုက်လာတဲ့တရဝကြီးကလည်းသူ့နောက်မှာတဲကြီးမဲကြီးလိုက်လာရချ
ကူပေါ်အတွင်းကိုဝင်ပြေးရလေရတယ်။တရဝါကြီးကလည်းဝင်လိုက်လာတယ်။အဲ့ဒီကူထဲမှာလည်းမောင်ပိနေတယ်။ဒီတိုင်းဆက်ပြေးနေပါကကြောက်တုံးများအပေါ်မှာထိုးချနေတယ်။ကြောက်စုံကြောက်ချုံများနဲ့ထိခိုက်မိလို့အန်နေတွေ့နိုင်ပါတယ်။ဒါပေမဲ့ရှင်နေလို့မရတာကြောင့်အရေးဆုံးပြီးဆက်ပြေးရပြန်တယ်။မောင်နေတဲ့ကူထဲမှာပြေးရခြင်းဖြစ်တာကြောင့်ခေးမတွင်လာပြီ။ဒါကြောင့်နာမလိုက်လာတဲ့ခြေတန်ကြီးကပို
ကျောင်းအလျောက်အနေငယ်ရှာလို့အနေများကိုရှောင်တိန်နိုင်တာကြောင့်တွတ်တွတ်ပြေးသွားလေ။ကိုမကိုပေါ့ကျဲတော်လေ။အထဲရောက်တဲ့အခါမှာတဖြည်းဖြည်းကျင်းလာတယ်။အမောကနှိမ့်လာတယ်။လူအရက်ပင်မလူတော်လို့ဥကောင်းကောင်းပြီးဝင်သွားရလေ။ဘေးတစ်ဖက်တစ်ချက်မှာလေလူတယောက်ဝင်သွားလောက်ရုံသာကျဲတော်လို့ကြီးမားတဲ့တော်ဝါကြီးရဲ့ကိုခန္ဓာနဲ့မဆိုင်တော့ဘူး။ဒါကြောင့်ဆမ်မလိုက်တော်လို့တရှူရှူတရှဲရှဲ
miao shia go sai shao twa le lu dia twa ta yong shi ye lan jing gele song twa re kha ma che wen de ku ji de ku re go ya twa le tho ku re ma do mi dai mi kwe mya thon na ra chaung a lin yang ya ni le de tho ku ji ye ya do lu de chou wo le twi ya bian le tru ni de a yet de ta ma twi mi ni ya de poun ban ta de myo ma hou be she kha ga nan twin tu nan twin ta mya wit sain de a wit sa mya wit sain tha cha le နေမောင်ရောက်သွားတော့ရှောင်းဆောင်ထုံထားတဲ့လူကြီးတယောက်ကလာခေါ်သွားပြီးမေးပါတယ်။မင်းကဘာသူလဲ။ကျွန်တော်နာမည်နေမောင်လို့ခေါ်ပါတယ်အဖ။ဒီကူတဲ့ကိုအချိန်မတော်မှဘာဝင်လောက်တာလဲ။ကျွန်တော်ကဒီညနေမဝေးရဲ့မောရမြန်ရွာမှာနေပါတယ်။ကျွန်တော်တို့ရွာကလူတွေကျွဲနွားတွေကိုမကြခဏတက်ဖြတ်နေတဲ့ဒီကူတွေကတတော်ဝါကြီးကိုတက်ဖို့လာတာပါ။ထို့စကားကြတော့ထိုလူကြီးကနေမောင်ကိုအကဲခတ်သလိုကြည်နေပါတယ်။တယ်လေတတိကောင်းလာပါလား။ဒါတဲ့မင်းတယောက်တည်းလား။ကျင်းတဲ့လူတွေရောမပါဘူးလားပါလာပါတယ်ကျင်းတဲ့လူတွေကဂူပြင်းကိုပြန်ထွက်သွားကြပါပြီမင်းကငါတို့ကိုရှာဖွေစုံစမ်းဖို့ကလပြူတွေလွတ်လိုက်တဲ့လူလားမဟုတ်ပါဘူးကျွန်တော်ကတာမန်လူတယောက်ပါကလပြူတွေကိုမနှက်တတ်ပါဒီလိုပြောတော့တက်ပြင်းချလိုက်လေဒါတဲ့ကျွန်တော်ကိုမင်းအောင်ပြပေးရအဘားတို့လားဟုတ်တယ်ငါတို့လူသုံးယောက်အပြင်ထွက်သွားတာပြန်ဝင်လာတယ်ထင်လို့မင်းအောင်ပြပေးခဲ့တာဒီတော့မှအခြေအနေကိုသဘောပေါက်သွားလေရောကြတဲ့အဘတို့ကဘသူရေလဲဒီကူထဲမှာဘာကြောင့်နေရလဲဒါရီယာမင်းသိဖို့မလိုပါဘူးဒါပေမဲ့တခုတော့ငါတို့နေတဲ့နေရာကိုရောက်လာပြီဆိုတော့မင်းကိုပြန်ထွက်ခွင့်မပေးနိုင်တော့ဘူးဘာဖြစ်လို့ပါလဲငါတို့ကလူသိမခံချင်လို့ဒီကူထဲမှာနေလာကြတာအတော်ကြပြီမင်းကိုပြန်လွတ်ပေးလိုက်ရင်အားလုံးကတည်သွားမှာပေါ့ထို့စကားကြတော့မှနေမှလဲစိုးရိမ်မှုမဖြစ်တဲ့အပြင်စိတ်ဝင်စားမှုဖြစ်သွားတယ်ဒါတဲ့အဘတို့ကဘသူရေလဲဘာကြောင့်သိချင်တာလဲဘာကြောင့်မေးတာလဲတခြားကြောင့်မေးတာမဟုတ်ပါကျွန်တော်ရှာနေတဲ့လူတွေများဖြစ်မလားလို့မေးတာပါမင်းရောက်ဘသူတွေကိုရှာနေလို့လဲစီမီးကုံမင်းသားနဲ့အဖွဲတွေကိုရှာနေရပါဟေးထို့စကားကြောင့်မေးနေတဲ့လူကြီးအပါဝင်အနားမှာရှိနေသူများပါအံ့ဩသွားလို့ဗဇက်အဟောင်းသားဖြစ်ကတယောက်မျက်နှာတယောက်ကြည့်လိုက်ကြလေအတန်ကြာမှထိုလူကြီးကဆက်မေးရဲ့မင်းကစီမီးကုံမင်းသားကိုကြားဘူးလို့လားဘာကြောင့်လိုက်ရှာရလဲတယောက်ကရှာခိုင်းလို့ပါဘယ်သူလဲကလပ်ဖြူတွေလားမဟုတ်ပါဘူးညနေရှင်ခင်ခင်လေးကရှာခိုင်းထားတာပါဟေးဒီတစ်ခါမှလည်းပါဇက်အဟောင်းသားဖြစ်သွားကြပြန်နေဒါပေမဲ့စောစောကနေမတူတော့ပဲစိတ်ဝင်စားတာကြောင့်နှီးမောက်နာကိုဝိုင်းလာကြတယ်မင်းကိုညနေရှင်ခင်ခင်လေးကတကယ်ပဲရှာဖွေခိုင်းထားလားဟုတ်ပါတယ်
Jabi, belu atau tak jalan ini le? Ni mungkin tu tema pelarai. Nenek zat atau siapa tu cecen tua mabi? Jadi apa ruah betul le? Ngaruh ame shani ye, si miko minta ye apa tarik be? Jalur biarama, ni mungkin nenek zat atau siapa tu ejam atau pelarai le? Zat atau siapa tu mene kama, alu miasa wemya wanda pido jalan le? Ame mabi lah. Guru li tino wanda mabi. Jalur biasa ye yoga. Nima orang ni aku kau tua jari, kuji orang ni ayah tu, ada lihat wujud ibu kasih ye, ubi yuk kenyari, luti ane tu yari. Nima aku kau lari luti a, jauh jauh, piao piao bi, nanti nasi tu bi lai liye. Tu je cinta no le, piao tu je cara mama la. Tu le, bi mesti yang muka si ni jadi tu, wan dah la tu gue. Jadi, kengkeng liru bi ni ama ni jara le, tu si ni aku jono kau tua bi bame. Aku lu jauh sampai ya Yesus tinggal baik. Mereka sudah ledori, beliau me. Jelal biarka, ni mau tema desi itu tensi lagi. Lagau tema bondre macam tu le, siapa desi itu kuku, ni mau apa le? Tuh si ni tiri sura tiar lu, si iya bi. Jami anerya si ni tiro, alor jis si sen lu ramah si tiu. Tuh ni dua bina, di desi itu beli ba. Jelal biar so macam le. Aina, ni mahu kau tahu bi, asal tak mian cumi ka, nanti boleh kau muzak sistem bijali. Nada ni nena bay, cengal do uban kau, so tinggal mian do tanya piana jai, terus piana dilu terin jalu, terus yua tu yua tak mian ka, tua jai, yua luji semua terale, cengi ti cengi lu, engkau wama tua sauni, cengi ne soi lu ni mana le, apian tua sauni jai. ตัวสิงห์อาลีย์พี่นายข้ามานิมังปามลาเวต้องยอมเดียพี่นี่ลูกมีมีพี่นี่ใจนิมังพี่บามลาวปลุกพี่ตั้งแต่เมื่อตีวจีลาวเจ้าเสียก้าวเนื้อกูเรียวมาโรตีเก็บพี่เทมาเย่อุบังก้าวนัวโรประตูมาปามันไม่เจอเวสมุทรแห่งอุยาวเดียที่ตัวจ่าเลยไอเอ็งอุยาวเจ้าสมุทรแห่งอเมริเอเฉยนี่เป็นลูเล่นิมังพี่มาเจนี่เกิดเลยนิมังโรกูเรียมาเจนี่เกิดโจโดโมเลเนที่สาวนิอาโร ยังไม่ทัดลาดิวกูเรียมาเปลือกเชนิมิวด้วยกันเลยอุบังกาวกูเรียมาด้วยมีแก่เลยเชนิเน่แต่ว่าจีจางหูเปลี่ยนเปลี่ยนไปเลยเอ้ยจางหูจ้ารออาลูเทเลนจางหูจ้าเลยเปลือกตัววามิวเลยจูมีแก่เราลูดาไปหูเปลือกตาไปสูรแต่แม่หูเปลือกพี่แม่ที่เน่กูขานารอจวนวารีเทดาวจีดีเลยจ้าเป้เปลือกลูกจ้ามเลยแต่ในใจจ้าเรื่องเวลาเปียวแอนเดียปีมาสู้ยังไง พี่จะกูเรียกตัวจ้าพี่เอ๋เบี้ยเอาหลานจ้าตัวแม่เทม่าไปรู้ได้มีจ้าลิมเล่ลูเสวยสานี่จ้าลูเดี๋ยวพี่เดี๋ยวเยาว์หลานจ้าเช้าวันเดียมาพี่จะลาพี่ตัวเลี้ยอุบังกับพี่เบี้ยเลยแต่แม่หูเปลือยจีจ้าหูจ้าให้ขามารอมีอาสาจ้าอยู่เทเลนจ้าเลี้ยกูเรียกเว็บบีใจแข็งเนาะผู้กำเนิดเนี่ยไอ้ลูจะจุดโถล่อยเนาะอาลูตีกูจ้าลิมเล่แต่แม่หูเปลือยจีอ่ะกางดูจีโร่ดูมีแต่เนี่ยพี่ตาเราพามันไม่เสียบู จะไปเปลือกลูกจำเลยจุดูโรดีอันเดียกางดีชินีโนจอเรื่องบุราวแค่เลยไหมที่ได้นอนมันได้เปล่าน่าจะอาลงใจไม่มีจะคู่กูรอลูกจะมาปะจะไปเมื่อคุยอะไรมาโรเปลี่ยนท่อนี่เลยค่ะแต่เรื่องอันเนี่ยตาหนีจ้าไปโรสมมติถ้าเปลี่ยนใจข้ามาอยากดูอยากทำยามาตีชนะตียาไปพี่ตาเจ้าเปลี่ยนตัวจ้าเลยไอ้ข้าเชื่อเรียยามาพี่ตัวสวยลิมยานาวแก่แค่จีไม่ไป เนี่ยยันอะไรมาเก่ามาละพ่อพี่รู้เลยสวยเลยแต่เป็นเด็กชายชาลัยไปอาม่านี่มันโอ้กูเรียกมาตีวิเทนเนาะอะคุรีโอตีตีจะทำมาตียาตีเบาแกงเอาอีโนเลยแต่เช่นเช่นเชื่อมาเปล่าพ่อพี่รู้มีอะไรพ่อมันพี่เปล่าแต่กูตีตัวอีน่ามาวันนี้จะเอามาชิบเปล่าพ่อพี่รู้เลยสิโรตัวมาอยู่เย่เลือดดำมันเข้าจ้างานรู้จุยาลูกเก้ามือด้วยเลือดดำสิโรตัวด้วยคนอยู่ลูกยาไป อาม่านี่มันส่วนตีเบี้ยทิ้งจี้ยาไปงาจ้าแม่ทิ้งจี้เนี่ยมันเข้าจ้าตัวเล็กตัวเล็กพอตัวเล็กวันเล็กตัวส่วนตัวจ้าเล็กปีจ้าเล็กกูเรียกมาชินเนี่ยแต่ว่าจี้จ้าอูจุยาลงอ่ะตีจ้ายาพิมพ์เข้าละตัวเด็กตัวเล็กพี่ไปเนี่ยเนี่ยเราสานเล็กปีอ่ะอยู่จ้าจ้าเนี่ยตียาเนี่ยใส่กูรู้ตียาอ่ะปูมะเก่าละงาเล็กกูมาเข้าจ้าเลยมาเล็กตัวหนาเลยเล็กแค่มีเดียจ้าตัวเบาเบาจ้าเลย นอกจากพามาจูมิชิอารมณ์มิวรีมาลูดอบาวสวยลีเทม่านางได้ยาเรื่องมิวจ้าเลยค่ะเชอรี่จีเนสวันนี้จะใช้จีบีนาวไอ้เนี่ยมาท้าตัวเลยไอ้
ရေခါမှာဆွဲလိခမညာဘဲချင်းကရှိဝဲနေမှမတည်တဲ့မျက်ရည်စားတွေကိုဘဝနဲ့တိုးတိုးပြည့်ရလေညချင်းရတော့မောရမယ်ချောင်းနေမှာပြောင်းလာတယ်သူပြန်လာတဲ့ချိန်မှာညာဦးပိုင်းချိန်မီကြော်နေပြီဖြစ်လို့ဘသူမှမမြင်ကြတော့ဘဲနေမှာတယောက်တည်းပြန်လာခြင်းမဟုတ်ဘဲသူနဲ့တူရုပ်ဖြတ်ထားကြတဲ့တခြားနေရာလေပါလာကြတယ်၎င်းတို့ဟာရွာတွေကိုပြန်ဝင်လာကြခြင်းမဟုတ်ဘဲဟော်နယ်ပြက်ကုန်းဘက်ကိုသွားကြ
ตัวเองก็ไม่รู้ว่าจะทำยังไงดีเพราะว่าเมื่อวานเราไม่ได้ไปเที่ยวนี่มาไม่ได้เข้ามาจะก้าวไปเลยแต่มาป่านนี้ลุงเนี่ยก็รู้แต่ก็รู้เอาไว้เมื่อวานเนี่ยชงท้าเราจังไปดูไปว่าแม่ไม่ได้ไปไอ้ตัวเองก็มาอุ้ยข้ามีไปเมื่อวานก็ไปดูเลยเปล่าเดี๋ยวดูเลยว่าชาดูเลยว่าเขาลากี่อาบ้าจ้าพี่ไอ้ตัวเองตัวใจยังจะรู้เปล่าสุก้ามีเอาแค่เสียงเนี่ยก็อุ้ยสั่งไปเอาเขาตัวเลยมีเอาแค่เนี่ยเขาตัวเลยค่ะเนี่ยเ
ตัวเมียนามยาปอลายาเข่งเข่งลีมายาสาวเวียนยาเวียนตาเฮชิลีอะลูมองดูรูปอะไรนี่มาเนี่ยปาลาตัวเนี่ยเนี่ยเดียมาซีมีก็ไม่ได้ไปพิเศษนมาดอนเนี่ยกูรู้เพียงดูยาละวันตาลาเร่ดีเด็ดเด็ดดอกพี่เพียงมาดูยาเราบูรูดังเทนี่มีเร่กูรู้มาตีมาเพียงดูยามาเบซีอียาเราเร่กูซีมีก็ไม่ได้เนี่ยเนี่ยเชิงเข่งลีรูมา มันมีอะไรไม่เปลี่ยนด้วยจ้าลูแต่ก็เลยส่งเบี้ยมาคุยนายเอาชินีจ้าไปเขาไปมาชินีจ้าเนี่ยนิมาดูการ์ลูแล้วก็กระดิบไปทายไทยแค่ๆอะไรก็จะกูสั่งยาปีนายเกล้าเจ้าเสียดมาวันต่อเจเน่นิมีไปเรื่องจ้าเรามาแค่ๆเลยนิมาหูเปลี่ยนเลยเมื่อสั่งยาปีเอ๋ยมองดูรูปเพื่อนเนี่ยเปลี่ยนด้วยส่งกุญยาละวันต่อไปนิมีรู้ว่าชั่วละจ้าเกล้าเปลี่ยนมาด้วยจ้าสังอันนี่เราต้องจ้าเก็บีนิมาเราพามาเปลี่ยนมาเปลี่ยวเอ๋ยน้าเจ
ကျွန်တော်ကစေနာနဲ့ဆောင်ရွက်ပေးရဆိုတော့မယူပြစေနဲ့။မင်းကသစ္စာရှိတယ်လို့တတိလည်းကောင်းတယ်။ဒါပြင်ယူသားမှုလည်းရှိရဲ့။ဒါကြောင့်ငါတို့ပေးတဲ့စုတော်လက်တော်တွေနဲ့ထိုက်တန်ပါရယ်။ဒါလိုပြောဆိုပြီးအစီပါတယောက်ကိုအမေပေးလိုက်ရာခရီးပါအိတ်တလုံးကိုလာပေးရယ်။ခင်ခင်လေးကအဲ့ဒီအိတ်ကိုနေမောက်ကိုပေးလို့ယူထားလိုက်တယ်။မင်းကငါတို့လူဖြစ်သွားပြီ။နောက်ပိုင်းလည်းငါတို့အတွက်လူအပ်တ
ကုန်းကမပြီးသေးဘူးငါတို့မြေကိုမတရားသိမ်းပိုက်ထားတဲ့ကလပ်ဖြူတွေကိုတွန်းလှန်ပြစ်ဖို့ငါတို့မှာတာဝန်ရှိတယ်တန်းနိုင်တဲ့ဘက်ကဆောင်ရွက်ကြရအောင်မယ်နေမှာစိတ်တက်တဲ့ကြွားစွာနဲ့ပြောတယ်ညနေချိန်ခင်ရင်လေးကိုကြည့်နေပါတယ်သူစကားဆုံးတော့မှမမပါဘူးကျွန်တော်တို့မတရားဒုက္ခပေးနေတဲ့ကလပ်ဖြူတွေတော့ကျွန်တော်လည်းအလိုမရှိပါဒါကြောင့်နောက်ပိုင်းကိစ္စတွေရှိရင်လေကျွန်တော်အကူအညီပေး
Namaso, the reader, Taba. Gama bikamya. Delubioca, Nimanga, Gariba echo, jubi, a mautema be, ego, pianali. Not a name, manabima. Nima dial, ambiao nebilo, the rinzalo, the tole, mayolo, la gitali. Nima duye kama. Deua, pianare duwe. Delumetaga, pianoazali. Now do ubanga, sorting a mound, do yaw, chalabi, a chini, meza piali. Me gurema blue piggere is rally. Naru piojabao. Nima gurema duizon care a pipian yabi. Simigo me darune, duyare town. Honem piajema, nyane shin kinki lirune, duyare tam yaguba, piopia lilie. Ari tam yaro, sorting a meandute. Uban gangaro, nyaswa sewin sali. Nga did the rinu janiara, jawabi. Simigo me dane, now like now barrie. Nyane shin kinki line, now like now barrie. Dine bego, shawni yaguro, dibare. Thru beniama shini is rada madira. Aku, the ria bizro, pelulu jamle. Thru ria, tujo mecanchino, nejadio, sanji nizare, a poiriwe. Pawe bibi, narua, dana dala, aguni bi amabe. Sita baba. Genarua, dilo aguni bi nainamu, lo bi amurio, watana ba javare. Sorting a man do niagale, ade deo, wimpio javare. Jabeme, meno doyao. A two three tire maga. But when they my ugly do, lulare through a she. Tazao, Paduma, same tane. Tizao do, Paduma, le medicine. Tegelo di doi, Marule ducayame. Simico minane, nyane shin, king little quelle. Alo ducaya jali me. Tazao, dana demia,
ตัวตัวเด็กๆเนี่ยเลี้ยวไว้ท่าจะไปอ๋อใช่จ้าป่ะป่ะตัวเปลี่ยนตัวไอ้ข้านี่มาเลยน้าก็เอเยี่ยเปล่าแค่ราจาวเจี๊ยเดี๋ยวมอเอเลยเนี่ยเนี่ยไปเฉยยาวโจสวยลียาวลาเลยนี่มาเราไม่ลาสบุอลาทูเลยสวยลีว่ามีเนี่ยข้ามาอ๋อนี่เลยเนี่ยเปล่าเลยลาเลยสวยลีหัวไปตัวเนี่ยเนี่ยเปล่าเนี่ยแต่เรื่องจ้าลูหุ่นจี้อ่ะกูเรียกว่ามีมาแต่ไม่ได้เว้ยเปลี่ยนทัวร์ลาลูไม่ยอมลูลาจี้อ่ะเขาละ เนี่ยลูกจะไปตายสินะเปล่ามาเลี้ยงไม่ท้าวจุยอันเนี่ยไม่เอาได้เว็บจอยงาจะมีจอยอะไรสวยเลยเจ้ากูจะวินาจีบีอะไรเจ้าจุดจะมาเลยที่เรามาไม่สั่งจะใช้ทัวร์ไปไอ้ที่นี่มีเนาะนี่มาตัวเบี้ยจะเนี่ยจะเอาเสบียวเลยสวยเลยนี่เบี้ยท้าจะไม่มีดีละนี่เด็กแก่เชยเบี้ยจะกูเรียมาแต่หน้าตัวนี้ไม่สวยเลยอากูงาแต่หน้าตัวนี้แกบีบีเลยงาบอกมาไปลุยพี่บีมาเลย เนี่ยใส่เดี๋ยวมางานเนี่ยไปแต่ตายอยู่สิเดี๋ยวล่ะไม่ใช่เนี่ยป่ะเนี่ยแล้วไม่เคยพูดเลยงานเบี้ยแกพูดเลยล่ะทุกสัปดาห์จะให้ข้ามานี่มามาไปเบี้ยเบี้ยมาไม่ได้เลยสักครั้งแต่ใจตัวเลยน้ามาตัวมาเบี้ยเลยสักครั้งที่ไปกูจุ่มมีเดี๋ยวเดี๋ยวพี่เนี่ยตบเบาๆตาเลยเฮาตาไปงานเบี้ยว่าเนี่ยยังแก่มาเฮาตากูเรียกมาจะยังนี่มาลาลูเบี้ยไม่แก่ไปอากูมาเส้นทางมีเดียวเลย เนี่ยลูกจะไปตายตัวเปล่าเปล่ามาเตี้ยมาจูเจ้ากูเบี้ยวชนะเปล่ากูด้วยชนะด้วยเปล่าทั้งตัวจะทำอยู่เอ็มเข่าละงาจ้าแม่มาเลยสวยเลยงามาชี้ในประเทศอ๋อด้วยจงเนี่ยไปงาด้วยจงยานี่ลูกละที่ตัวมีมเข่าเปล่ากูไปกับอาเนจชี้อะไรอยู่เปล่าละงาไปกับช่วยหน้าเรื่องสิ่งคนเราเปล่างาจ้าแม่มาเลยเดี๋ยวเราเปล่ามาสวยเลยมีหน้าเปล่ามาจีเนมุเอเชียอย่างเลยมีปอดอะไร นี่มาเทมาหนูเนี่ยเปลี่ยนแปลงสังคมอยู่มาจ้าแกบุ๋มไปอากูมาจ้าลูเลยเสียใจมาไม่ใช่เนี่ยมึงกลิ้มยาไปเปลี่ยนแปลงตัวเลยสวยลีเนี่ยงาจะเกิดเช็ดอะไรงาไม่เอาและแข่งปีไหนมาไหนเนี่ยไปกับดิลูเปลี่ยนไหนงาไปกับเนี่ยด้วยเส้นทางปีบ้าไหมอากูอพยพมาปีเดียวเลยเช่นเช่นที่เป็นสายเช่นเช่นอดีตสายจริงหรือเปล่าไปพี่บ้าไหมงาไปกับเส้นทางจริงปีออกมาบ่ ทุกสัปดาห์จะให้ข้ามานิมมูยามาสู้ๆลุ้นแต่จะมุ่งมั่นชีวิตไปอายุตัวเฮนี่แต่เป็นเด็กชายชาลีไปดาร์โรเนี่ยไปกับคุณยิ่งรู้งาบ้ามาทรีจูรูทำมาเปล่าเปล่าเนี่ยพี่เอชเชนชาวอินดางารุเนียวเอชเชนีมาเปล่าเลยดีได้ชีนีบาซิลูงาสุดาหนีบาเมนาดอสเวลียาตู้นอสเซปิโอเปียนตัวเลยนิมมูยินเนี่ยมารอพี่เอชเชนตาตาพี่เด็กคุณมาตียาตียาจังมาเจอมาจานเนี่ยเจ้าหนุ่ยหนุ่ยพี่ก้า แจ้งแกเลยเจ้าก็นิมมามาโจดังมายาโกจวนเจนตูเดียวพี่ต่อเลยมีใจยี่อันเนี่ยไปแต่ไหนเนาะพามามาดีทีวีโจมาจอยเนี่ยมั่วสุบมาอย่างชาชาไปชินีดีมาจากไหนเนาะวะแกซีมายาใจตาชี้สีรอลูตะโพธากามีเมสเซ่ก็พี่ติดชายาปีรอเลยมอยยังยามาชวาจิจูอาพี่ติเนี่ยนี่ไอยามานี่ทันใจลืมยมยากาเลยมีมีส่งลีไลเชนากามยามาใส่ลืมยมยากาโร โดมยามยาชี้จ่าเลยแต่เจ้ายาดีป่วยเราเยี่ยมยาเช่าเด็กค่ะก็ลืมอยู่ก็ได้เลยได้ไหมก็สูงเนี่ยกูเจ้ามาจ่าเลยเชื่อลืมอยู่กันเลยเชื่อได้ได้เจ้ามาพิโรตแล้วนาการัวเลยนาการได้เลยทงแสดงเจ้ามาพิโรจ่ายแต่เมื่อที่ว่าเรนี่จ่าที่พิจารณาเจ้าช่วยอะไรป่วยเราเนี่ยเจ้ามาเลี้ยดเขมียินนี่ตุ้มยาอุบาเพจ้ากะเอแกนจูมีจ่าไปมอยยามยาชวนเนี่ยเสสเนี่ยโดใจเดียมานาการลืมอยู่มีดีจ่าเนี่ยนี่อาจจะคุ้มใช่ไป ดีใจในที่สุดเลยมอยยามเนี่ยเสสเนี่ยเจ้ามอยยามช่วยลูกจีเอาชมูเอามาเป็นชี้ใจนาการยานี่เนี่ยมามาเจอนาการุนี่จ้าลูแล้วการุเลยก็สุนัยกูจะกูตาคอมาทางไปรอเจ้ามาใจมาทางไปรอเจ้ามาบอกมาตูดเลยเนี่ยตูเปลี่ยนเสียงเก่าเนี่ยไปรอพี่ไปมาเจอนาการไปรอลูกคอยมาเจอนาการุเย่จะกูตาคอมาทางไปรอเจ้ามาเลยเอ็มมาข้าวสารพี่ตูฮูกลีเนี่ย ดูซาลีโร่ในเอ็มอาร์พี่ไปแล้วก็รู้เรื่องยามาแต่ว่ามันเอาการตัวยามาพี่จ่ายไปมอยยามยังช่วยดีว่าลูกเนี่ยป่ะเขมียินนี่ในใจลูกมาทางไปรอด้วยยามาชี้ใจเปลี่ยวลูกเปลี่ยวอาลูกดูไปจ่ายทางเจมพี่ไปจ้าพี่ฮูกลีโร่เรื่องยามเนี่ยมานี่มาสอดีงั้นไม่อันดูตัวยามเนี่ยเลยยามสอดเขมียินนี่ใจนี่มาดูกูดูตามมันยามมาเขมียินใจดูซาลีกานี่มาในด้วยข้ามาเปลี่ยวไปนี่มา งั้นเราเอ็มมามาเจอหน้ากับเพื่อนเราไหมเนี่ยลากันป่ะคนเดียวเลยคนละกันป่ะ
ပွဲတော်ရဲ့ကြိုင်တော့တခြားရွာတွေကနာကမင်းမပြိုချောချောလေးတွေလည်းငါခေါ်ထားတယ်။သူစကားကြောင့်နေမသဘောကျစွာပြုံးနေပါတယ်။နောက်ပြီးခေါင်ရည်ကောင်းကောင်းတွေလည်းငါဆုတ်ထားတယ်။ကျွန်တော်တို့လာခဲ့ပါမယ်။အေးအေးဆက်ဆက်လာခဲ့နော်။မလာဘဲနေရင်တော့ငါစိတ်ဆိုးမှာ။နင်တို့နဲ့ငါတို့နဲ့တေကန်းပြက်ပဲ။ဒီလိုပြောပြီးပြန်သွားလေ။နေမလည်းအဲ့ဒီကြောင်များကိုစော်တီနဲ့ငမန်းအောင်တို့နှစ်ယောက်အားပြောပြလိုက်တဲ့အခါမှာမြားစွာဝမ်းသာသွားကြတယ်။နာကမင်းကလေးချောချောလေးတွေနဲ့ခောင်ရည်အတူတူတောက်ရမယ်ဆိုတော့လေအမောပြေတာပေါ့ကွာ။၃ယောက်သာသွားဖို့ချိန်ကိုလည်းတိုင်ပင်ထားကြလေ။ဒါပေမဲ့အဲ့ဒီနေရာရောက်တော့မှနေမကအလုတ်ကိစ္စပေါ်လာတဲ့ကြောင့်နောက်ကျနေလေ။ဒါကြောင့်စော်တီနဲ့ငမန်းအောင်တို့ပင်သွားနေလေပြီ။ထိုပွဲကိုချယ်ရီမှနေမကောင်းလို့မလိုက်နိုင်လို့ဇွဲလီတယောက်တည်းသွားဖို့ပြင်ဆင်နေချိန်မှာမင်းတင်ရောက်လာပြီးတော့ခေါ်လေတယ်။အချိန်ကလည်းတိတ်မရှိတော့တည်ရတဲ့ကြောင့်တယောက်တည်းမသွားချင်တည်ရတဲ့ကြောင့်မလိုက်ချင်ပဲလိုက်သွားရလေ။မင်းတင်ကလည်းဇွဲလီနဲ့အတူတူတွဲသွားခွင့်ရတာကြောင့်ပျော်ရွှင်နေလေ။ဇွဲလီအနာမခွာတော့ပေ။အဲ့ဒီအိမ်ကိုရောက်တဲ့အခါမှာနေမောင်များရောက်နေနေမလားလို့ကြည့်ရတယ်။ဘာဖြစ်ဖြစ်အဲ့ဒီအချိန်မျိုးမှာတော့ဇွဲလီစိတ်ထဲမှာစိုးရိမ်စိတ်ကလေးများမသိမသာဝင်နေမိပါတယ်။ဒါပေမဲ့စော်တီနဲ့ငမဲအောင်တို့နှစ်ယောက်ကသာတွေ့ရပြီးနေမောင်တော်မတွေ့ရပဲစော်တီနဲ့ငမဲအောင်တို့နှစ်ယောက်ကတော့နာကမင်းမပြိုတချုံနဲ့အဖွဲကျနေကြလေသူတို့နှစ်ယောက်ရောက်ပြီးအတော်ကြာတော့မှနေမောင်ရောက်လာလေဒါပေမဲ့မင်းတင်တဲ့ဆွဲလီတို့ကိုမြင်တော့လေမမြင်ဟန်ဆောင်ကစော်တီနဲ့ငမဲအောင်တို့ရှေ့ရကိုသွားလေဟူးကလေးကအေးရှေ့မှာခောင်းရီအိုးများချပေးထားတယ်မိဘုံကြီးဖိုးထားတယ်ညဘက်မှာမောင်းထောင်ပွဲကျင်းပါလေမင်းမပြိုများစုဝေးပြီးမောင်းထောင်ကြတယ်နောက်ရက်မှာတော့မင်းမပြိုယောက်ျားပြိုများစုဝေးပြီးပျော်ပွဲကျင်းပကြတယ်။မင်းမပြိုများကရိုးရဝတ်စုံများဝတ်ဆင်ထားပြီးယောက်ျားပြိုများကရိုးရဆေးထွက်ဝတ်စုံများနဲ့ဝတ်ဆင်ထားကြတယ်။အဲ့ဒီပွဲမှာခောင်ရီတိုက်ကြွေးခြင်းအပြိုလူပြိုစိတ်တိုက်ရွေးချယ်ခြင်းများပြုလုပ်ကြလေ။မင်းတင်ကတော့အဲ့ဒီခွင့်ရီကိုလက်လွတ်မခံပေ။သူယူလာတဲ့ခောင်ရီကိုဆွဲလေးကိုတိုက်ပြီးတော့ချစ်စကားကြိုက်စကားပြောပြန်လေ။ပထမတော့ဆွဲလေးမှာတွင်တွင်ညင်းနေသေးတယ်နောက်တော့ခောင်ရည်မူလာတာကြောင့်မဟန်နိုင်တော့ပဲဖြစ်လာလေ။နောက်တော့ရင်းရပြီးမင်းတင်ရင်ခွင်ထဲကိုရောက်သွားလေရယ်။အဲ့ဒီအချိန်လေးကိုတနည်းအားမအချိန်လေးကြည့်နေတဲ့နေမောင်ကလှမ်းမြင်လေ။စော်တီနဲ့ငမန်းအတို့ကလည်းမြင်လို့ပြောရယ်။ဘလို့လဲနေမောင်။မင်းတင်နဲ့ဆွေလေးကဒီအချိန်လေးတောင်ရောက်နေကြပါရောလား။ဘဲတက်နေမှလဲကွာ။မိမတွေကတစ္ဆာမရှိဘူးနော်။လူတိုင်းတော့ဟုတ်မယ်မထင်ပါဘူး။ငါကတော့လွတ်လပ်တဲ့ဘွားမှာသူစိတ်ကြိုက်လွတ်လွတ်လပ်ရွေးချယ်ပိုင်ခွင့်ရှိတာပဲ။ဘာမှပြောစရာတော့မရှိပါ။မင်းဘယ်လိုလုပ်မလဲ။ဒီညတော့ခေါင်ရည်မူအောင်တောက်ပြီးတော့ပန်ထဲမှာသွားအိတ်တော့မယ်။မင်းကတောက်လေတောက်တာရှိတာမှမဟုတ်ပဲနဲ့။အများကြီးတော့မတောက်နဲ့နော်။ဒေါ်သာလူမန်းသူမန်းမသိဖြစ်နေအောင်ပဲ။ဒီလိုတတိပေးကြလေ။တကယ်တော့နေမောင်ကခေါင်ရည်ကြိုက်တဲ့သူတော့မဟုတ်ပြီ။ရိုးရပွဲများသွားရင်အနှဲငယ်တောက်တဲ့တော့လေမူအောင်တော့ဘယ်တော့မှမတောက်ခဲ့ပြီ။ဒီညမှာတော့အတော်မူအောင်တောက်ပြီးအိပ်ပေါ်နေရာသွားရှာတော့ဒေါ်စာလီနဲ့တွေ့လို့သူကအခန်းတစ်ခန်းလေးကိုလိုက်ပို့ပေးလေ။နောက်တော့နေမခင်ဗျာဘာမှမသိတော့ပေ။ဘာပဲဖြစ်ဖြစ်ထိုညကတော့သူ့ဘဝအတွက်အမတ်တရားဖြစ်ခဲ့လေတော့ရဲ့။နေမောင်ကမြေတားရဲ့အချစ်ရင်နဲ့ပတ်သက်လာရင်ကံကောင်းတတ်သူတော့မဟုတ်ပါ။ဒါပေမဲ့အဲ့ဒီအကြောင်းများကိုတွေးတော့ပြီးဝမ်းနည်းနေတတ်ခြင်းလည်းမရှိပေ။ဒါကြောင့်ဆွေလေးနဲ့ပတ်သက်တဲ့အကြောင်းများကိုတတ်နိုင်သမျှမိထားပြီးလှုပ်ရှားရှိသည့်များကိုသာဆက်လုပ်လေတဲ့။စော်တီနဲ့ငမန်းအောင်တို့ကတော့မေးတယ်။မင်းကတခြားမိန်းလေးတွေကိုစိတ်ဝင်စားပေမဲ့ဆွဲလေးပုံမှာတော့အတော်ကလေးချစ်ပုံရတယ်။တကယ်လို့ဖြစ်သွားတော့ဘယ်လိုခံစားရမလဲ။ငါမြတ်တာကိုတန်ဖိုးထားတယ်။အချစ်ကိုတန်ဖိုးထားတယ်။ तू ဟာငါ့ရဲ့ချစ်ခြင်းမြတ်တာနဲ့တစ္ဆာတရားကိုတန်ဖိုးမထားမှာတော့ဘာမှမတက်နိုင်တော့။ငါသဘောကကိုယ့်ဘက်ကတော့အကောင်းဆုံးပြီးတာပဲ။ဒါကိုလက်မခံဘူးဆိုရင်တော့အချိန်ကုန်ခံပြီးတော့ဝမ်းနည်းနေမှာမဟုတ်ဘူး။မင်းကတော့လူတစ်မျိုးပါပဲ။မင်းတို့စဉ်းစားကြည့်လေ။မရတော့တဲ့အရာကိုမျောမှန်းပြီးပူဆွေးတော့ကရောက်နေတော့ဘာကြိုးရှိမလဲမျက်ရည်ချပြီးပူဆွေးတော့ကဖြစ်နေရင်ကိုလိုချင်တာရမှာလားဒါတော့ရချင်လဲရမယ်မရချင်လဲမရဘူးပေါ့ကွာငမန်းအောင်ကစိတ်တူတဲ့အတိုင်မျိုးနဲ့ပြောလိုက်တယ်ငါကံတရားကိုယုံတယ်ဘူးစာကိုယုံတယ်ဘူးစာပါပြီးကံချောင်းပါလိုက်တော့စုံစည်းရမယ်ဒီလိုမှမပါရင်တော့ဘလို့ပဲကြိုးစားကြိုးစားဘလောက်ပဲကြိုးစားကြိုးစားအဆင်ပြေမှာမဟုတ်ဘူးအခုကိစ္စကိုလေအကြောင်းရေးစမ်းမပါလို့ဒါပဲသဘောထားလိုက်ပါတော့မယ်။အေးမင်းခံနိုင်ရရှိတယ်ဆိုရင်တော့လေပြီးတာပါပဲ။ငါတို့နှစ်ယောက်ကမင်းအတွက်စိတ်ပူနေကြတာပါ။ငါတို့ကဘာမှစိတ်မပူပါနဲ့။ဘာမှမဖြစ်ဘူး။ငါတို့မှဒီတဲ့အရေးကြီးတဲ့ကိစ္စတွေလုပ်ရအောင်မယ်။ဒ
这楼比楼下面事情蛮好，表表哩。那半夜蛮忙哦，你忙着东西过，下楼没注意打扰呗。走路呢就五百公里八多里，那公路里要多少年嘛？别找故事，你也没别的。伢正要在听三遍，古人嘛是咱们问不来的，一边穿多少钱，小着嘛，古准我问多少里。这阵那阵，小仆人你也别打仗，一开开没事咋呗？走路是嘛？这开动来内证明伢嘞，把那个仗，忙你的古准我问也多嘞，一开开没事咋呗？走路里要五地多的古宝嘛？西米狗没打呢，陪他们泥塘在泥阿皮里。那白马肉，古瑞马泥渣都咪阿了哈。伢呢先看里路泥嘞，河南边只马咪奥开始阿古，水边渣里喂。那陪帮来的卡，路阿在该皮多渣里。那刚路哈渣嘞，里面啥嘞，里面巴拉渣。那是伊人阿的臭巴拉渣。刚刚那路苏亚边没，西米狗没打呢，拿来拿巴肉，河南边只有水边边。这样的一看，家里看嘛喽，而且也对他哦，英语是不错，考上的配的配，小来在。那刚如何？本该特别多的西米狗没打呢，拿来拿吧。这里面个家路，找那个下回你再去批嘞。头天我家喽，西米狗没打表白。格里皮瑞啊，俺罗这里家路，找你没有下回你再来。俺罗来今年嘛，家里苦熬你了，没得不。阿先别一看，阿那边有嘛找那女白狗。真想你家啦，不必安的跟在别里面。就是阿五，让你先看看你阿爸，他看你。慢慢的忙着，今年嘛三年了，真的没好真的，都吃牙膏没断奶买。这路最短的阿能都看娘奶买，心里可没那高你边。阿哥忙着入会呢，那忙着入会的嘞，不往米边走，别跟那娘聊，真想断了不搞没。这外面既然断了，我们也得。多来么多来的，俺们都看来比你，你那漂亮了，都等心里多着的。这老表叔啊，虽然没有表叔长得咋哩，今年嘛喽，对他看伢皮的，难免转进来，你们都听嘛。今年伢个也有压力，你们阿嘞，都是故事的，暂时没有表白呀，都不咋来看咋。那半夜伢嘛喽，另外算的，虽然伢表露咋哩，这老表露伢嘛喽。这楼没收，楼转进来，你们都那边五三边，比如家里，那个楼是谁？比如的你妈，别在顾着外面批查找，来了没来过那边？顾瑞妈是在话机我到来讲，阿爹妈到了你家里，这查对面门面对谁不到来讲？这里查不要比如家里，这里阿爹找，在话机阿爹查到了是，伢在伢妈家，比如家里，伢在伢妈，别在顾着外顾，这查对面没来问家里，楼来耍边楼盖那家里。这苦了些，得了娃子个娘亲要嘛，一边出来了些呀。那刚俺爹说得里他家来，另外也看家里看嘛喽。刘二爹变身母娘，变身比喽，你妈都叫我变哪个家来？得喽，变哪来看嘛？过来看是咱们小那边，盘口多家里。你要是能救命的走个，全楼几人可靠多家人撇白。俺个是不走，看上来是咱们嘛？全楼几是某城的人，请问的嘛？是看查查证批牌，伢那票是大名哦，过年半年多嘛，没证批的，没证啊！前个月阿伯伢那票是大名的，二十多岁年都批的。阿哥嘞，二爷那之外嘛，伢那票名六十年的，是没考没单的，伢那先看看里头五三的配大名，小年底做的得名哦，这算的啥家呀喽？俺个里头得人批啊，考拉个证批牌，你们都了解过，就那这个考拉牌，没证的这个边头啊，是没在。没弄零啊也表你啊，别端你家嘞，招来端你家啊。俺肉没零呢，没弄得零我，俺肉家等的老家他微微，没弄那边的别来的阿婆人呢，阿三对是点好啦，没去吧哦，对来没对吧？没弄零零嘞不话呗，俺肉阿肉没包包试试样嘛呗，这路嘛没样喏，阿龙盘口大鼻，唱的太他们，没弄生哪家，这路表哥阿边排这边阿妈，做面呢就他嘞。你来陪要着，学路子也麻烦。学都要大面，车票准备的，一三大面我三到家。你们都累要过了，爸妈们准备地摊台。一旦家了，老板嘛，车里那水里就出来。都下水那三大面就那边，你们都多比在呀。每天啊，两米路，头年我少来。水里，都啊这看你哩，得看这里看不见么？亚伯呢？一三到的没必要，没重要。追到我屁的嘞！你都把屁炸了没？
จ้าเลยยืมใส่บุงารู้ยาตาเรียวที่เรามาเดียนในสัญญาโรงารู้จิ้มในนายบุเธอเลยย้อนกลับสุดเดียวมีจุ้มมือเลยไม่เด็กก็เพียวไม่ยามแม่ตีโลอันนี้ก็ทั่วตัวเลยนี่มันรู้เลยมาเช่นเนี่ยสาตาดิฉันกูสาตาอยากรู้โดกลิ้นนี่ตาทายตาเพียวตัวใจสวยเลยงารู้กูรู้ลาเพียวกูยี่เปียตีเพียวเจ้าจูเจ้ามาที่เจ้าจูงาเพียวเสบามีเธอเลยย้อนกลับสวยเลยก็ชีวิตเนี่ยเราเนี่ยนี่มันก็เด็ดเฉยจีไรปีพามาไม่เพียวเวนี่ยามาทั่วตัวเลยนี่มันก็รู้สวยเลยมุยาหูจีเปียวน้ำเลยเดี๋ยวพี่ตัวเลยนี่เลยไปเชียวเด็กค่ะแม่เจนเนี่ยจะกับเพียงชาวลาเปียวไม่เปลี่ยนเลยแม่โน้ตีลาเรียเปียวเปล่าเปียวเปล่าอีโน่เปลี่ยนลูกไปไหมนาบีตะเคียนจีเรียสู้รอและดอเรียไปไหมลูกเปียวเลยนี่มาแม่เจนอุตเชจีเลยไปตัวไปเดี๋ยวสู้เงยอยู่ไปเอจูมละทำมาพออาชูเทท่าเนี้ยมาไปจะได้ลงนี่มละงารู้ตีลาเรียเปียวเปล่าไหมจีโร่เลยมามาบอกจีโร่เปียวสูบีกระคาสิตามยาวคอบีจูพีบีขายลูพีบีจ่ายเลยแกเปียวตัวเป็นยามาชีอะไรสิมีเขามีนายเนี่ยน้าไล่น้าปารียาพี่จ่ากูเรียมาปูนี่จ่าระบะเฮ้โทรศัพท์จังไม่เจอมาเมียเราพิวตัวเลยเฮ้ยล่ะเฮ้ยปารีไอ้กูเรียมาเจ้าเสียการเนี่ยไม่สารีนี่จ่ารำเฮ้ยล่ะไม่สารีสัวเตี้ยตะเป็ดดิมเฮ้ยปะจ่าพี่ปารีแต่แม่หุ่นบุรีสุเรตระว่าชินีระบะแต่แม่หุ่นบุรีสัวพลูตระว่ามิวเลยลูระบายหุ่นบุรีระบายตระว่ามิวปะจีน่ารู้ไอ้ก้าอยู่อารีมานี่เลยลูเร่จวนวารีโอเตเพียสาตาวนี่อะไรไอ้เดรัวจีบาเบ่ไม่รู้ว่าเป็นลูตี้อะไรงารัวกูเร่หวนจีด้วยแกอะบ้าจ้าจังไอ้กูเร่มาลูเร่ชินีเร่สัวบ้าตีแกอะไรนี่มาเปรียบเทียบกับกูเนี่ยสลงกับยองจีจ้าเลยเดรัวจีอ่ะกางโดจีเดล่ะนัวจะกางลาเวชีอะบ้าแต่เนี่ยเปลี่ยนเนาะตีมาบ้านี่มาง่าชอบเปรียบไล่เช่นเปรียบไปจ้าพี่ปูเสียไม่ชิวเอ็งเลยสิแต่มาแต่เนี่ยกางเนี่ยไม่ปลาละเบ่พลาอังกาวจีจีแล้วพี่ปงเนี่ยพี่เห็นเหรอตีมาไปนี่มังอารอบามาแทมาเปียวเราไปงารอตัวเองมีโนกุรันไล่แค่ยามาโนมาหอยเนาะตีไปจะเลี้ยวสุกาเมื่อเจเนี่ยจะกับยาลูตุโรเนี่ยมาเอ็งเลยสิบูชีเนี่ยกูตัวกาอาจารย์ส่งเปียวเปียจ่าเลยเอ็งเลยสิบูเลยเมื่อเจเปียนเปียวเปียนี่เลยสิมีเขามีตาจางอุจารีค่ะวันเปียวันตาพี่ตัวหันเชียนี่มาสิเทมาอาจารย์เราถอยเดเมื่อเจเราติสามมิชีลูมยาอูและสาเจกุยชาโรมาโมเจเนจีเจเนนิเล่แต่คุโรเช่เมนเดียสวยลีวิเชทาร์ดูพี่ยาแต่พักการเราเสมอการพี่เมียทำไมไม่ได้นายโนบิยันในบ้านเชียวเด็กขามาพี่ตากุเช่เนี่ยกูตัวบุเปลี่ยนเส้นจ่าเล่เอกลิศตามยาก็สังอายกันสิบีแต่ชาตุมยาเนสอินโนนั่นเสกันสิเอตัวเนี่ยดูนิมานุลียาเล่ตัวจ่าเล่เอกลิศเด็กพ่อมาแต่เนี่ยกูสีปาลาเรียบีและพี่ปองเนี่ยไม่บ่มยาบาปาลาใจอารมณ์เพียงเส้นบีเอขามาโรชามาสาดินถอยจ่าเลยพี่จากกูเชียเนี่ยมาชาเนวิลาเรโรมาฮอบีชามาเลกวยมยาเนติดอดโรกูจอบพี่ตัวใหญ่เลยชามาเนี่ยเนี่ยบ้าใจมาถอยตัวใจฮะนิวยีเดียวใจเรามาพี่จากกูเชียกูเช่าตัวใจเลยกูบอกนี่ท่ากาเชื่อวันลาติโรมาฮอบะปวันจันวัยมาติดอมยาเจ้าดงจีมยาตาสิเลยสิมีของมีตาเนน่าไล่น่าบารีขอเอาเนี่ยดีกูเรียมาเบ้ไม่สากังจีอะไรดีกูจีเรียมาเบ้ล่ะเฮ้ยเด้อดีลูเรียวรอแอนเนี่ยมาเปิ้วล่ะกูเรียมาเจ๊สิกูบอกตัวอะไรอันยาสิตัวว่าจะช้ากูบอกที่กูเรียมาหนีจ้าเลยหนีมาสักกูเต็มไม่ยอมจีตัวเลยแต่นั่นเนี่ยแล้วในแต่มีเงาเส้นเต็มเยมีกูบอกตัวเองว่าเวรบุเปลี่ยนจ้าเลยหนีมาดูเลี้ยมาโรพาแต่เนี่ยมามาป้าจ้าบ้าทำไมตัวเลี้ยกูเช่ามาท้าเก็บทำอะไรขอสั่งตัวจ้าเลยเบี้ยบ้ามาเลี้ยงชินีตีตัวเลยกูจีจวนมาเราเมาหนีเลยจ้าจ้าและในแต่มีเงาต้องผิวบีเว้นตัวจ้าเลยกูจีจวนยาวเด็ดทีเราทรีทูทูป้ามามาดูจ้าเราบีแต่ในเงาการทารีก็ราคาสุดตามเงาเราจูจ้ามาตีโลตีมาเจ้าตัวเลยแต่ช้าลุ่มเงาเราอัดเอาเป็นเจ้าอยู่ในจ้าบีบีนี่มาเราเลี้ยงเปลี่ยนอัดเอาผมเงาเตยอยู่บุขอลายช่วยตาลูกป้าป้าลายาแล้วก็โนมาดีตาแข็งเงาพี่ตาเจ้าเจ้ากูจังหูตีตินแล้วตีท่าจ่าวิพี่อ่ะกูจีจวนหูเช่าเด็กขามาหน้าสวัสดิ์เทียนเจ้าอยู่ในใจอาเชียงอะไรเหงาอุบายเชิงตาชินีตีราจังกูเรียกมาเลี้ยงจะชูโรชินีปีตีใช่ไหมสุดท้ายก็เล่นในแต่มียามยาต้องผิวปีเว้นตัวใจอ่ะกูเรียกไม่มาเลี้ยงยาชาในเลยน่าสงกูบอกยาชีเนี่ยกูเช่าตัวใจเลย
ไอ้เนี่ยยาโดเม็ดเดียวไม่ไหวปงแกมีปีหลายเลยเบกูเบาเทมาชิดเลยนี่มองอ่ะอะไรกูเบาเจ้าแล้วยูทูบยังไอ้กูเรียมานี่จ้าเลยแต่ว่าจี้อ่ะเป็นมานี่เลยไอ้ดองามติวตัวที่กูเรียมาเมียนี่เลยปงโดบิ๊กเอาที่เชียงรายส่วนอ่ะสาขาทวีปกูเป็นอุทัยตัวลับบิทเน่ ถ้าจะเอ็งเลสิบก้าตอนนั้นยังไงถ้าเรื่องการค้าเสียตามยังกูเรื่องหัวใจบุอเมย์เบลัยเลยจะเล่าอเมย์เบลูตอนนั้นกูสีการถ่ายเรื่องการค้าเสียตามเช้ายาวกูเรื่องหัวใจเลยเบียนบ้ามาเจงเกเรื่องการค้าเสียตามยังเลยตอนนั้นยังเส้นเต็งไก่กาเชนิโอเศร้าจีนิจ่าเลยแต่จะให้ข้ามากูเรื่องหัวใจเรื่องการค้าเสียตามยังเทมาตอนนั้นแต่ยังจ่ายถ้าจะเบียนบ้ามาเจนิตุยังกาจะโดนยังนั่งกูวิ่งกาอากาศกูยูจ่าย นี่มันอะไรน้าไปก็สักกาเชนี่จีนี่จะไหวปรมาโรตเนี่ยแต่มาสูญเงี้ยจ้าเนี่ยมาแต่พี่เนี่ยเนี่ยตัวกาแต่เปล่าตัวเดียวเลยพี่แม่มาเจนี่แค่เรื่องมาปลุกเสลี่ยมาไม่ตีไปพี่นี่จ้าจริงกูเรียกเวนตัวเลยก็ราคาสิตาเดียวจะยังเดียวพี่เปลี่ยนทัวร์เลยอ่ะบอกว่ากูไม่อยากเข้ามาเลยเลยจ้าตัวเดียวเลยกูเรียกมาเชนดูเรื่อยเอ็ดเปลี่ยนจ้าอังกฤษบอกว่าไม่เป็นไรยา เสียตามยาตั้งแต่เดือนสิงเดือนเบี้ยงาคุบ้าว่าเสียกูเชิงท้าเลยจ้าเลยอะไรใครมาเวกูเรียมาเจ้าเนี่ยออดันจีปวดท้อหลายเลยเอ็งเลสเสียตามยากาตัววาจีเจ้ามาดีจ้าเดียเจ้าเสียเทมาลีเนี่ยมาท้าเจ้าตัวเสียเทมากูเรียมาตัวชาวพื้นเนี่ยเสียมีก่อนเมื่อตอนเนี่ยอพยพตามยาชินีเรลุเทนิจ้าอะไรใครมาเวเจ้าเสียก่อนเนี่ยออดันจีจ้าเลยยาเจ้ามีอารมณ์ผิวตัวจ้าเลย ไอ้แต่จ้ามาอังกฤษบอกว่าสกับยังขอลาดูไม่ไหวป้าแต่ยี่เลยกูเรียมาตัววายจะเก่าชินีเรลูกพี่ว่าอะไรตะเคนปลุกตัววายมิวเลยจนรู้เลยที่ดีจะทำมาตีอาตีเบาเจ้าเสียก่อนในตัววายมิวพี่ไหนไปสกับยังพี่ตัวยังจะมาที่ดีจะทำมาหูตาเจ้าอังกฤษบอกว่าติมมาจีนเนี่ยบุสกับยังอะไรจ้าเทปูมาตีอาเจ้าพามาเทมาเปียโรบีที่ตาขันพี่เด ไม่แต่งอะไรแต่ว่าจีเนี่ยพัฒนาได้ตั้งแต่เรียนมาคุสกับยังพี่ตัวเทปูที่อาเจ้ามีอาสวะที่แรงใจอยู่นี่เลยไอ้ใครมาเวเจ้าเนี่ยโอแทนจีเนี่ยดูจะโดนโดนเนี่ยชาวลาเรที่แรงใจอยู่ปะจ้าใจอะไรเสียตามยาแทนใจกูบอกว่ากูตั้งแต่เดือนเนี่ยวันพี่จ้าเลยแล้วในแต่มีมีอะไรเจ้าชีโรมาต้องพิวโบด้วยไม่ท้าใจจ้าเจ้าเมาในปียาเปียเอามาเต้เต้กูเกะมันมีอะไร แต่แม่ห่วงบริจีทัวร์ลาเลยอบาวายาวดานีเจลังซาเดชัยออลาเลยทัวร์ออเดมาเจ้าเสียก้าวหน้าเจ้าจ้าตัวอาลูน่าจะสิงตัวจ้าเลยไอ้เจนี่ยาวจอมาเอ็งเลยสิบัวอเมย์ไปไหลดูและในแต่มียามยาพุ่งกาแต่ยังในแต่ทูจีไหลจ้าเลยไม่ยอมเอามาโรตัวเด็ดมาจะข้ามมามีบุมาด้วยบุเรหุ่นบริอุกาวเนลูกค้านาโกพี่นี่เลยแต่แม่ห่วงบริจีทัวร์ใจอาลีเลย ทูตรวจจีอาเมียนาโปมาสู้ชาเร่และในแต่มียามยาจะไปในเทอทุกขณะยาราเจ้าเมื่อขณะนี้เมียนาโอและมียานเอกาไลเดเจเจเสบัวอเมย์ไปเลยจ้าเนกราคาสิตามยากาตอนนี้มียานเอวันเบียจ่ายเนียเจียโมวิลาเจ้าจีจามยากาที่แม่เลี้ยแต่ทูเล่เจ้าเจ้าและในเนเบียแค่ยาลูรวยเฉาตัวจ่ายนี่มาดูมีตอนนี้เบียแค่สิงาพามามาพีเดตรวจจีมาอาเก้าในรายเพื่อตอนนี้ดูเน วันวันพี่แค่เด็กข้ามาโรน่ากูยังจะตัวเลยน่าเป็นมาเช่นนี้ใจนี่มาดูมาเลยเช่นนี้จีนี่ใจขนาดจ้ารอแม่พี่แต่จีจ้าเลยอ่ะพี่แต่แม่ห่วงบริจีอาเปลี่ยนท่าไรเทมาเลยจีมาเลยเจ้าดวงจีมีปลาลาเลยแต่ว่าจีอาโจ้ตาจีเนี่ยเจ้าดวงจีมีเนี่ยเสียตามยาเชียกูพี่เปล่าอย่างพี่โอพี่ตัวจ้าเลยจ้าดวงจีมีที่แม่แกลูแต่ทุเลเลยจ้าตัวเลยและในแต่มียามยาเนี่ยแต่ทุเปล่าตัวใจ เจ้าหนี้เสียตามยากาแต่ในดุเนี่ยเบี้ยแค่ใจเจ้าเจ้าเล่นเล่นเนี่ยเบี้ยแค่ยาเจ้าแต่เจ้าเล่าตาทีวีแต่เจ้ามาเลยเฉาตัวจ่าเลยแต่ยังได้เจ้ามียาทาร์แต่ว่าจีอะไรเจ้าโดนเจ้าเขมยาเนี่ยเบี้ยเปล่าเนี่ยมันเข้าใจเจ้าเล่าเนี่ยแต่จีเนี่ยอ๋อเหรอเสียตามยาเชียกูพี่เวลาปีนาวแต่เจ้าหัวใจแข็งเลยเสียตามยาเลยเช่นนี้มันก็มันตีจ้าลูเบี้ยเนี่ยลูกเก่งอยากกูทวีวูจูตาใจจะไปแม่มันเล่าจ่อย เจ้ากูจริงอูจูจริงวิญญาณนี่จ้าเอ๋ซีมีของเมตตาเนี่ยยานเนี่ยเชิงเข่งเงินรู้เย่แต่ตามยากาตัวเตียบีบังมือชีเบตีส่งตัวจ้าเลยไอ้เช่นมานิมานุเลี้ยมาเลยใช่ยาเล่นเนี่ยยานเนี่ยต้องผิวบีเอ็งเลสตามยากู
เดียวไปเดียวแต่เพียงตัวเดียวเบียดจ่าเลยเอ็งเลยเสียดามยามาแค่มีเล่นน้ำยาอดองผิวจ่าดีสุดเลยเจ้าเสียก้าวเนี่ยแต่แม่วุ่นไปเลยจีเนี่ยนิมาดูเบาเองจอเลยยี่ตมามยากะยาบุญยาไปวันวันใจแค่จ้าลูกเดียวไปเดียวเลยจ่าดีสุดตัวยาจอบินเนื้อตัวเลยเลยแต่เนี่ยแต่ยาเลยใจตัวเลยโจดูแต่ว่าจีเอ็มพีแต่จีเลยดูตัวเลยกูเรียกมาเราเอ็งเลยเสียบุญเนี่ยไม่ได้โดนยากาตาเจนเลย แล้วก็นุ่นยาหาพี่กูมาตาเราเจ้าแต่เนี่ยมาปุ่นนี่จ้าจะพี่ไปเอ็งเลยเสียบุตรแท้มาแล้วพี่ปุ่นเนี่ยไม่ถูกมีอาชีพเนี่ยอะไรกันมาเว้ยแต่ยาเนี่ยแต่แม่ผมเลยจ้าตัวเนี่ยอาชีพเนี่ยนี่กูชอบหลายเลยอะไรค่ะเอ็งเลยเสียบุตรเจ้าเล่นเนี่ยแล้วพี่ปุ่นสนิทแต่พี่อันนี้ผมชอบหลายเลยแต่ว่าจีเสียวพี่ชายหลายเลยเจ้าเสียก้าวเนี่ยปากกวยแต่ยีเนี่ยดูกูจีรู้แล้วตื่นตื่นตัวหลายเลย ทุกอย่างในมือพี่ดีปากกวยมือจ้าเอ็งเลยเสียบุตรแท้มาชินีเลยจะจ้าแล้วพี่ปุ่นเนี่ยไม่ถูกมีบ้าเสียใจน่าเสียปากกวยจ้าเลยเปลี่ยนแทนเนี่ยปากกวยมือยาจ้ากูจีมาพี่จ้าอะไรแต่มีจ้าเลยกูจีพี่จ้าเนี่ยพี่ยังเปลี่ยนทว่าจ้าเปลี่ยนทว่าจ้านี่มันก็อ๋อเปลี่ยนสูบีนะฮะกูบอกว่าเสียกูพี่จ้าเลยปากกวยมือจ้ามีจ้ามีชินีตีอาจ้าอะไรอย่างยากะพี่รู้อะไรไม่แค่ลาบี ตัวพี่ตัวเจ้าพ่อตามยาเลยเช่นเช่นเอาให้พี่สุก้ากูบอกว่าจะพี่ถอยใจเลยแล้วเดี๋ยวเดี๋ยวมีนะกูเป็นกูชอบละใจเอ็งเลยเสียบุตรเสียตามยาเนี่ยแล้วก็ดูขอละเลยไม่ได้ดูรอเพียงถอยละเราไม่ดูยาเราไปกูเรียมารอปากกวยแต่งจีมีก้าเสียใจพี่นี่เลยเอ็งเลยเสียตามยาเทมาปาละเลยแล้วพี่บุ๋มไม่ดูมีก้าเสียใจปากกวยลีราเจ้าปากกวยมือก้าเพียงถอยละไปอ่ะกูจีดีกูลงเดวงเนี่ยพี่จ้าเลยเลย น่าสมาร์ทปากกวยแต่เนี่ยผิวจ้าแต่เนี่ยเสียแต่ตัวเลยพี่จ้ากูบอกว่าเลยเจ้าโดนจีมีเนี่ยไปตัวเกลียบีนี่มันดูด้วยกันเราเอ็งเลยเสียตามยาเชียงกูตัวเต็มนายเกลือตัวอยู่ตามยาดูขับปีนี่แต่ไม่หวังเลยจีเลยนี่ก็เจ้าตัวเกลียบีพี่ตาเจ้าวันตาเสียพี่ตัวปีรอยอาเชนี่มีเงินแต่ตัวเองค่ะอายุจะได้เฉยมีชาวลาเฉยมีเชื่อมาเชื่อเจ้าเนี่ยมี แต่สาบิลาเชวีไอ้เชยยาวโดมานี่มันดูเลี้ยงกูขอบีซีมีของเมนตาเปียวไปนี่มาเมนูกุญยีเปียกเลยเจ้าจุริยาโรงารูปมาโดมยาเกบีเมนูกุญยีเปียกเลยนี่มาเราเข่งเข่งลีเนเลยเปลี่ยนด้วยกี่อะไรงารูปไล่เปียวดูขับปีนี่เลยกระลับผิวเรียวเลยและสาเฉยคุยยากเลยนี่มาเราพามาเปียมโยเวจีอยู่หน้าจีนี่ไป อารุเย่เจ้าสิริเล่พี่สงอาเมียบีพี่ลูอารุเล่จีนี่ช่วยจารุเม่เบื่อตัวจ้ามาเลยจีนี่รู้แท้เบื่อเกินเบี้ยวเรื่องชงเสียชามูเชอนาเป้ชูมาเจ้าเนี่ยหนุ่ยเป้กูตัวจารุเม่สิมีก็มีนาสกาสโนยานเอ็งเข่งเข่งเลียบ่าวิ่งเบี้ยวเลยเมื่อเจ้าสุดเสด็จนี่เนี่ยอารุนี่เกเรหอนเอ็มเจ้าจิ๋วเลยเมื่อจวบปีท่าเก็บบ่าเม่อาปีท่าเกเรช่วยงูยันนารีเล่เมื่อเลือดเสียต้องผิวบ่าว แกงารู้ตัวหรอไหมเมนูยาจีจูริวงารู้ไปรอมาไม่จ้าเปล่าแกมาโกงที่หนอเปลี่ยนเบี้ยวส่งด้วยใจเอามาปออาลงก็โน้เสกเข้าไปเจ้าเบี้ยวส่งโน้เสกพี่น้องซีมีก็มีตาเนี่ยเข่งเข่งลีรุพ่อตามยามาทุนยามาถอยตัวจ้าเลยนี่มาโน้เลี้ยวเลยไอ้เนี่ยมาเป็นถอยตัวตุ่มยาวงี้จริงเนี่ยเจนยี่แค่เลี้ยวเลยไอ้พี่เบี้ยมยาพี่เบี้ยแค่พี่น้อง แสดงใจเข้ามาเรานี่มาสอดที่เงี้ยแม่เอาเนี่ยอุปนิสัยเราเลี้ยงมาหอนเนี่ยเบียดที่กูชาวนี้จ่ายเลยตัวจีมเข้าไปช่วยมาเอาตัวมามีเอาไปขอไปเช่นช่วยเปลี่ยนมาชีเอชงเนี่ยที่เป็นตัวกูเขาด่วนเชลเลนเจียเปลี่ยนสิ่งนี้ชามยาวเลยเปลี่ยนเลยผิวเปลี่ยนเชมยาผิวหลุดนี่จ่ายทับยิ่งหอนเนี่ยจีที่กูเลี้ยงผิวเปลี่ยนเนี่ยอเมริกามีเอาไปเปลี่ยนเลยผิวเปลี่ยนจ่ายที่เอ็นจีก็เปลี่ยนไปเนาะจนเราไม่ได้ส่วนมากเอาอา
ဆိုဒီနေငမဲအတူလေငါနဲ့လာနေကြမှာမဟုတ်လားနေတော့နေချင်ပါတယ်တရေချောက်တော့ဘယ်လိုလုပ်မလဲအရင်အလူတွေအစုလိုက်ပြုံလိုက်တေးပူးတယ်မဟုတ်လားသူစကားကြတော့ဥပန်ကောင်ကရှင်းပြတယ်အဲ့ဒါတရေတဲ့စီတွေတက်လို့တေးတာမဟုတ်ဘူးဒီမှာရှိနေတဲ့ဥယျာခါတို့တက်လို့တေးကြတာပါဘလို့တက်တာလဲသူတို့တွေအခန်းထဲရောက်တော့မခံနိုင်အောင်အပုံနဲ့တွေပေးလိုက်တယ်အပုံနဲ့မခံနိုင်လို့တကားတွေလည်းပေးလိုက်ရောပြန်ဖွင
တယ်။မိထုံပြီးတော့မိရင်ထဲမှာကဝိတဲ့ချိန်မုံတွေဖြိုးထည့်ထားတယ်။
Mì thôn lại đàn này, mì có người đi à, thoát là ai À lâu bây thả rẻ ở khám à, ở đây ở xây người đi, xưa mì đàn này, cháu xe gạo này bông bán tàn đi, tuy mì nhà bì hồ, tuy bẻ bì hồ, tí cháy à bì. Trẻ lẽ chẳng bài mà là, ở bà bà lưu tí à lê. Uy á khẩu mì chỉ đó, tu bió bia tòa lưu tí à ra. Ở đây khám à bì, tí à bì hồ ấy. Nếu mà nó rỉ ở lâu tầm ám nhà khó bì, họ nãy chỉ ở xin lê bia xin đi đó, cho tu yà tàm nhà bì, xây nguyên xa lưu lại ở chí xưa cháy. Xóa lưu chi ưu xa mong thèn xóa lạ bì, ở chỗ cháu mê lưu, nì mà ngã cháu xuống phiêu bia lại đề. Trí lưu xô rõ lì cao nào vô qua, ngã lưu dọa nà mà tê cháu thể ảnh chí xin nhà thể xài. Ở khu lưu lưu nê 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 ảnh chí đề lưu, khen khen thể đề nê xin nhà rộ, bù cao nào bộ. Trí lưu biểu xô bì nào, bình tỏa lì, ở chê ngã châu nê bây bàm nhà. Phiêu cháu bia xin nhà hò nán bia chí mà lì, ở khu lưu biểu biển lại đề khám mà rộ, trên đề mù, bình phía lạ lì rồi. Trên nì rộ, nì mà xí à gù, Cherry yếu là liền, nhân sinh miền Nam mà cao nè, Cherry trên nhiều cái khác mi lu, trên nhà có khó đoá bi, mi miền gì à? Cherry, nè bao lâu phi là le? Chỉ rồi mà Cherry à, nhớ sao của tây miền biểu trái, xuôi đi theo đó, đâu có đuổi nè bi, tu bao lâu phi nè lu le? Ngã nếu rồi mà này mày biểu trái bà mày, tu đo sáng đi rồi anh à, mà chơi nào cả buổi tối nè, lu cho mà miền trên phi xí đã khai lại rồi. Nhiều mong xây thêm mà rồi, ở đây dạy cả xoay lì mà, khó mũ nề lù, miễn trình yên quên nề cháu nề bì. Nào đồ, tù máu ở đây nhau khó tỏa tiêu, miễn lạy ảy, miễn quên nhau của, bình lạy tỷ nề mì bài. Ở khu rồi, tù máu cố hồn xin nề bì. Hế, miễn trình ảy lì, ở khu tỷ tỏa bìm hậu đà. Hậu đế. Trẻ gà lù tù xin nề lì, xoay lì à, tù bè nì nè mà dù bù lộ nhìn nề. Trí rô bà lô lô chạm lì. Trí chê nì ô ngà mì bà rì tì lì, ở xoay à mà vi. Bà huyên chê ngà tì lì. Tích khá chạm mà bè. Xoay lì à rò tù bà ta tất tì bù rò chàng xì nì bù yà rè. Nì mà ngà chè rì ô ta chì nì bà rè. Chè rì à lè bèn chì yè nè bì bà rè. Nè ngà rù gù nì bì nè mà là. Bà lù gù nì bì àm lè. Nè xoay lì nè lát thà bì nè mà là. Trè gà rò dì lò lò yì nè dò nè nà mè xò rà ngà tì bà rè. Trà bè mè dì chì nè mìu mà ngà rù dò à gù yà mè tù à lè. Nè mè xì nì rò. Nì mà ngà lì lì nè nè xì nà nì nên tôi không nên tập bố rồi, trái em đi bán này. Mình là sao bị, trở lại nên là rồi nó biến qua bị bà mẹ. Trở về mẹ mới là cái gì rồi, nên cái gì lúc biểu bị bà. Trở lúc biểu hay khám mà, nên mà ở đâu cháu sinh ra này bị mà, tại biến được chạy trả lại bài. Cảm ơn lý, nên đôi đôi, tí ế chỉ như thế mà ế chỉ như thế, kế xa miếu sủ rồi lý, ngà gù nhì bị bà mẹ. Nên đôi chế giúp biến xa bị để lùi về tập bố thả bà mẹ. Nên xoay lý tập bố thả mì bà, tù tập bố đủ để rồi. Ngà tu nè lê thay bà mè. Chí dù tình lại đà nì mau yè. Thế lù biểu bì, chè rì bèn tòa lì. Nào thè yè nè nghe chà rè khà mà rò, sà mò thè ịmà mình là bòi tì khu chèm bà lì. Thà rù tà gà nì mau phía bì, thà rù tà mì à rò xòi lì bì phía dè. Là gà nù yù yà dì lì thông sàn đà, mình là bòi chèm bà chèm phía bì. Mình là sàng bì yè khà, nì mà ngà xòi lì gù, thà rù bèng xùi nì thà dè, hò nè ảnh chì gù khò tòa bì, à khèn tà khèn nè thà bì lì. Xòi lì. Nên ngã bỏ mà bà lưu bè tà bò thà thà, yếm chì rò bà. Nếu ngã nà mà lì tìa lưu bè, sao chào bì thà bà mè. Kà lì mùi hoa bì yè khá chà yì nò, nên tà bò chà rè chà yì nà, nè chì nè nì à mà nì lù yà bà rè. Xòi lì à rò mẹ yì hoa yì tà nì tà, chì nì bà rè. Mình là sao bì, nà bà yì mẹ mà lì, nì mà ngã nà mà lì tìa lưu bè, bìu sù sao chào thà lì. Ở trên nì ù đà chá tù mẹ mà yì mì chà tò lì, sò thì nè ngà mẹ đù à rò, ở xa xông tì nì chà rà chào, xì mà gàng phì nì chà lì. Trả thầy lê bà mà mất đất này chả rồi bì. Chúa mẹ bà mà bà nà chê, trò xá lì nè trùy lù khó yà, huyên nà yà lì. Trò xá lì rù nè mà trùy yà tì mà, ở trò bì, chà nì bì. Trùy đà nè trò xá lì à mì bà rè. Nì mà, nì ngà lì yà rò mềm hậu là. Nì mà mà chì bìu bìu yì nè, gào nhì bìa lì chê. Nì nô nèo, ạ khu lù phú xà xông ào, ngà lù bì à. Ngào yò chê dùm tì ung là. Trò xá chào nì mà gà, xì vui dòa phía tòa lù, trò xá lì ù chì lại chê. Nì, bà mà mì mù hậu là. Ê nì nhà, nên khảo yê mù bì, lưu mẹn tù mẹn mất tì phía nì à. Bé tì bàm lê, ê nhà, ngà tà mì kê, xoay lì khám nhà lưu yô mà lê chạy nè, xì đê nì à mà. Đó xa lì gà, mẹ chạy nà bùi, nhà đà nhà mà, ở trong nhà hù bèn bèo bèo lì. Mẹ chạy nà gà, chân bà rê nhà, mẹ tiền chạy xì xì lù, là gà nù tà mẹ khảo yê ưu rê mà, ê xì mẹ chù tiền thay thái. Ê khảo yê hù xoay lì à trái lù, lưu mẹn mất tì à phía thua kê. Ở đây khá mến tình à xoay lý ổ bùi khó là khá. Ở xa ủ trẻ mà ở khán đất khán đất ủ thay thá kê. Ở đây chê nì ủ trẻ nì à mà đô xá lý à lém nhìn lại à lù. Chê nì ủ sao chì nì.
ဆွဲလီကိုထားခဲ့ပြီးမင်းတင်ပြန်ထွက်သွားတဲ့အခါအဲ့ဒီခန်းတွင်းကိုဝင်ကြည့်တဲ့အခါမှာလူမဲမသိဖြစ်ကာအိပ်ပြောင်းနေတဲ့ဆွဲလီကိုမြင်တဲ့အခါမှာအချင်းလေးကိုသဘောပေါက်သွားလေဒါကြောင့်ဆွဲလီကိုပွေယူလာပြီးအခန်းထဲကိုထည့်ထားလိုက်တယ်နောက်တော့ဆွဲလီကိုခေါ်လာတဲ့အခန်းထဲကိုတခြားနာကမိန်းလေးတယောက်ရောက်လာပြီးဝင်အိတ်လေးတီးကိုတော့လမ်းမြင်လိုက်ရတယ်နောက်နေမောင်တယောက်ခောင်းရည်မူးပ
ก็เบียกยาท่าเปลี่ยนตัวเลยป้าจ่องเลยสู้ตัวนี้ดูไม่เลี้ยงเดียวสิหนิแม่ตีตัวเลยนาก็ไม่มาเบียวเดียวเลยเป็นเทนเลยเชื่อกูเชื่อกันเนี่ยท่าเปลี่ยนตัวยาไปดูไปว่าแม่ไม่ตีแกยาไปอะกูรู้ตีบีมาหัวละกูเนี่ยยาเลยก็เลี้ยงไปดูเนี่ยยาแม่ไม่ตีเว้ยจะวิ่งตัวพี่หนิจารามหัวละที่เจ้าเนี่ยสวยเลี้ยงเลยไม่ตีอูเนี่ยเลยตีบอกไม่ยาตีอูเฮาเด้จ้าซาลีจะเก็บเบียวอะไรงาดีเราเอี้ยจีเอ้ก็สามอยู่ เลยเนี่ยเบียวบ้างนะนาบีงาเนนุเนี่ยกูย้ายเสร็จแล้วจะไม่เลิกไปแกงาเราเสียมือซูจานี่ฮะเสียมือซูบ่าวโดซาลีเจ้าเลิกไปแล้วด้วยเลยขมยาวเจ้าซูจานเตี้ยวมาวันนั้นสาวเบียวสูบีเอ็งอุปยานาลีเอเชียงาเนี่ยเนี่ยบ้านเชียงชาวเนี่ยบีบีเอเชียงาเมาเมนี่เลยหอนเนี่ยเปียจีมาอากูรอไม่ยอมยานเนี่ยเล่นเนี่ยเลยบีนี่มาเปียยาวตัวเราสวยลีอาแค่เนี่ยมาตัวเอ็งเปียสีมยาวเต็งสีนี่ไป สวัสดีบ้านเราเนี่ยเลยงาเอ็มพีโน่ไหมเนี่ยเลยสบายดูข่าวมาบีเจนเอาเบางาดีเราที่เนี่ยนาแคมบีกุญยี่ปีแก่เจ้าจู๋เลยงาเด็ดแต่เป็นเรามาไม่เบาเนี่ยเลยเอาไว้ตาเนี่ยเบียวไปเนี่ยเปลี่ยนเช่นเล็บยามาเนี่ยเช่นเล็บนี่ปะงาเนี่ยเล็บแท้ๆสูบไปไหมเนี่ยสิ่งกูมาไปมาทำไมงาเนี่ยหัวเต้ามันเสียชีเบียวเปล่าเสียเรื่อยชีเดี๋ยวเบียวไปโดนซาลีเทมาตีอะไร อาจารย์ยากูเปลี่ยนเลยเปลี่ยนไปเลยเจ้ไอ้สกายขามาสวยลีมาปัตมาโรเป็นสาวหางตาพี่ตัวเลยน่าดมยันหนาวแล้ววันนี้เอากาใช้จีเตงเงงงูลีด้วยนี่มังการอนามาเป็นทันจีนีไปอาจารย์จารามาเงงูยาเป็นไม่ไปเนี่ยตะเกียบย้อนเหรอไรงานเลยสาโรบ้ามาไม่ตีว่าที่นี่ดอซาลีเนี่ยด้วยบีตูเปียวเปล่าตีอะไรบ้าที่ดวงเงาเสียมก้ามาเนี่ยเลยจ้องมาไป สวัสดีอารอเมียอิมยาสุนีเมียลูเน่จีนีไปเนี่ยเอาไม่ใช่ไหนเนาะที่กลีดว่าดอเส้นทางไปบ่อะคุณดีงานเนี่ยไม่ใช่บุโรเนี่ยที่นี่ร้องไม่พอละพี่จ้ากูเนี่ยรู้ตัวจ้าบีเปลี่ยนลาจ้าไอเทมาเนี่ยเปลี่ยนมาบาลาโรงานเมียอิจ้าแกอะไรเนี่ยไม่ได้ผมพอละเนี่ยมาจีนีไปเนี่ยเอ็งเลยดูพามีเนี่ยจะดูอะไรงานงูแค่อะไรเนี่ยตีดละพามาเปลี่ยนมาเบียวบีมันจะนายก็ไปสิเดียร์เนี่ยเนี่ยลาคอมลาสุบีงานสองนี่แค่ อาจารย์ก็เนี่ยที่เนี่ยไม่เล่าจ้าจ้าไม่ได้เล่าขอเราอะไรตัวแค่อะไรหัวยาจ้าไม่ได้เนี่ยงานเนี่ยดูชินีโร่เนี่ยเล่าพี่โอ้โหอยากเห็นเลยจริงเนี่ยแล้วจริงๆแค่อะไรงานเป็นเราแค่สายอะไรสุรายโอ้เนี่ยที่อะไรงานจ้าไม่มาเลยส่วนลีเอ้ก็เวชีแมนตีโอ้ลูกโยมาไม่ได้เลยเชลุเทมีงานกูงานแต่ตีบุราจูจ้าแค่ละอามาเชอรี่ชิลุตาอะคุณเอเดชินีตีอะงานบอกมาเนี่ยเลยบี เดี๋ยวเบียก้าใช้จิตเงี้ยงูนี่เปียโนเลยนี่มังอ่ะสวัสดีนิวชาวตัวบีตัวมากูเลี้ยวเจนี่ไปก้าเชิงวันนี้เทท่าไรดีสวัสดีอ่ะนี่มังยังคุยเนี่ยมาชินิสิแต่ส่วนดีกูตัวรีบิวมีตัวเราเปียนท่าก้าไม่เลยไปที่เอเจียมันจะน่าก้าเปื่อยว่าเวลาเกิดเอเจียมาหัวละนี่มังก้าวหนีไปเฮ้ยเจ้าพี่ลูเลยเอเจียเจดีลงไปเปียโนเลยงานเลยมาติวเจดีไม่ใช่เราตัวรีบิวมีว ไอ้เจดีอะงาสิมาชีเฮ้นี่มองอะเอ็งเอาตัวไอ้สวัสดีอะตูเต็งท้ายเจดีจะลงกูอยู่ลาบีอับใจไอ้เจดีมานี่มองเอจีมาพี่หนีเจดีเป็นพี่เด้เนี่ยเบียร์ยาละเลยไม่จะน่ากับเพื่อนอะงาอมูพี่วีเพียนูลาโรลูเดียวชินีอะตีอันเนี่ยเจนโดมเบียร์ไรจานเนี่ยเลเทมาเจดีลงป่าไรป้าจังเต็งท้าเลยงาบอกพี่สิเดลูเพียนจุ้ยกันเลยจ้าเชื่อเชนู จะมีติงท่าเนี่ยมาพี่เลยไปอากูเจดีเดียแข่งด้วยบิมเขาละไปรู้มาเลยเนี่ยงาเชื่อใจด้วยพามาเล่าเสียมรู้ว่าที่เจดีโอ้งาเปลี่ยนใจไปบ้างไหมที่เจดีเลยอ่ะงารู้เนี่ยเย่เชื่อใจติดคุ้มไหมอเมริกาเนี่ยอเมริกาติงท่ายังไหมสวัสดีอ่ะพี่โอ้เนี่ยเขาเนี่ยพี่อากาเนี่ยมาอย่างกันเดียวดูเวลาเลยเนี่ยงาบอกมาไปเล่าเชื่อใจสว่างาตีอ่ะบ้างไหมงาเลยเนี่ยติดเชื่อไปงารู้เนี่ยก็รู้
ကံကောင်းထောက်မဆွားနဲ့ဖူးစာဆုံးရတယ်လို့ပဲပြောရမှာပဲတကယ်တော့နင့်ကိုလက်ထက်တာအကူညီပေးရနေနဲ့ဟန်ဆောင်ပြီးတော့လက်ထက်ခဲ့ရမှာမဟုတ်ပါရှင်ခွေနဲ့မှရှိနေရယ်ဆွဲလိထံမှာရှိုက်တန်ကလေးများတစ်ပြေးပြေးကျော်သွားလေနင့်ကိုတက်တက်လို့စောက်ရှောက်သွားဖို့ရွေချက်နဲ့လက်ထက်ခဲ့ရပါမသိပါဘူးငါစိတ်ထဲမှာတော့မချစ်တာနဲ့ပဲမလွဲတာလို့ဒီကိုခေါ်လာရတယ်လို့ထင်ပြီးနင့်စိတ်ချမ်း
ngaro yin twei le twa ka le shi ti ye le a shin a ro tu mya ne ja le thin bi nga o ma ji chin mu phit ni ya ma hoh la da chang di o kho la bi yo tiao the pye tha kya paw di lo ma hoh ba ho nau ko le pye ma tha raw ba de tat lo ne ne be tu tu ne be ba raw me di lo byaw bi tu ma ye ba pyin ko chin na sa nan lai le swae le myan na paw ma raw a ngo myan lo a pyong myan na so de lo la ba de a pyong kle mya paw la le re သူတို့ညာရှိနေတဲ့အိမ်ကြီးပေါ်တက်မှာလမ်းကျင်အဝေးမှာရှိတဲ့မြင်ကွင်းများကိုလမ်းမြင်ရတယ်။အချင်းကနေဝင်ချင်းကိုရောက်နေချိန်ပြီးဖန်ဝင်းကျင်တစ်ခုလုံးအနောက်ဘက်တောင်တန်းများပေါ်မှာကြော်တက်လာတဲ့စီးသားရများကဖြန့်ခင်းထားလျက်ဟိုးဝေးမှာတော့မြို့ကိုများဝေဆိုင်နေတဲ့တောင်စင်တောင်တန်းကြီးများကိုတော့လည်းကောင်းစိမ့်ညွတ်နေတဲ့တေတောကြီးများကိုတော့လည်းကောင်းရောင်စုံဖူးပွင့်နေတဲ့တောင်စလက်ပန်းများတပင်လုံးပွင့်နေကြတဲ့ချယ်ရီပင်များကိုလမ်းမြင်ရတယ်ရုတ်တရက်ကြည့်ရင်တော့စီးစာရများအောက်မှာလာပါတဲ့ရောင်စုံပန်းကင်းကြီးများဒါမှမဟုတ်လာပါတဲ့တဘာဝပကြီးကားတစ်ချက်နဲ့များစွာဒူးလာပြီးတဘာဝအလားတရားတို့ဟာချက်ချင်းပြစ်တာနဲ့ကြည့်ရခါမှာပုံမူလာပါကြလေအခုခါမှာတော့ချက်ချင်းပြစ်တာနဲ့ပြေဝနေတဲ့နေမာနဲ့ဆွဲလီတို့အတွက်ကတော့တဘာဝအလားတရားများဟာပုံမူလာပါလျက်ရှိနေပြီးတော့တယ်ဟုတ်ကဲ့ပါရှင်အခုပရိသတ်များအလုံးကဇာလန်းလေးကိုနားဆင်ပြီးတော့ခန်းစားချက်တစုံတရာရရှိသွားလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။နောက်ထပ်ဇလန်းသစ်တင်တိုင်းမှာပရိသတ်များအားလုံးကလာရောက်အားပေးနှင်ကြဖို့ဖိတ်ခေါ်ပါစေရှင်။တယ်လာစာရဲ့ကျွန်တော်တို့ channel လေးကို subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးဖို့အတွက်လည်းတောင်းဆိုပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်။